မင်္ဂလာပါရှင်ကျမတို့ရဲ့ Ghost Story မှာချမ်းမြောင်းနေပြီးတော့ကြိုဆိုလိုက်ပါတယ်ပရိသတ်များရှင်ဒီကနေ့မှထုံးလေးတင်ဆက်ပေးချင်တာကတော့ဆောင်ရည်သူတရိစကဟေးတာချတဲ့မီးစုံဆိုတဲ့စိတ်ဝင်စားပွဲအပိုင်းတစ်ခုထုံးလေးတင်ဆက်ပြီးမှဖြစ်ပါတယ်ရှင်ဒီတော့ကျမတို့ရဲ့ဇာတ်လမ်းကိုဆောက်လိုက်တော့မယ်ကျမတို့ခိုင်ပါရှင်မြမနိုင်ငံအနောက်ဘက်တစ်ကျောင်းမှာဒတိုင်းကြီးတပ်ဖွဲ့ကာရန်ထားတဲ့အနောက်ရုံးမှတောင်းတန်းကြီးအောင်ဆိုရင်တော့မြမနိုင်ငံအထက်ပိုင်းချင်းပြည်နယ်ဘက်ကနေစတင်ပြီးလကားတကောင်ကဲ့သို့လူလုံကတောင်ဘက်ကိုဆင်းလာရာနဂရိအမှုအဲ့ဒီမှာအမေဖြာခက်လေးတယ်ချင်းပြည်နယ်ဘက်မှာဦးကောင်းချစင်ကချင်းနယ်ကိုအစွဲပြုတ်ပြီးချင်းတောင်တန်းကိုခေါ်တယ်ရခိုင်ပြည်နယ်ကိုဖြတ်တဲ့အခါရခိုင်ရုံးမှဖြစ်လာလို့တယ်မြန်မာနိုင်ငံတောင်ဘက်ဖြားကိုနေဆင်းလာတဲ့အခါအနောက်ရုံးမှလို့အလွယ်ကိုခေါ်ပေါ်ခဲ့ကြတယ်မြဝတောင်ရွာမှာဆိုရင်တော့စနေတကျရှာဖွေစူးစမ်းထမှုတွေကြောင့်ဒီဘတို့တဲ့သူတွေရှိတယ်လို့ကံကြောင်းမလာတဲ့အတွက်စားဖို့အနိုင်နိုင်ကုန်းကောက်ဆရာတော်မရှိတဲ့သူတွေလည်းရှိကြတယ်။အဲဒီသူတွေထဲမှာတော့ကိုဘယုံမတိုင်းချုံတို့လင်းများနေရလဲပါတယ်။၎င်းတို့လင်းများနေရမှာ6နှစ်အရွယ်သားတယောက်နဲ့9နှစ်အရွယ်သားတယောက်ရှိလေတယ်။လင်းများနေရမှာကြောင်ရကြမ်းအလုပ်တွေလုပ်ကြရင်နဲ့ချမင်းနမန်အောင်ကျိုးပန်းပြီးတော့နေကြရတာဒါနှယောက်ရှိတော့လေလူမမဲအရွယ်သားရှိသေးတဲ့အတွက်အာကိုလို့တော့မရပါဘူး။အကြီးကဖိုးကေက9နှစ်သားရှိပြီးအငယ်ကောင်ဖိုးတရာ6နှစ်သားရှိသေးတယ်။ကိုဘယုံနဲ့မတိုင်းချုံတို့မှာစားစရာတာနေညာမပြတ်ရှာဖွေနေတာအတွက်ခြုံစရာဆောင်တော့မှမရှိကြပါဘူး။လင်းများနှစ်ယောက်စလုံးတခြားသူတွေထံမှာအခါစားအလုပ်တွေလုပ်ကြရင်လည်းအလုံးမရှိတဲ့ရက်တွေမှာဆိုရင်တော့ဒိုရီကိုဝင်ခြောင်းနဲ့ကိုဆင်းပြီးတာငါရှာဖွေပြီးတော့စားတော့ကြရတယ်။ဖိုးကေနဲ့ဖိုးကေတို့ညီကိုနှစ်ယောက်ကလည်းမှုရှာမြက်ချိုးဂျိုးထောင်ငှက်ဖန်ဖားရိုက်ငါရှာအဲ့ဒီအလုပ်တွေကိုတဲ့နိုင်တမျှလုပ်ပြီးတော့ဝိုင်းရီကိုရှာကြရတယ်။အဲလိုမနာမနေလောက်ကြတော့လေ၎င်းတို့မိသားစုမှာရှေးဘဘကုတုကန်နေပါခဲ့ခြင်းကြောင့်လာတော့မပြောတတ်ပေ။ပါဇက်စားရရုံပြင်ဝစ်စီယာအဝတ်ကိုဝယ်ဝင်နိုင်တဲ့အဆင့်ကိုတစ်ခါမှမလန်းနိုင်ကြပေ။ဖိုးတင်နဲ့ဖိုးကေတို့ညီကိုဝတ်တဲ့အဝတ်တွေမှာလေတထည်တဲ့ဒူပေတာပဲမချွတ်တန်းဝတ်ကြတဲ့အတွက်ဈေးထက်တက်တက်ပြီးအယောင်စင်တာမှမပေါ်တော့ပေ။အဲလိုကဲတုပ်ပြီးကိုဘယုံတော်လင်းမယားနှစ်ယောက်မှလေရွာရင်မလူတချို့ကတနာရဲအတွက်ပေးတဲ့အဝေးဟောင်းလေးကိုသာအရှက်လုံယုံဝဆင်ကြရတယ်။အခုနဲ့မှာတော့စပားခင်းတွေရိတ်သိမ်းခံနေကြမှကျန်းကောင်တွေဝင်ရောက်ဖျက်ဆီးသွားလေရာတိမ်ပါလုံးရှိသမျှလေနဲ့စိုက်ခင်းတွေပြက်ပြီးတော့ဒုက္ခရောက်ကြရတယ်။ဒီနေ့မှာတော့သားမိသားဖားလေးယောက်တို့တောရဲကိုသွားနေစဉ်အိမ်မမီးဖို့ပြီးတော့ရင်းမွေးအိုးတည်ထားခဲ့ရာမီးတောက်တွေတက်လာပြီးတော့အိမ်ထရန်ကိုမီးဆွဲလာရကနေတအိမ်လုံးကုန်တော့တယ်ရွာသူရသားတွေရောက်လာတော့ပြာကျနေပြီကိုဘယုံတို့မိသားစုပြောင်းလာတော့ဘာတခုမှမရတော့ဘဲနဲ့ပြာပုံကသာတွေ့ကြရလျော်တယ်ဆင်းရဲလာတဲ့စုကမှပြာပုံတိုးရတဲ့ဖြစ်မျိုးပြီးသူတို့မိသားစုနေတဲ့တိမ်မှာရွာအစွန်ဘက်မှာရှိတဲ့အတွက်မိရတခြားအိမ်တွေကိုကူးဆက်လောင်ကျွမ်းကျွမ်းတော့မရှိပြီအိမ်မှာရှိတဲ့အဝတ်အထည်အသုံးဆောင်အုပ်ခွက်ပကံမှစမိတဲ့ကိုပါသွားလိုက်ရာကုန်းကောက်ဆရာတော်မှမရှိတော့ပြီကဲကိုဘယုံကြီးဘယ်လိုလုပ်ကြမလို့ကျောက်တို့တွေမှာဆင်းရဲလာပါတယ်ဆိုမှမိရလောင်းလိုက်သေးတယ်တစ်နှလုံးဘယ်မှာနေပြီးဘလို့စားကြမလဲတော့ငါလည်းမကြံထအောင်ဖြစ်နေပြီကွာကျောက်ကလည်းအရင်လိုမဟုတ်ဘူးကိုလေးလည်းဝင်နေဆိုတော့အရင်လိုပေါ့ပေါ့ပါပါမလုပ်နိုင်တော့ဘူးလူကြီးတွေကအရင်မကြည့်ပါဘူးလေကလေးနှစ်ယောက်ကရှိသေးတယ်သူတို့ရွာအောင်ဖုန်းကြီးစီမှာတွေ့ရထိုင်မကောင်းဘူးလားရင်ဖြစ်မယ်မထင်ပါဘူးကွာဒီဘာလုံးကက်ဆိုင်ပြီးဒုက္ခရောက်နေကြတာဆရာတော်တွေလည်းစုံကုန်အတွက်အနိုင်နိုင်ဖြစ်နေကြတာဆိုတော့ကလေးတွေပြုပြန်လေဆရာတော်တို့ဒုက္ခပေးသလိုဖြစ်နေမှာစိုးရတယ်။ကိုမိသားစုတွေဒီလိုပဲနေပြီးဖြစ်လို့ရှာဖွေစားတော့ကြတာမှအဆင်ပြေနိုင်မယ်လို့ထင်နေ။အဲလိုဖျားများပြောဆိုရင်မင်းလာပြီးကစားအချိန်မှာတော့ရွာထဲမှာလူတချို့ကအဝတ်အစားအဟောင်းလေးတွေနဲ့အစားအသောက်တွေလာရပို့ပေးသေးတယ်။နောက်ပိုင်းရက်ကြာလာတော့၎င်းတို့လည်းပူပန်တော့ကရောက်နေတဲ့အတွက်မပို့နိုင်ကြတော့ပြီ။အဲအကြောင်းသားမိသားဖားလေးယောက်တို့မှမူလနေရာမှာပဲမနေနိုင်တော့ဘဲနဲ့တောဆက်တနေရာမှာလေးတိုင်စင်တဲထိုးပြီးတော့နေကြရတယ်။ကျုပ်ကအမေတယောက်ဖြစ်နေတော့တိတ်တော်ပြောချင်မှုဒါပေမဲ့စဉ်းစားကြည့်ရင်ကျုပ်တို့မှာတာသမိကံမကောင်းတာတော့အမှန်ပဲ။ဘာဖြစ်လို့လဲကွာ။တော်ပဲစဉ်းစားကြည့်လေ။အရင်ကလေကလေးနွားလေးတွေရှိပြီးကို့အသားကိုနေနိုင်စားနိုင်ကြသေးတယ်။အကြီးကဖိုးကေကိုဝင်ရှိရနဲ့ရှိတဲ့လေကွက်ကလေးကိုချက်တိလက်ထဲထိုးအပ်လိုက်ရတာ။ဒါတော့ကွာ။ယူထားတဲ့ငွေနဲ့ပေးရတဲ့အတူကပုံများနေလိုပါကွာနောက်တစ်ခါအငယ်ကောင်ဖိုးတေကိုဝင်ရှိပြန်တော့ရှိတဲ့နွားတွေပါပေးလိုက်ရပြီးကုန်းကောက်စရာမရှိအောင်ဖြစ်သွားတယ်တော့က
လေးတွေကိုဥပမာမရောက်ပါစေနဲ့ကွာတိုက်ဆိုင်လိုပဲဖြစ်နေမယ်လို့ထင်ပါတယ်တိုက်ဆိုင်နေဆိုရအောင်လေဘယ်တော့ဖဲတိုက်ဆိုင်ရသလားကလေးတယောက်ကိုဝင်ရှိတိုင်းရှိတာပြောင်းသွားလိုက်နဲ့ဟောအခုတယောက်ကိုဝင်ရှိပြန်တော့ရှိတဲ့တဲလေးတို့ကမင်းအောင်ခရပြီနေစရာတော့မရှိတော့ဘူးဘယ်တော့ဖဲတိုက်ဆိုင်ရသလားတော့တို့စီလေအပြစ်မတင်ပါနဲ့ကွာငါတို့ရဲ့ကုသိုလ်ကမကောင်းလို့လေဒီလိုဖြစ်မျိုးတွေကြောင့်ရတာလေဖြစ်နိုင်ပါ रे ဒါပေမဲ့အရင်နှစ်ယောက်ထက်အခုကိုပဲရှိနေတဲ့ကလေးကကျုပ်တို့ကိုပို့ပြီးတော့ဒုက္ခပေးနေရလို့ထင်တာပဲသူ့တော်မမွေးရသေးဘူးအိမ်မီးလောင်ပြီးတော့နေစရာတော့မရှိတော့ဘူးဘယ်လောက်လဲအယုံမဆွဲပါနဲ့တိုင်းချုံရဲ့ကလေးကလူလောကလေးဝင်မရောက်သေးတော့ဘာမှတည်တည်တာမဟုတ်ဘူးငါတို့ရဲ့ကုသိုလ်ကကြောင့်ပဲမှတ်လိုက်ပါကွာတော်ပဲစဉ်းစားကြည့်လေကျုပ်အရင်ပြောနေတာမဟုတ်ဘူးတော့သူ့ကိုကိုယ်ဝင်မရှိကြတဲ့ကကျုပ်ထူးထူးဆန်းဆန်းအိမ်မက်တစ်ခုမှသေးရဲ့ဟေးဘလို့မျှမတားလေဟာပြောပြပါအောင်အဲရိခာမတိုင်ချုံကတူမခဲတဲ့အိမ်မက်အကြောင်းကိုပြောပြတယ်တူမခဲတဲ့အိမ်မက်ထဲမှာလင်မယားနှစ်ယောက်တောရဲကိုတက်သွားကြရာတောနဲ့အတွင်ကိုရောက်တဲ့အခါကြီးမားတဲ့တစ်ပင်ကြီးတစ်ပင်အောက်ကိုရောက်သွားကြတယ်အဲရိတစ်ပင်ကြီးအောင်ရောက်တဲ့အခါပါလာတဲ့ထမင်းထုပ်တွေကိုဖြည့်ပြီးတော့မနှက်စာစားတော့ရန်ပြင်ကြတယ်အဲလိုပြင်းနေစဉ်ကိုပါယုံကပြောလေတယ်ဟဲ့နေဦးဟာဘလောက်ကြီးတဲ့တက်ပင်မျိုးဆိုတာအဆောက်ရှောက်တွေရှိကောင်းရှိနိုင်နေဒီတော့ငါတို့မှပါလာတဲ့ထမင်းထုပ်လေးကိုတင်ပြပြီးတော့မှစားကြတော့ကြရင်မကောင်းဘူးလားတော်တဘောပဲအဲရီနာကိုပါယုံကထမင်းထုပ်လေးတွေကိုဖြည့်ပြီးတော့တက်ပင်ချိန်မှာချလိုက်တယ်ကျွန်တော်မျိုးတို့ပါလာတဲ့ထမင်းထုပ်လေးတွေကိုထမင်းမစားခင်မှာဥူဖျားဖျားတင်ပြပါတာပါတယ်ကျွန်တော်တို့မိသားစုလေးစည်ရဲတွေကလုတ်ခဲ့အောင်လို့ကိုကြီးပေးကြပါဗျာအဲလိုပြောဆိုရေရွပြီးတော့မှစားတော့ကြတာနောက်တနေ့မှာတော့အဲရိတက်ပင်စီအောင်မှာဝင်လာရင်းနဲ့ထမင်းစားတော့ပြီးခိတနာနေစမှာတက်ပင်အနောက်ဘက်ကနေခြေတန်းလိုလိုကြားတဲ့အတွက်ထားကြည့်လိုက်တဲ့အခါမိန်းကလေးတယောက်ထွက်လာတာကိုတွေ့ရတဲ့အတွက်လင်မယားနှစ်ယောက်စလုံးတအံ့တော်ဖြစ်သွားတယ်မိန်းကလေးကသူတို့နှစ်ယောက်ကြားမှာလာထိုင်နေနေရဘူးလေကျမဒီမှာနေတာပါအဲလိုပြောပြီးတော့တက်ပင်ကြီးကိုလက်ညှိုးထိုးပြတယ်အခုဘာလာလောက်တာလေအမေတို့စီးရလို့ချမ်းသာအောင်အကူအညီပေးမလို့လာတာဟမ်ငါတို့ချမ်းသာအောင်အကူအညီပေးမလို့ဟုတ်လားဘယ်လိုလုပ်ပေးမှာလဲအမေတို့နဲ့အတူနေပြီးတော့လုပ်ပေးမှာပေါ့အဲရီစကားကြားတဲ့အခါမတိုင်းချုံကမယုံကြည်လာပြီနေငါတို့နဲ့လာနေလို့မဖြစ်ပါဘူးကွယ်ငါတို့မှမိသားစုရလဲညာနေထမင်းနဲ့မှန်အောင်တော့မနေရှာပြီးတော့စားနေရတာနေလာနေတော့စီးရမှာပေါ့စီးရကျမနေနိုင်ပါရဲ့မရဲ့အဲလိုဆိုတဲ့ပြောလိုက်တဲ့ကမတိုင်းချုံကမင်းကလေးရဲ့မျက်နှာကိုအသေးချာကြည့်လိုက်တယ်။မင်းကလေးကအသားမဲမဲပိန်ပိန်နဲ့ကြေးကွင်းလာတဲ့အရွယ်စားဖြစ်တယ်။မျက်နှာလည်းအယုတ်ဆူဆူနေမှုရုတ်တရက်ကြည့်မယ်ဆိုရင်တော့မင်းစားလေးတစ်ကောင်နဲ့တောင်တူနေတော့တယ်။မတိုင်းချုံစိတ်ထဲမှာတော့အသားမဲမဲပိန်ပိန်တေးတေးနဲ့မင်းကလေးတယောက်ကသူတို့မိသားစုချမ်းသာအောင်လုပ်ပေးမယ်လို့ပြောတာကိုမယုံကြည်ဘူး။မနေပါနဲ့ဖြစ်မယ်မထင်ပါဘူး။အဲလိုပြောလိုက်တဲ့အခါမှာမင်းကလေးကလည်းနေရာမှထပြီးတော့ပြန်သွားလေတယ်။နောက်တနေ့အဲရီတက်ပင်ကြီးအောင်ရောက်လာတဲ့အခါမှာလည်းအဲရီမင်းကလေးရောက်လာပြီးမနေ့ကပြောသလိုလာပြောပြန်နေမတိုင်းချုံကလည်းလက်မခံပြီးအဲလိုနဲ့သူတို့လင်မယားနေရအဲရီတက်ပင်အောက်ကိုရောက်တိုင်းအဲရီမင်းကလေးကပြပင်အနောက်ကနေထွက်လာပြီးသူတို့နဲ့လာနေရဆိုတဲ့ပူဇော်ရတဲ့အတွက်ကိုပါယုံကပါမနေတာတော့ပဲနဲ့ဝင်ပြောရလေတော့တယ်။ကဲပါကွာသူကိုယ်တိုင်ကဒီလောက်နေချင်မှာတော့နေခွင့်သာပေးလိုက်ပါတော့ဖြစ်သည်များအကြောင်းအကောင့်ကျလို့တာသဘောထားပြီးတော့အဲလိုပြောတဲ့အတွက်မတိုင်းချုံကပါဆိတ်လျှော့လိုက်ပြီးတော့ဂိုင်းဒီလောက်တောင်ရှိလာတော့မှနေချင်လဲလာနေပေါ့ဤအဲလိုပြောလိုက်လို့တွေအဲလိုအိမ်မမှတ်ပြီးတော့ကိုဝင်ရှိလာတော့တာပဲကျုပ်ထင်ပြောရမယ်ဆိုရင်မဟုတ်ကမှလို့ရောအဲ့ဒီအိမ်မထဲမှာတွေ့တဲ့မဲမဲကောင်မလေးတူလာပြီးတော့ဝင်စားတာပဲဖြစ်လိမ့်မယ်အဲလိုမတိုင်းချုံကအိမ်မအကြောင်းကိုပြောရင်းနဲ့သူ့ရဲ့ထင်မြင်ချက်ကိုပြောပြတယ်အေးကွာဟုတ်တော့လေဘာဖြစ်တယ်လဲငါတို့မှတမိတယောက်ထားရတာပေါ့လူတွေမှာထမင်းနဲ့မှန်အောင်ဝါအောင်လို့တော့အတော့စူးစမ်းနေရတာစီးပွားမရပဲကလေးတွေကြီးတယောက်ပြီးတယောက်ရနေလို့ကတော့မဖြစ်သေးဘူးသူတို့လို့စားစားမှာနောက်ကိုကလောက်ကျွေးရမှာလေထက်တွေ့အောင်တော့ဒီလောက်လေးစိတ်ပူနေပါနဲ့တိုင်းချုံရေလူထွင်းတဲ့ဂရင်းမဟုတ်ပါဘူးနတ်ထွင်းတဲ့ဂရင်းမှာကွာအချိန်တန်တော့လေသူ့အနေသူဖြစ်လာပါလိမ့်မယ်တုံးဟတာပြောတာပဲကျုပ်တို့နှစ်ယောက်စလုံးတာသမီကံစိုးတာတော့အမှန်မေတော့တရားမွေးရင်စီးပွားတစ်ခါပြန်နောက်တရားမွေးပြန်တော့စီးပွားတစ်ခါပြန်နဲ့ကောက်ကောက်စရာကိုမချမ်းတော့ဘူးကံကြောင့်မော်ကွာကံကြောင့်မော်နောက်ပိုင်းမှာတော့မတိုင်းချုံကိုဝင်ကတဖြည်းဖြည်းနဲ့ရင်လာပြီးဖြစ်တဲ့အတွက်က
ခလိုင်းကဲသူတော်ရဲတောင်းတဲ့ကိုမလိုက်နိုင်တော့ဘီကိုပိုင်းယုံကသာတာနီယောက်ကိုခေါ်ပြီးတော့တော်ရဲကိုဝင်မြင့်မှုမုံနိုင်ဥကျွေဥပောက်ဥအစရှိတာတွေကိုလှည့်လည်ပြီးတော့ရှာဖွေတယ်အဲရီဥရီရလာပြီဆိုရင်တော့ထူထောင်ပြီးပေါင်းဆိုင်ရင်တော့ထမင်းစားတကယ်တော့ဝမ်းပြေလေးတယ်တခါတည်းမှာဆိုရင်လည်းကံကောင်းထောင်းမာတဲ့အတွက်ပိန်ရဲသေးကဲသူတသိမဲ့တွေကိုရလာတတ်တယ်ချောင်းထဲမှာငါးပစုံနဲ့ရရင်လေပြုတ်ကင်ပြီးတော့စားပြီးခိုင်းထောင်ထားရကနေတခါတည်းံဂျေဒီရဲ့စတဲ့တတဝါလေးတွေရပါကတချို့ကိုစားတချို့ကိုရရဲမှာလှည့်လည်ရောင်းချပြီးရသည်မငွေစားလေးတွေနဲ့စံစားအစားရှိတဲ့လိုအပ်တဲ့ပစ္စည်းတွေကိုဝယ်ယူကြတယ်။ကိုကိုရုံတို့မှာဒေါ်ရဲရောက်တဲ့အခါမှာစားစရာတောက်စရာတွေရှာဖွေရမှာမကဘဲနဲ့မတိုင်းချုံမင်းနေဝင်တဲ့အခါအတုံးပြူဖို့အတွက်ဂျင်းလင်းနေမိတ်တလေးနန်းနွဲ့တက်အစားရှိတာမျိုးလေးရှာဖွေစုဆောင်ထားသေးတယ်။အဲလိုနဲ့မတိုင်းချုံရဲ့ကိုဝင်မှာနေ့ရက်အတော်ရက်လာတော့လေမဖွားသေးဘဲနဲ့ကိုဝင်ကကြီးဟာကနေတဖြည်းဖြည်းနဲ့ရောကြလာတဲ့အောင်ပဲထင်ရတယ်။ဟဲ့တိုင်းချုံနေကိုဝင်ဆရှိတာဘယ်တော့ကတော့။အိုးကိုပါယုံကလေဒါရီယိုဘယ်တော့မှမှတ်ထားတာမဟုတ်တော့ကျုပ်ကဘယ်မှတ်မိပါမလဲ။အရင်ကလေးနှစ်ယောက်လေအချိန်ရောက်လို့မွေးတဲ့ချိန်ရောက်ရင်ဒါလိုပဲမွေးလိုက်တာမဟုတ်လား။မဆိတ်ထဲမှာခလိုက်ထပ်ပူကြနေတယ်လို့ပဲနေမှတ်မိတယ်လို့ပြောစမ်းပါဟာ။ကျောင်းမမီတလောက်ဆိုရင်တော့ဦးဘုံမောင်လဲမှာလဲကူချနေတဲ့အချိန်လောက်ကပဲတော့လဲကူချတဲ့အချိန်ဆိုတော့မိုးဦးကျမိုးဦးကျဆိုတော့နေုံလာပဲထားပါအောင်အခုကတပေါင်းလောက်ရနေပြီဆိုတော့ဆယ်လောက်တောင်ပြည်ပါမကောလားနေ့ပိုက်ကဘာကြောင့်အခုတည်းမွေးသေးတာလဲကျောင်းလဲဘဲသေးပါမလဲတော့ကိုပါယုံကစိတ်မကျေနဲ့တဲ့အတွက်လက်ချောင်းတွေကိုအပြဲအမြန်အလန်လန်ချိုးပြီးတော့ရေးတွက်နေတော့လေအဖြစ်ကတော့ထွက်မလာခဲ့ပြီငါဘဲအတွက်မှနေရောသလားမသိဘူးမင်းပိုက်အပ်ထားတဲ့လက်တဲ့ဒေါ်မင်းစာကိုလေတိတိကျကျမေ့ကြည့်ပါအောင်ဟာအဲလိုပြောတဲ့အတွက်ဒေါ်မင်းစာနဲ့တွေ့တဲ့အခါမေ့ကြည့်ရတယ်အကြီးကျုပ်ဘက်ကလားစိတ်နေပြီမဟုတ်လားအခုထိဘာကြောင့်မွေးတည်ရလဲယင်ဘိုက်ကလည်းတဖြည်းဖြည်းပြန်ပိန်လာသလိုပဲဘိုက်ထရကလေးအသက်မှာရှိသေးရဲ့လားငါလည်းညီဘိုက်ကိုကြည့်ပြီးထူပါတယ်လို့အောင်းမိနေတာဘိုက်ထရကလေးကအသက်ရှိပါသေးတယ်တကယ်လို့အသက်မရှိတော့ရင်အပုတ်ဆံပြီးတော့နေတည်မှာပေါ့အခုကခုကဘာဖြစ်တာလဲအရင်ကြီးရဲ့အမှန်တမ်းပြော့ပြစမ်းပါငါ့အချင်းပြောရမယ်ဆိုရင်တော့မြင့်ပိုက်ထရကလေးကရိုးရိုးကလေးတော့မဟုတ်နိုင်ဘူးထင်တယ်လူကြောက်ဖြစ်ရင်ဖြစ်မဖြစ်ရင်တော့ရှော်မွေးကလေးဖြစ်ဖို့များတယ်အလိုတကယ်လို့သာအဲ့လိုမျိုးတွေမွေးလာခဲ့ရင်ဘလို့ဖြစ်မလဲယစိတ်မပူပါနဲ့ဤတချို့လူကြောက်မွေးပြီးတော့ချမ်းသာသွားတဲ့လူတွေအောင်ရှိကြတာပဲမြေတို့လည်းအဲ့လိုဖြစ်ချင်ဖြစ်မှာပေါ့ဒေါ်မင်းစာစကားကြတဲ့အခါမှာတော့ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေစိတ်ထဲမှာအနေငယ်တော့အားရှိလာသလိုခံစားလာရလေတော့တယ်အကြီးရေကျမမွေးတဲ့အချိန်ကျရင်တော့ပြင်မထားပါနဲ့ရောလာကြည့်ပြအောင်ကြည့်ပေးပါအောင်နော်စိတ်မပူပါနဲ့ဤငါလာမွေးပြီမှာပါငါတော့စိတ်ထဲမှာတိတ်မထင်ပါဘူးဟာတကယ်လို့မွေးလာရင်လေဒီကလေးကငါတို့ကိုကောင်းချိုးပေးမယ်လို့မထင်ဘူးအဲ့လိုလက်တယ်နဲ့ပြောပြီးပြန်သွားတဲ့အခါမှာသူ့ရဲ့ယောက်ျားဖြစ်သူကအဲ့လိုပြောရောဟုတ်တယ်ကျုပ်လေဒီတရေလွယ်ရတာစိတ်ထဲမှာတမျိုးပဲတရေကောင်းဖြစ်ဖို့ထက်တရေဆိုးဖြစ်ဖို့များတာတော့သိကြတယ်။ဘာကြောင့်လဲဆိုတော့ဒီကလေးကိုဝင်ဆရှိကလေးကကျုပ်တို့တွေဒုက္ခမျိုးမျိုးရောက်ကြပြီးတော့အခုအငတ်ပေးကြုံနေကြရတယ်လေ။အခုပဲကြည့်ပါလား။မိဘကိုဘလောက်ဒုက္ခပေးလဲဆိုရင်ငွေချိန်ရောက်နေတာတော့မမွေးဘဲနဲ့ဘက်ကတဖြည်းဖြည်းနဲ့တော့ပိန်လာသေးတယ်။ဒါလို့လဲစိတ်ထဲမှာစွဲလမ်းနေပါနဲ့ကွာ။ကို့ကိုဒုက္ခပေးမဲ့ကလေးဆိုတာလည်းဟုတ်ချင်မှဟုတ်မှာပါ။တထက်မင်းအိမ်မှာမတုံကတော့ तू ကငါတို့စီးပွားဖြစ်အောင်လုပ်ပေးမယ်ဆို။အိုးဒါတော့ तू ကကျုံဝမ်းနဲ့ဝင်စားချင်လို့တမင်ပြောတာလည်းဖြစ်မှာပေါ့။ဘာပဲဖြစ်ဖြစ်ကျုပ်အခုကလေးကမှားထားမယ်။တကယ်လို့ကလေးမွေးလာလို့အချိန်နဲ့မကောင်းရင်တော့ကျုပ်ကိုပြောမနေနဲ့တော့တော့ပါတာတော့ကြည့်လုံလိုက်ပြီးတော့ကြာလာ။အေးပါကွာအေးပါ။အဲလိုပြောပြီးနောက်ထပ်တလားခန့်ကြာတော့လေဘိုက်ကမမွေးဘဲနဲ့တဖြည်းဖြည်းနဲ့ပိန်ချလာရာအဲရီကြောင့်ကိုရွာထဲမှာပြောမဆုံးနိုင်အောင်ဖြစ်နေတော့တယ်။ဒေါ်မင်းစာလည်းစိုးရင်တဲ့အတွက်မကြာခဏလာရောက်ကြည့်ပြီးတယ်။အဲလိုကဲတော့ဒေါ်မင်းစာလာရောက်ကြည့်နေပေးချင်မှ၎င်းမအကြံစီတစ်ခုရှိနေတာတော့ကိုပါယုံတို့လင်းမယားကမသေးရှာတော့ပဲ။အဲလိုကဲတော့မတင်မကြနဲ့ရှိနေပြီးတော့ကိုပါယုံတို့လင်းမယားမှလည်းစိတ်တထင်းထင်းနဲ့ရှိနေကြစေတညမှာတော့မတိုင်းချုံမှဘိုက်နာလာလီတော့တယ်။အဲအကြောင်းကိုပါယုံကရွာထဲကိုပြေးပြီးဒေါ်မင်းစာကိုတွားခေါ်တယ်။ကန်ဆိုးချင်တော့သူရောက်သွားတဲ့အချိန်မှာဒေါ်မင်းစာကအိမ်မှာမရှိပေ။တခြားရွာတရွာမှာကလေးမွေးဖွားတဲ့သူကညအိတ်ခေါ်တဲ့အတွက်လိုက်သွားတဲ့အတွက်ကြောင့်သာဖြစ်ပေ
ရွာထဲမှာလေအဲ့လိုကိစ္စမျိုးကျွမ်းကျင်သူမရှိတဲ့အတွက်ကိုပါယုံမှာအခက်တွေ့ရလေတော့တယ်ဒီကလေးကမိဘတွေကိုအတော်ဒုက္ခပေးတယ်အခုချိန်ထိသူနဲ့ပတ်သက်တာတွေမှန်သမျှတခုမှအဆင်မပြေသေးဘူးလက်တယ်မရလဲအိမ်ကိုအမြန်ပြန်မဖြတ်လိုက်မယ်ဟိုကလေးမြောက်ကလည်းဘာမှအားကိုးလို့ရသေးတာမဟုတ်တော့တိုင်းချုံတယောက်ထဲအားငယ်နေလိမ့်မယ်အဲ့လိုတွေးတောပြီးတော့အိမ်ကိုအမြန်ပြန်လာခဲ့တယ်အိမ်ကိုရောက်တော့အံ့ဩပယာမြင်ကွင်းကိုတွေ့ရတယ်မတိုင်းချုံရဲ့နေပြည်တော်မှာအတိတ်ပဲကြေကြေမင်းမတယောက်ရှိနေပြီကလေးမေးဖွားခြင်းကိစ္စကိုသူအားပဲပြုလုပ်ပေးနေတာပထမတော့ဒေါ်မင်းစာမြာရောက်လာလေသလားလို့ထင်လိုက်တယ်အိမ်မရောက်တော့မှမဟုတ်မှန်းသိရတယ်ကလေးမွေးပေးတဲ့သူမှာသူတခါမှမမြင်ဘူးရဲ့မင်းမကြေးသားဖြစ်တယ်သူတဲပုံရောက်တော့ကလေးမွေးပေးသွားပြီးပစိုးဟောင်းတစ်ခုနဲ့ပတ်ကနေပြည်တော်မှာချထားလေတယ်မတိုင်းချုံကတော့ပြင်းပန်းနေအတွက်အိမ်နေရရှိတယ်သူမွေးပေးသွားပြီလားယေအေးမွေးပြီပြီဘာလေးလဲရင်မင်းကလေးမိမကြီးကသူ့မေးသမျှပြန်ပြောနေတော့လေနောက်ကလည်းမကြည့်တဲ့အတွက်အခုထိမျက်နာကိုမမြင်ရသေးဘူးကျွန်တော်လည်းရွာထဲမှာလက်တည့်သွားခေါ်တာမတွေ့ခဲ့ဘူးအခုလောကျွန်တော်မိမကိုမေးဖွားပေးတာကျေးဇူးတင်ပါတယ်ဗျာတတ်တတ်အမကြီးကဘယ်ရွာလဲရင်ငါခီးသွားဧည့်တယ်ပါဒီတဲထဲမှာမွေးလူနာတရားအော်တန်ကြလို့ဝင်ကြည့်ရင်းနဲ့ဘယ်သူမှမတွေ့ရနဲ့ဝင်မေးပေးတာကဲဟုတ်မှာမင်းရဲ့ကလေးငါသွားရမေးဟမ်ဘယ်ရောက်သွားမှာလဲဒီလောက်အမောင်ထဲမှာတယောက်တည်းခီးသွားလို့ဖြစ်ပါမလားဖြစ်ပါတယ်ငါမှာအဖော်ရီပါပါတယ်အဲ့ဒီမိမကြီးကပြောရတဲ့အတွက်အပြင်ဘက်ကိုလှမ်းကြည့်တော့လေအမောင်ရေးတရားလွဲပြီးတရားမှမတွေ့ရပဲဒီလောက်အမောင်ထဲမှာတော့ခီးသွားလို့မသိတော့တော့ပါဘူးဒီမှာပဲတညလောက်တေးသွားမှာလားမနက်လင်းတော့သွားချင်နေနေအောင်လိုက်ပို့ပေးပါမေးရပါတယ်စိတ်မပူပါနဲ့ဟိုဘက်ဘေးနားမှာငါမှပါလာတဲ့နန်းနွဲနဲ့ကိုခြားထားခဲ့တယ်။မိနေတဲ့ကိုအဲ့ဒီနန်းနွဲနဲ့ဆေးတာတွေ့ပြီးတိုက်ပြီးမြန်မြန်နေကောင်းလာလိမ့်မယ်။အဲ့လိုပြောပြီးတော့အဲ့ဒီမိမကြီးကအမောင်လေးကိုပြန်ထွက်သွားလိမ့်တော့တယ်။ကိုပိုင်းယုံစိတ်ထဲမှာတော့ဘလောင်များအရေးကြီးနေတယ်လည်းမသိဘူး။ဒါလောက်အမောင်လေးမှမင်းမရှိဘဲနဲ့ခေးသွင်းဝင်ကြတယ်။အဲ့လိုတွေးရမိတယ်။အဲ့ဒီနောက်အိပ်ပျော်နေတဲ့မတိုင်းချုံနဘေးကိုတွန့်ကြည့်တဲ့အခါဖက်စိမ်းနဲ့ထုတ်ထားတဲ့နန်းနွဲနဲ့တချို့ကိုတွေ့ရတယ်။နန်းနွဲနဲ့ဆိုတာအလွန်ရှားတဲ့စိတ်ပတ်ဝင်ပစ္စည်းမျိုးပဲသူတို့ဘယ်ဟာများရလာကြလဲမသိဘူးအဲလိုတွေးပြီးအထုပ်လေးကိုပြန်ချထားပြီးတော့နဘေးနားမှာသကောထဲမှာထည့်ထားတဲ့ကလေးကိုကြည့်လိုက်တယ်သူမြင်ရတဲ့ကလေးမှာတကူလုံးမဲပြပြီးတော့လွန်စွာသေးကွင်းလာတဲ့ကလေးဖြစ်နေတယ်ခြေလက်အင်းကစုံလေပါးရဲ့အတွက်သာလူလို့ခေါ်တော့လေလူနဲ့မတူဘဲနဲ့လူကြောင်လေးနဲ့တူလေတယ်မိကြောင်ကြောင်စပယ်လေးတွေကမျက်နှာပေါ်အုပ်ချနေပြီးတော့မလုံမရှက်ငြိမ်သက်နေတာကြည့်လိုက်တော့အသက်မရှိတော့ဘူး။ထင်တော့ထင်သားပဲ။မိဘတွေကိုဒီလောက်ဒုက္ခပေးနေတဲ့ကလေးဟာပြိတ္တာဒါမှမဟုတ်မျက်စာလေးပဲဖြစ်မှာပေါ့။တော်သေးတာပေါ့အသေးလေးမွေးလာလို့အရှင်ကမွေးရင်တော့လူတွေကိုဘယ်လိုဒုက္ခဆက်ပေးမလဲပြောနိုင်မှု။အဲဒီအချိန်မှာမတိုင်းချုံကပြန်နိုးလာလေ။မင်းနေကောင်းရလားတိုင်းချုံ။ကျုပ်နေကောင်းပါလေ။တတ်ထက်ကလေးရော။ကြည့်နေပါနဲ့တော့ကွာ။ကလေးကလူမဟုတ်ဘူး။မင်းစားလေးလိုပဲအသေးချောင်လေးကမွေးတယ်ဟာဟွတော်သေးတာပေါ့ကွာအသေးချောင်လေးမွေးလို့အသက်ရှိတဲ့ကလေးကမွေးခဲ့ရင်ငါတို့ဘယ်လောက်များဒုက္ခပေးမလဲပြောနိုင်မှုကျုံလက်ထင်းတော့ထင်တာတတ်တတ်မင်းကိုဝမ်းဆဲလာလို့ပေးသွားတဲ့မိမကြီးကဘာလို့လဲဘယ်ရလဲကျုံလက်ဘယ်သေးပါမလဲတော်ထွက်သွားပြီးတော့မကြပါဘူးဘိုက်ကနာရနဲ့တစ်ချက်အွန်လိုက်တဲ့ချိန်သူကရောက်လာတာပဲကျုပ်တော့တခါမှမတွေ့ဘူးဒါပေမဲ့ဝမ်းဆွဲအတက်ကတော့အတော်လေးကိုကြွန့်ကျင်နေပြီးရောက်လို့သာတော်ရတယ်မဟုတ်ရင်တော့ချက်ချိုးဖြတ်ဖို့တော့အခက်ပဲတတ်ထက်သူပြန်သွားပြီလားအေးပြန်သွားပြီဟာညထင်ကြော်ကြီးဘယ်ကိုသွားတာလဲတဲ့ငါလည်းဘယ်သိပါမလဲမီးတော်လည်းမပြောဘူးတတ်ထက်မီးဖွားပေးရင်လက်တဲကိုပေးရတဲ့စံတပြင်းနဲ့ငွေတမတ်တောင်ပေးလိုက်ရအောင်ပေါ့ဘယ်ပေးရပါမလဲပေးစရာလဲငါတို့မှဘာရှိလို့လဲငွေတမတ်မပြောနဲ့ငွေရင်အောင်ရှူစရာမရှိဘူးစံတပြင်းဆိုတာတော့ဝေလောင်ပြီပဲမောင်ရောင်မမုံတိုင်းဥပောင်စားနေရတာမဟုတ်လားကွာဟုတ်တော့ဟုတ်ပါရဲ့တော့ဒါပေမဲ့ကို့အသက်ကဲခဲ့တဲ့ကျေးဇူးရှင်ကိုဘာမှမပေးလိုက်မကျွေးလိုက်ရတော့ဘယ်စိတ်ကောင်းမှမလဲစိတ်မကောင်းဖြစ်မနေပါနဲ့နောက်မှကျုံတော့မှကျေးဇူးချက်ကြတာပေါ့ तू ကမင်းအတွက်တောင်နည်းနည်းနဲ့စေတယ်ပေးသွားသေးတယ်အဲ့ဒီစကားကြားတဲ့အခါမတိုင်းချုံတော်မှတအံ့တော်ဖြစ်သွားလေတော့တယ်တတ်တက်ကလေးကအသေးချောင်းလေးမွေးတယ်ဆိုတာရောတကယ်ပဲလားတကယ်ပေါ့ကွာငါမင်းကိုလိမ်ပြောရမလားချုပ်ခနာကြည့်လို့ရမလားမကြည့်ပါနဲ့တော့ကွာမင်းဟာသွေးနှုတ်နှုတ်သားနှုတ်နှုတ်ရဲ့
မင်းတို့လည်းစိတ်မကောင်းဖြစ်အောင်ရှိတာပေါ့ဒါဖြစ်လဲမင်းများသာတော့ပြစ်လိုက်ပါပေါ့အဲလိုမတိုင်းချုံတာပါပြောရတဲ့ကိုပိုင်းရုံကလည်းတောင်းဆိုင်နေတော့ပဲနဲ့ပစိုးစိုးနဲ့ပတ်ထားတဲ့ကလေးထုပ်လေးကိုပွေယူပြီးတော်ရဲကိုတော့ပြစ်လိုက်တယ်အဲလိုပြင်ရပြန်တော့လေစိတ်ထဲမှာမကောင်းဖြစ်မိတယ်အဲဒါကြောင့်မင်းမျိုးချင်းကိုပြူရဲနဲ့တစ်ချုံတစ်ခုပေါ်မှာပြည့်တင်ထားခဲ့ပြီးတဲကိုပြန်လာခဲ့တယ်အဲဒီခါမှာပဲစိတ်ထဲရဲပေါ်ပါသွားလေတော့တယ်နောက်တနေ့မနက်စောစောအချိန်မှာပဲဒေါ်မင်းစာပြန်လာတယ်ဟဲ့တိုင်းချုပ်တရားမွေးပလာဟဲ့မွေးပြီပြီအီးကလေးရဘယ်မှာတော့မွေးကလေးရအသေးချောင်းလေးမွေးလို့တော်ရက်ကိုတော့ပြစ်လိုက်ပြီဗျာဟဲ့ဟုတ်ရဲ့လားဟဲ့ဘယ်သူလာမွေးပြီလားလေချုပ်တို့လည်းမသိပါဘူးဗျာခရီးသွားရင်နိုင်နဲ့ကြုံကြိုက်လို့ဝင်မွေးပြီးသွားတာတဲ့ဒါကြောင့်ကလေးရအသေးချောင်းမွေးတယ်ဆိုတာရောသိကြလို့လားဘလို့ပုံစံမျိုးလေငါ့ကိုတေတေချာချာပြောပြပါအောင်အဲလိုမိတဲ့အတွက်ကိုပိုင်းယုံကတေတေချာချာပြောပြလိုက်တယ်ကလေးကတေနေရရောတေချာရင်လားဟဲ့တေချာပါတယ်ဗျာအသေးလေးပါနင်ဖယ်နာတော့ပြလိုက်တယ်လေပိုင်းယုံတိုးရဲမှာတော့ပြလိုက်တာလေကိုပိုင်းယုံကသူတော့ပြလိုက်တဲ့နေရာကိုပြောပြလိုက်ရာဒေါ်မင်းစာလည်းပြန်သွားလေတော့တယ်၎င်းနေတဲ့အိမ်ကိုပြန်ရောက်တဲ့အခါတူပြစ်သူမောင်မတ်ကိုခေါ်ပြောတယ်ဟဲ့မောင်မတ်မာနေခဏလိုက်ခဲ့စမ်းပေးသွားမှလေတွေးလေတော်ရဲကိုသွားမလို့ဆေးမြက်သွားရှာမလို့လားလိုက်မှသာလိုက်ခဲ့စမ်းပါဟေးအဲလိုပြောတဲ့အတွက်မောင်မတ်ကလည်းဓာတ်တလက်ကိုကင်ပြီးဒေါ်မင်းစာနောက်ကနေလိုက်ခဲ့လေတော့တယ်ဒေါ်မင်းစာလည်းတော်ရဲရောက်တဲ့အခါကိုကိုယုံပြောပြလိုက်တဲ့နေရာနဲ့ကိုလိုက်လံရှာဖွေကြည့်တယ်တွေးလေဘာရှာနေရလဲဗျဘိုးယုံမိမမွေးတဲ့ကလေးသေးလေးကိုတော်ရဲမှလာပြစ်ထားတယ်ဆိုလို့လာရှာနေတာကလေးသေးကဘာလုပ်ဖို့လဲဗျနေမသိပါဘူးဟေးရှာမသာရှာစမ်းပါတူရင်းနေအောင်နေရာနံပြားကိုလိုက်လံရှာခွေချတော့လေကလေးလောင်းကိုတော့အစားနာတော့မှမတွေ့ကြရပြီဘယ်မှာမှမတွေ့ပါလားဗျညအလားပြက်ထားရဆိုတော့တောကောင်နေတောခွေတွေလာချီသွားပြီနေတူတယ်တကယ်လို့တောကောင်ချီသွားရင်လေအဝတ်စုံလေးပါလေတော့ကျန်နေမှာပေါ့အခုဘာမှမတွေ့ရတော့တော်ရင်ကိုဆန်နေဒေါ်မင်းစာနေမောင်မတ်တို့လေအဲ့ဒီနေရာတဝိုက်ကိုနေရာအနံပြားလိုက်လံရှာခွေချတော့လေကလေးလောင်းနဲ့ပတ်သက်ပြီးအစနာနာမှမတွေ့ရတဲ့အတွက်လက်လျှော့ပြီးတော့ပြန်သွားကြနေတယ်။ကိုပါရုံတို့လင်းမယားမှလည်းကလေးတေလေးမွေးတဲ့အတွက်ရေရှည်ဒုက္ခမခံကြတဲ့အတွက်မတိုင်းချုံမှလည်းကလေးမိဖွားပြီးယောဂတစုံတရာမဖြစ်တဲ့အတွက်စိတ်လက်ပေါ်ပါနေကြတယ်။ညချင်းရောက်ရင်တော့မိမိတဲကိုဆောင်းရတီမှတခြားလူမရှိဘဲနဲ့ကိုပါရုံနဲ့တာနေရဖြစ်တဲ့ဖိုးကင်နဲ့ဖိုးတီတို့သာဖြစ်လေတယ်။ဖိုးကင်နဲ့ဖိုးတီတို့မှတနေကုန်တော်ရင်လေရွေတော်၎င်းချောင်းနေမြောင်းနေဆေးရွေတော်၎င်းသားငါရှာခွေကြတဲ့အတွက်မောပန်လာကြရာညချင်ရောက်တာနဲ့ကလေးတွေပြပြီးမောမောပန်ပန်နဲ့ခြေပြဲလက်ပြဲအေးကြတယ်။ကိုပိုင်းယုံနေနေလေတနေ့ကုန်ပင်ပင်ပန်ပန်ရှာခွေလုတ်ကန်ရတဲ့အတွက်ညချင်ရောက်တာနဲ့ရှိလာစားပြီးတော့နှင်းနှင်းချိုင်ချိုင်အိတ်တက်တယ်လို့မတိုင်းချုံမလေးမင်းနေတယ်လို့သာဆိုတော့လေနုနုနဲ့နဲ့မင်းနေတယ်မျိုးမဟုတ်တဲ့အတွက်ညချင်ရောက်တာနဲ့ထွေထွေထူးထူးစဉ်းစားနေတော့ပဲနဲ့အိတ်လီတော့တယ်။၎င်းတို့အိတ်ပြောင်းသွားတဲ့အချိန်မှာပန်ဝင်းကျင်တစ်ခုလောက်မှလေအမောင်ရိပ်တွေဖုံးလိုက်ရရှိတယ်တော်စားပတ်တော်ခွေးအုပ်တွေရဲ့ဆူဆူဝဝဥဒန်ဟောင်းတန်တွေကတိတ်ဆိတ်ငိမ့်တက်နေတဲ့ပတ်ဝန်းကျင်ကိုလှုံ့လို့တကယ်သူရှိတော့လေတဲပေါ်မှာနှင်းနှင်းချိုင်ချိုင်အိပ်ပျော်နေတဲ့သူတွေကတော့မကြကြရပါဘူး၎င်းတို့တဲလေးမှာလေမင်းနေတဲ့ရှိတော့လေအလင်းရောင်ကမရှိရှာပါဘူးပဆန်ဆိုတာအဝိုင်းလား၄ထောင်လားလို့မေးရလောက်အောင်လို့ပဆန်မရှိကြတဲ့အတွက်ရင်းနှင်းစီဓမလင်းတော်မှာမဝင်နိုင်တဲ့အတွက်မင်းမထွန်ကြရပါဘူးတဲနဲ့မလန်မကန်စီမှာတော့ထင်းကြောင်အမြင့်တုံးနေနဲ့မေးဖို့ထားရအဲ့ဒီမိဘမှာအလင်းရောင်နဲ့အနှွေးတက်ကိုအပြုတ်ပြီးတော့နေရတာမိဘမှာအလင်းရောင်မှုံပြပြလေးရှိနေတယ်လို့အနှွေးတက်လေးကလည်းအတန်သိရနေတယ်အဲ့ဒီအနှွေးတက်လေးကိုအပြုတ်ပြီးတော့အိပ်ပျော်နေကြတဲ့မိသားစုတွေမှာတော်စမ်းမှခွေးဥတန်ဟောင်းတန်မျိုးတော့မကြနိုင်ကြတော့ဘူးတော်ခွေးတွေရဲ့အတန်တွေရဲ့မှာမန်းဖီတန်တွေပါလာတယ်အဲ့ဒီတန်တွေမှာအစာကိုမြင်နေပါလျက်နဲ့တစုံတယောက်ကဟန်တာနှောက်ရှက်နေတဲ့အတွက်မန်းဖီဟင်းဟောင်းနေတဲ့အတန်မျိုးအဲ့ဒီခိုင်မှာပဲတဲဘော်ကမမဲတန်တကူတက်လာပြီးကိုဘုံယုံရဲ့ခြေရင်းမှာငုတ်တုံလေးထိုင်ပြီးတော့ခြေမကိုကိုင်ပြီးတော့လှုပ်နေတယ်။အဖေထပါအောင်ဖေရဲ့တစုံတယောက်ကလှုပ်နှိုးလိုက်တဲ့အတွက်ကိုဘယုံမှာအိတ်ချင်မှုတို့နဲ့အမျက်လုံးဖွင့်ချလိုက်တယ်။အဖေကျမကိုပြင်မထားပါနဲ့တော်ခွေရဝိုင်းစားကြတော့မယ်အခုတော့ခြုံမော်တင်နေလို့သာသူတို့မမိကြသေးတာကျမကိုတောချင်နေမှတ်တယ်လေကြိုက်တာအလိုမင်းဒီတိုင်းဆိုရင်တော်ခွေအစားမခံရရင်တော့ချင်နေမှတ်တယ်ကြိုက်လို့တေးပါတော့မယ်ကျမကိုပြင်မထားပါနဲ့အဖေရဲ့ကျမကြီးလာရင်လေအဖေတို့မိတို့ချမ်းသာအောင်လုပ်ပေးပါမယ်အဖေရဲ့နေရဘသူလဲအဖေသမီးလေအဖေကကျမကိုတေးပြီးမှတ်ပြီးတော့ခြုံတော်တက်ပြစ်တင်ထားတာလေ
အဲ့ဒီစကားကြားရဲ့ကကိုပိုင်းယုံမှာများစွာစိတ်မကောင်းဖြစ်သွားမိလေရောလေအိမ်မှာမွေးထားတဲ့ကြံငက်တရိတ်ဆောင်ရာမှာတန်ရုံးစင်ထားရတာမို့မိမိမွေးထားတဲ့တာသမီဆိုတော့အခုလိုတနာစပွဲလာပြောနေပြန်တော့လေစိတ်မကောင်းဖြစ်ပြီးတော့ထားထိုင်လိုက်တယ်။တမီးနင်မငူပါနဲ့ဟာအဖေကပြစ်ချင်လို့ပြရတာမဟုတ်ပါဘူး။နင်တည်ပြီးမှလို့တွားပြရတာ။ကျမမတည်သေးပါဘူးအဖေ။အသက်ရှင်နေပါသေးတယ်။ကျမကိုပြန်ယူပြီးတော့ကြည့်အောင်မွေးပေးပါ။အဖေတော့မစိုးရစရာပါဘူး။အဲလိုလာပြောပြီးတော့ချိန်ရင်းမှာငုတ်တုတ်ထိုင်နေတဲ့မဲမဲတရံလေးကဖြတ်ခနဲပြန်ပြောက်သွားလိမ့်တော့တယ်။အဲဒီခါမှပဲအိမ်မက်မက်နေမှတည်ရုံနဲ့နောက်တနေ့မနက်လင်းတော့မတိုင်းချုံကပြောတယ်။ကိုဘယုံကျုံညအိမ်မက်မက်တဲတော့ဘလို့မြမလို့တော့ဟာလူမဲမဲလေးတယောက်ကသူ့ရဲ့ချိန်မှာငုတ်တုတ်လာထိုင်ပြီးသူ့ကိုပြန်ခေါ်ဖို့ငိုယူပြီးတော့လာပြောနေတာတော့ဟေးဟုတ်လားဟာတိုက်တိုက်ဆိုင်ဆိုင်ပဲမလား။ဘာလို့လဲငါလဲညနေမက်တဲ့အိမ်မက်မျိုးမသိသေးတယ်။ဟင်ဒီလိုဆိုရင်တော့တီဗီဆိုပြီးတော့တော်တော်ပြစ်လိုက်တဲ့ကလေးကမသိသေးဘူးထင်နေ။တီတီချာချာတွားကြည့်ပါဦးအဲလိုပြောတဲ့အတွက်ကိုကိုယုံကလည်းကြပြကြရတော်ရဲကိုထွက်လာတယ်အဲလိုလာရင်မှပဲသူပြစ်ထားတဲ့အထုပ်လေးရှိမှရှိသေးရဲ့လားလို့တွေးပြီးတော့ပုံမြင်မိတယ်သူပြစ်ထားခဲ့တဲ့နေရာကိုရောက်တဲ့အခါတစ်ချုံပေါ်မှာတင်နေတဲ့အနီးတုပ်လေးကိုတွေ့ရတယ်အနီးတစ်ဝိုက်မြေတွေမှာတော့တော်ကွေးချင်ရတွေကပွာနေတာတချို့တစ်ချုံပေါ်ဖတ်တက်ထားဟန်နဲ့ပြိုလဲလျက်ရှိတယ်တော်ပါသေးရဲ့ကိုပါယုံလေးအထုပ်လေးကိုပြန်ပွေယူပြီးတဲရှိညာကိုပြန်လာခဲ့လေတော့တယ်တဲကိုပြန်ရောက်တဲ့အခါလမယာနေရာအထုပ်ကိုဖြည့်ပြီးအတွင်းမှကလေးကိုအပြင်ကိုထုတ်လိုက်တယ်ကလေးမှာသေးကွင်းလုံးနေတဲ့အတွက်လူချောင်လေးလိုထင်ရတော့လေအသေးချာကြည့်တဲ့အခါမှာတော့ခြေလိုက်အင်ကအဆုံးလေပါတဲ့လူပင်ဖြစ်ပေးတယ်သို့တော့အကောင်ရွယ်စားကတမန်ကလေးတွေထပ်ပို့သေးနေပြီးတော့ပင်ပင်တိတိလေးဖြစ်တာဒါအပြင်အသားလည်းမဲပြနေတယ်အဲ့ဒီထုတ်ထဲမှာတော့တကူလုံးမှတ်ချင်တွေကြိုက်ခဲထားတဲ့အတွက်ရှဲတုန်နေလေတော့မတိုင်းချုံကကလေးကိုရင်ငွေနဲ့ထည့်ပြီးအသေးချာကြည့်တယ်။လူတော့လူပါပဲတော့အကောင်တီးလို့နေလို့သာလူကြောင်လေးလိုဖြစ်နေတာ။အေးလေးငါလည်းဘဲသီးပါမလဲ။ညမောင်ထဲမှာဆိုတော့အသေးချောင်လေးမွေးရည်ထည့်ပြီးတွားပြလိုက်တာ။တတ်တတ်အသက်ရွှေ့ရှိသေးရဲ့လား။တည်တည်ချာချာကြည့်ပါဦး။ရှိတော့ရှိမှာပါ။ရင်ဘက်လေးကတော့နည်းနည်းလှုပ်နေတယ်လို့ပဲ။အရင်နောက်မှာတော့ကလေးကိုပစိုးစုပ်လေးနဲ့ပတ်ပြီးဖားနှောင်းတစ်ခုရဲ့ကိုထည့်ထားလိုက်တယ်။သူ့ကံကိုကံမော့ကွာဘဲတက်နိုင်မှာမလဲ။အဲ့ဒီအချိန်မှာပဲအဲ့ရအနေနူးလာကြတဲ့ဖိုးကိနဲ့ဖိုးတင်ကြီးကအနားရောက်လာပြီးတော့လာကြည့်ကြရတယ်။ဟာဒီမှာကလေးတိတ်တိတ်အယုံလေးပဲအယုံလေးကြနေရပဲဟာမအားလို့ကစားဖို့အယုံရတာပေါ့ဟဲ့ကလေးတွေဘယ်ရရောက်ရမှာလဲအဲ့ဒါနင့်မေမွေးထားတဲ့ကလေးနင်းတို့ရဲ့ညီမလေးရဲ့တော့မကင်စားနဲ့ဟင်ဒါကကလေးဟုတ်လားဖေအေးဟုတ်တယ်ဟွန်းကလေးကလည်းမဲမဲတိတ်တိတ်လေးရဲ့တခြားကလေးတွေကအကြီးကြီးပါဇက်ကလေးငူလေဒီကလေးကငူလည်းမငူလှုပ်လည်းမလှုပ်ဘူးအခုငယ်သေးလို့နောက်တော့ငူလိမ့်မယ်ကဲသွားကြအဲလိုပြောတဲ့တွန်းနှစ်ယောက်သာအနီးမှထွက်သွားကြလေတယ်မတိုင်းချုံကလည်းကလေးကအပေမြပင်တေးသည့်ဖြစ်စီမဲပြနေသည့်ဖြစ်စီမိမိရင်ထဲလွေပြီးတော့မွေးထားတဲ့တာသမီးမျိုးဖာရောင်းလေးနဲ့ထည့်ပြီးအိယာနဘီမှာခြားထားလေတယ်နောက်ထပ်တရနေ့ရဲ့ကြာတော့လေကလေးမှမလုံမရှမ်းနဲ့ညီတက်မြေညီတက်နေတဲ့အတွက်မတိုင်းချုံပင်တန်တရားဖြစ်နေမိတော့လေကလေးကငိုလဲမငိုဘူးလှုပ်လဲမလှုပ်ဘူးအသက်မှရှိသေးရလားမသိဘူးအဲလိုတွေးမိတယ်ကိုဘယုံနဲ့ကလေးနှစ်ယောက်ကတော့မနံမိုးလင်းနာနဲ့တော်ရဲကိုတက်သွားပြီးစားဖို့တောက်ဖို့သွားရှာကြရာမိုးချုံမှတော်ရဲကိုပြန်အောင်လာကြတယ်ဂျဲကိုပြန်ရောက်တာနဲ့ရှာဖွေပြီးရသမျှလေးတွေကိုချက်ပြုတ်စားထားပြီးတော့တနေ့ကမိုးပတ်လာတဲ့အတွက်အိမ်ရဝင်ကြလေတော့တယ်မနံလင်းတော့တော်ရဲကိုပြန်ဝင်ကြတယ်အဲလိုနဲ့သူ့ရဲ့ဘဝကတန်တရားလဲနေကြလေတယ်တိုင်းချုံမင်းကလေးချိန်နေရဘလို့လဲဟေ။ဖားထဲမှာတော့ထည့်ထားတာပဲ။အခုထိတော့လှုပ်လဲမလှုပ်ဘူး။ငိုတယ်လည်းမကြရသေးဘူး။အသက်ရွှေ့ရှည်သေးရဲ့လားဟေ။ရှိပုံတော့ရတယ်။အသက်မရှိရင်ဘယ်ချိန်လောက်ဆိုရင်တော့ပုံလာပြီးဘိုက်ပူနံကဖြစ်လာမှာပေါ့။အိမ်မက်မက်လို့သာသွားပြန်ယူထားရတယ်။ငါတော့တည်ပြီးတော့မထင်လာဘူး။အဲ့လိုစိတ်ပြက်လက်ပြက်နဲ့ပြောနေတယ်။သုံးရမြောက်တဲ့ညမှာတော့မတိုင်းချုံနာထဲမှာအတန်တတန်ကိုကြားရတယ်။အမေကျမနိုးစားပြီ။အမေကအခုတည်းနိုးလည်းမတိုက်ဘူးရေလည်းမတိုက်ဘူးကျမကိုနိုးတိုက်ပြီပါရေတိုက်ပြီပါတမီးကတစ်ချိန်လုံးအယုတ်လုံးနေနေတော့အမေကဘလို့နိုးတိုက်ရမလဲကွယ်အချိန်တန်တော့လှုပ်မှာပေါ့မီးရဲ့အခုလုံးလုံးစေတော့လှုပ်လို့မရသေးဘူးအဲဒါကြောင့်ကျမနားမှာနိုးညစ်ပြီးတော့ခွက်ကလေးနဲ့ခြားထားပြီပါရေခွက်လေးလည်းခြားထားပြီပါအောင်နော်အဲလိုဆိုရဲအတန်အသက်ကြာလိုက်တဲ့အတွက်
ခွက်ကလေးနှလုံးကိုရှာနှုတ်ရည်နဲ့ရေးထည့်ပြီးတော့ဖားရောင်လေးအနီးနားမှာခြားထားပေးလိုက်တယ်။နာသမီးလေးဝါအောင်သာတောက်ွယ်အဲလိုပြောပြီးတော့ပြန်အိတ်လေတော့တယ်။မနက်လေးနဲ့ခါမှာတော့ခွက်ထဲမှာရှင်နဲ့နှုတ်ရည်တွေမကျန်တော့ဘူး။အဲအကြောင်းအကြောင်းသိသွားပြီးနောက်ရက်တွေမှာလည်းခွက်လေးထဲမှာနှုတ်ရည်နဲ့ရေကိုထည့်ပြီးဖားရောင်ကလေးမှာခြားထားပေးလိုက်တယ်။အဲလိုနဲ့လာပိုင်းကိုကူပြောင်းလာတဲ့အခါမတိုင်းချုံမလေးကိုပါယုံနဲ့အတူတကွာတော်ရီကိုလိုက်ပြီးအလုလဝရှာလို့ရတယ်။အဲလိုလိုက်တဲ့အခါအိမ်မှာကလေးငယ်ရှိတဲ့အတွက်ကြောင့်ဖိုးကေနဲ့ဖိုးဒီတို့ကိုတော်ရီကိုမခေါ်တော့ဘဲနဲ့အိမ်ဆောင်ထားခဲ့လို့ရတယ်။တော်တက်ခံနေပြီဆိုရင်တော့ခွက်ကလေးနှလုံးထဲမှာနှုတ်ရည်နဲ့ရေရီကိုထည့်ထားပေးခဲ့တယ်။မိဘတွေတော်တက်သွားတဲ့အခါဖိုးကေနဲ့ဖိုးကေတို့ညီကိုနေရာမှာဖားရောင်းထဲမှာကလေးကိုထုတ်ပြီးအယုတ်တပွဲစော်ကစားခြင်းခွက်လေးထဲမှာထည့်ထားတဲ့နှုတ်ရည်နဲ့ရေရီကိုကုန်စင်အောင်တောက်ချင်းနေပြုတ်လောက်ကြပြီးမိဘတွေပြန်လာတဲ့ချိန်မှာဖားရောင်းလေးကိုဟန်ပြက်ပြန်ထည့်ထားကြလေတယ်။အဲလိုပြုတ်လောက်ပြီးတဲ့နောက်ညချိန်ရောက်တဲ့အခါမှာတိုင်တန်ကြရတယ်။အမေမိလျာကျမရေးလဲမတောက်ပါဘူးနှုတ်လဲမတောက်ပါဘူး။ဘာလို့လဲတမီးရဲ့သွားကန်နေအမေနှုတ်ညစ်ပြီးတော့ထည့်ထားပေးခဲ့တာပဲလေ။နှုတ်ရောရေးပါသူတို့နှစ်ယောက်ကအကုန်ယူတောက်ကြတယ်။နောက်ပြီးကျမကိုဖားရောင်းလေးကထုတ်ပြီးတော့ဆော့ကြတယ်။လက်တွေချီရီကိုလိမ့်လိုက်ဆွဲလိုက်နဲ့နားလိုက်တာမီးရဲ့အဲလိုတိုင်တဲ့အတွက်မတိုင်ချုံကကိုပါယုံကိုပြန်ပြီးတော့တိုင်လိုက်တယ်တော်သားနှစ်ယောက်ကိုစုံမအောင်ကိုပါယုံကလည်းအဲလိုကဲတော့လုံးရပါမလားလို့ဒေါသထွက်ပြီးတားနှစ်ယောက်ကိုဝစိန်တုံးနဲ့ရိုက်နှက်စုံမလေးတယ်နောက်တည့်ရောက်ပြန်တော့လေဖိုးကီနဲ့ဖိုးဒီတို့မှအမှန်မရှိဘဲနဲ့နို့တဲ့ရီတွေယူတောင်းချင်းကလေးကိုယူကစားခြင်းတွေပြုလုပ်ပြန်တယ်အဲဒီကညချိန်ရောက်လာတဲ့အချိန်မှာတော့ဘဲတို့ဘဲပုံပြုတ်လုတဲ့ဆိုတဲ့အတွက်တိုင်းတဲ့အတွက်နောက်တည့်ရက်မှာအရိုက်ခံရကြပြန်နေဖိုးကေနဲ့ဖိုးဒီတို့မှာ၎င်းတို့မြောက်လို့တဲ့မြတ်တစ်ခုပဲကြာအတိုင်းခံရပြီးနေတိုင်းလိုလိုအရိုက်ခံရတဲ့အတွက်နောက်ထပ်မထီဝင်ကြတော့ဘူးအဲလိုမလုပ်တော့လေညဘက်ရောက်တော့လေအတိုင်းခံရတဲ့အတွက်နောက်တနေ့မှာအရိုက်ခံကြရပြန်နေပြောထားတဲ့ကြားကဇွတ်တူးတဲ့နှကောင်တေဖို့တာပြင်ရောအဖေကျွန်တော်တို့ဘာမှမလုပ်ဘူးဗျဟုတ်တယ်ဖေကျွန်တော်တို့ညီကိုညီမလေးကိုဘာမှမလုပ်ပါဘူးမလုပ်ဖက်နဲ့သူကပြန်တိုင်းမလားကွာသူညာပြီးတိုင်းတာဖြစ်မှာပေါ့ဒီတိုင်းတာဘာမှမလုပ်ဖက်နဲ့အရက်ခံနေရရင်ကျွန်တော်တို့အိမ်မှာမဆောင်တော့ဘူးအဖေနဲ့ပဲတော်ရလိုက်တော့မယ်အဲလိုပြောတဲ့အတွက်အစီအစဉ်ပြောင်းရတယ်နောက်တနေ့မှမတိုင်းချုံကအိမ်မှာစောင့်ကြံနေရခဲ့ရပြီးတော့ဖိုးကီနဲ့ဖိုးတီတို့နှစ်ယောက်ကတော်ရကိုလိုက်သွားလိမ့်တယ်တနေ့မှမတိုင်းချုံကတော်ရမှာရလာတဲ့ဖိုးတကောင်ကိုရွာထဲမှာအရက်သမားတွေကိုတွားရောက်ပြီးရလာတဲ့ငွေစားလေးတွေနဲ့စကွဲတပီကိုပဲမိဖို့ပေါ်မှာချန်နေတယ်။အဲလိုချန်နေရမှာပဲစိတ်ထဲကနေတွေးနေမိတာ။ဒါတော့ဆင်းရဲတဲ့ဘဝမှာလူလာဖြစ်နေရသေးတယ်။ဆံမပြောနဲ့စကွဲဟိုတော့အလင်းမြာဝင်မစားနိုင်ဘူး။ဒီဝက်ကဘယ်တော့မှမကျုံလည်းမသိပါဘူးလေ။အဲလိုတွေးနေစမှာနောက်ဘက်ကခေါ်တန်းလိုလိုကြားလိုက်တယ်။အမေလဲကြည့်လိုက်တော့လေဘယ်သူမှမတွေ့ရပြီဖိုးကင်နဲ့ဖိုးတီလည်းတော်ရဲကိုလိုက်သွားကြတာပါငါ့ကိုဘယ်သူခေါ်တာပါလဲအမေကျမခေါ်တာပါမင်းရဲ့အဲရီတန်ကဖားရောင်းလေးရှိရာဘက်မှဖြစ်တဲ့အတွက်အဲရီနီယာကိုကြပြကြရထားသွားလေတယ်ဖားရောင်းလေးမှာတော့ကလေးရမျက်စိမဲ့ပြီးအိမ်နေရှိတယ်သူကစောင်းချောင်းထိုင်ပြီးငုံကြည့်တဲ့အခါကလေးရမျက်လုံးဖြက်ခနဲပွင့်သွားတယ်မတိုင်းချုံတော်မှအနေငယ်လန့်သွားလေတယ်ကလေးမှာမွေးပြီးကလေးကအခု၆လလောက်ရှိနေသည်ထိမျက်လုံးလေးမဖွင့်လှုပ်လဲမလှုပ်ရှိနေရအခုပထမဆုံးအချိန်မျက်လုံးဖွင့်လာခြင်းဖြစ်ပြီအမီဟမ်နင်စကားပြောတတ်နေပြီဟုတ်လားပြောတတ်ပါရဲ့မီးရဲ့တမင်မပြောဘဲနဲ့နေနေတာဒီရွယ်လေးနဲ့စကားပြောတတ်နေပြီဟုတ်လားပြောတတ်ပါရဲ့မီးရဲ့ကျမကလူကောင်ကသာတီးနေပြီမဲ့အရွယ်ကမငယ်တော့ဘူးမီးရဲ့သူကြည့်တော့လေအနည်းတော့အတွင်မှာအမှန်ကလေးတယောက်မြသာဖြစ်ပေး။ကျမအရွယ်ကြီးလာတော့မမဆုကျွန်တော်ကိုထမင်းစားချင်နေမီရဲ့အဲရီစကားကြတဲ့အခါမတိုင်းချုံမှာများစွာစိတ်မကောင်းဖြစ်သွားလိတော့တယ်။တမီးစားချင်ရင်အမေကျွေးပါမယ်တမီးရဲ့ဒါပေမဲ့အမေတို့ကစိတ်ရဲလုံးလုံးဇကွဲကြူစားနေရတယ်။တမီးစားချင်တဲ့ထမင်းတော့မရှိဘူးခွဲ့မရှိရင်တော့ဝယ်ပေါ့မီရဲ့အမေမှာဝေးစရာပတ်စံလည်းတပြားမှမရှိပါဘူးတမီးရဲ့တမီးရဲ့ကြောင်မှာပတ်စံတမတ်ရှိတယ်။အမေယူပြီးတော့ဆန်သွားခဲ့ပေါ့။အဲရီစကားကြားရပြန်တော့မတိုင်းချုံမှာမျက်လုံးပြူရပြန်လေတယ်။ကျမတကယ်ပြောတာပါအမေရဲ့
မေမယုံရဲ့စန့်ကြည့်ပေါ်အဲလိုပြောတဲ့အတွက်မယုံရဲ့ယုံရဲ့နဲ့ကလေးကိုမှပြီးကျောင်းအကိုစန့်ကြည့်လိုက်ရာငွေတမတ်ကိုတွေ့ရတယ်။လက်ထဲမှာငွေတမတ်ရလာတဲ့အခါမတိုင်းချုံမှာကရုံကရင်ဖြစ်လာတယ်။ဝမ်းသာစိတ်ကြောင့်အသက်ရှင်မှန်အောင်ဖြစ်လာတယ်။သူ့ဖွင့်ငွေတမတ်ဆိုဒီမှာနည်းနည်းငွေမဟုတ်ဘူး။ငွေတမတ်နဲ့စံစီစာငရုတ်ကြက်သုံးရင်းနှံစီဝေချနာဝယ်လို့ရတယ်လေ။တမူဘူးဓမြဘူးဝေယုံနဲ့စားစရာအတော့ရနိုင်နေ။ဒီငွေတမတ်ကဘယ်ရောက်နေရလဲ။ကျမလည်းမသိပါဘူးမေ။ကျောအောင်ရောက်နေလို့အမေကိုခေါ်ပြတာ။အမေဝမ်းသာလိုက်တာတမီးရဲ့။ဒီငွေတမတ်ရပြီဆိုတော့တမီးစားချင်တဲ့ထမင်းအမေချက်ကျွေးလို့ရပြီပေါ့။အမေရွာထဲသွားပြီးတော့စောင့်ဝေးကြည့်ဦးမယ်နော်။အဲလိုဝမ်းသာအားရပြောပြီးတော့ငွေတမတ်ကိုကြက်ကြက်ပတ်အောင်ဆုပ်ကိုင်းပစိုးဟောင်းတစ်ထည်ခေါင်းမော်တဲ့ကတုတ်ကရက်နဲ့ထွက်သွားရာမိဘပေါ်မှာတင်ထားတဲ့ဇကွဲအိုးတော်မှမိသွားလေတော့တယ်။မတိုင်းချုံထွက်သွားပြီးခဏကြာတော့တဲဘော်ကမိမကြေးတရားတက်လာတယ်။တခြားမဟုတ်ပြီ။မိဘစင်ကကြုံကြိုက်တဲ့အတွက်လက်တယ်ဝင်လောက်သွားတဲ့မိမကြေးသားဖြစ်ပြီ။တဲဘော်ရောက်တဲ့အခါတဘောဖတ်ဆူနေတဲ့ဇကွဲဦးကြီးကိုမိဘဘွားနေအရင်ချပြီးတော့မှကလေးနီးကိုရှာသွားတယ်။အနည်းဦးရောက်တဲ့အခါလက်ထဲမှတစုံတစ်ခုကိုကလေးကျွားကိုထည့်ပေးခဲ့ပြီးအိမ်ဘွားနေပြန်ဆန်းသွားတယ်။ခဏကြာတော့စံတုံးလေးကိုရွက်ပြီးမတိုင်းချုံပြန်ရောက်လာလေတယ်။တဲဘော်ပြန်ရောက်ချင်းမိဘဘော်မှာတူတင်ထားခဲ့တဲ့ဇကွဲဦးကြီးကိုတရိယာရဲ့အတွက်လှမ်းကြည့်လိုက်တဲ့အခါမှာအောက်ရောက်နေတဲ့အတွက်အံ့ဩရပြန်တော့တယ်။ဝမ်းတာနေရာနဲ့ငါဘသားကခြားထားခဲ့ပြီးတော့မိသွားတာဖြစ်မှာပါလေ။အဲလိုပြောပြီးကလေးနီးကိုရှောက်သွားလိုက်တယ်။ဟောဒီမှာတမီးစားချင်တဲ့ထမင်းချက်ဖို့အမီးစံဝင်လာခဲ့ပြီခွေအမီးချက်လာအောင်မယ်နော်။အဲလိုပြောဆိုပြီးတော့ထမင်းချက်တယ်ထမင်းချက်တာနဲ့ဝင်လာတဲ့စီနေစားနေနေပြီးပါရလီနာမှာတွားချပေးထားလိုက်တယ်။အဗီနီယာကိုပညုံတို့တားဖတော့ရတော့ရဲမှပြန်လာတဲ့ခါမှာထမင်းဝိုင်းမှာမတွေ့ရတာအတောကြပြီဖြစ်တဲ့ထမင်းငပိချက်ဟင်းကိုတွေ့ရတဲ့ခါညာစွာအံ့ဩသွားလေတယ်။ဟဲ့တိုင်းချုံထူထူဆန်းဆန်းထမင်းတွေပါတွေချက်ထားတာပါလား။ဘယ်ဟာများပတ်စံရလို့လဲ။စားမှသာစားပါတော့ပြီးမှပဲကြုံပြောပြပါမယ်။အဲလိုပြောနေတဲ့အတွက်ထွေထူထူထမင်းမနေတော့ပဲနဲ့မစားရတာကြာပြီဖြစ်တဲ့ထမင်းနဲ့ဟင်းကိုခေါင်းဖော်တန်းဝိုင်းပြီးတော့စားကြလေတော့တယ်။ကိုဘယုံမှာမတိုင်းချုံထမအံအိုးဝိတ်ကောင်းတဲ့အဖြစ်ပြက်တွေကိုကြားရတာညာစွာအံအိုးနေတယ်။အဲဒါကြောင့်နောက်တနေ့မှာဖိုးကေနဲ့ဖိုးတေတို့နှစ်ယောက်ကိုသာတော်ရက်ကိုလှမ်းလိုက်ပြီးသူကိုယ်တိုင်စောင့်ကြည့်တဲ့အခါကလေးကစကားမပြောပြန်မီ။အဲဒါကြောင့်နောက်တနေ့မှာထုံစံအတိုင်းတော်ရက်ကိုတက်သွားလေတော့တယ်။မတိုင်းချုံတယောက်တည်းကျန်တဲ့အခါမှာကလေးကမျက်လုံးဖွင့်ကြည့်ပြီးတော့စကားပြောနေတယ်။မနေ့ကတမီးဖေကတမီးစကားပြောတာကိုကြည့်ကျင်နေဆိုပြီးတနေ့လုံးလုံးမသွားဘဲနဲ့ထိုင်ဆောင်နေတာတစ်ချက်လေးမှမပြောပါလားတမီးရဲ့ကျမကအဖေရှိမှမပြောချင်သေးဘူးအခုကငယ်သေးတော့အမေနဲ့ပဲပြောမယ်အရွယ်ကြီးလာတော့မှအဖေနဲ့ပြောမယ်လေကောင်းပါပြီကွယ်တထက်ငါတမီးဘာလို့ကြံနေလဲတမီးကိုနာမည်ပြီးတော့လေဟုတ်သားပဲတမီးကိုနာမည်မှမပြီးရသေးဘူးအဲ့တော့အမေကဆန်းဆန်းပြားပြားတွေတိတ်မပြီးတတ်ဘူးငါသမီးကကြာတာပြင်းနေမှာမွေးတာဆိုတော့မြာမွေးလို့ပြီးမယ်မကောင်းဘူးလားအမေသဘောပါအမေရဲ့နောက်ရက်တွေမှာလည်းမတိုင်းချုံမှာကလေးရဲ့ကြောအောင်မှာမကြာခဏဆိုသလိုငွေတမတ်ရနေတဲ့အတွက်အစားအသောက်လေးတွေအလဲမြေအောင်ဝယ်ချနိုင်လာတယ်သမီးရေဟောရာကသမီးစားဖို့မုံပဲတည်စားခွေဟောရာကချူချင်းဒါတော့သမီးစုဖို့အယုတ်လေးပေါ့ခွေအဲလိုပြောဆိုပြီးဖာရန်လေးနှစ်ပေးမှခြားထားပေးလေတယ်အဲလိုကဲတော့စားစရာတွေကိုမြင်တဲ့အခါဖိုးကေနဲ့ဖိုးတေတို့ညီကုံတယောက်မှမနေနိုင်ကြပဲနဲ့အဲဒီအစားအစာတွေကိုနေမျိုးမျိုးနဲ့ခိုးယူစားတော့ကြပြန်လေတယ်။အဲလိုခိုးယူစားတော့ကြပြီးတဲ့အခါမှာတော့မိမိတို့ပြစ်ကိုပြန်တိုင်းမှာကမုံချအရိုက်ခင်ရမှာစောင့်နေကြတော့လေအရိုက်မခင်ရတဲ့အတွက်အံ့ဩရပြန်နေ။ငါတို့ညီကုံတယောက်ဒီတခါတော့အရိုက်ခင်ရပြီမှတ်တာအရိုက်မခင်ရပါလား။အရင်တခါတို့တွေခိုးတာတုန်းကတော့ပြန်တိုင်ခင်ရတယ်။ဒီတခါဟိုကောင်မလေးပြန်တိုင်မှုထင်နေ။အဲလိုဆိုပြီးတော့လေအချင်းချင်းကပြောဆိုနေကြတာအဲဒီအကြောင်းကိုမတိုင်းချုံတည်တဲ့အခါညာမွေးကိုမေးတယ်။တမီးမြင့်မို့ထားတဲ့မုံတွေမြင့်ကိုတွေခိုးစားကြတယ်မဟုတ်လား။ဟုတ်တယ်။ဒီတခါတော့အဖေကိုဘာကြောင့်ပြန်မတိုင်းတာလဲ။တနာပါတယ်မေးစားကြပါစေ။တို့လည်းမုံမစားရတာကြတော့စားချင်ကြမှာပေါ့။အဖေကိုပြန်မပြောပါနဲ့တော်ကြအရိုက်ခံနေရပါဦးမေး။အဲလိုပြောရမတိုင်းချုံတော်မှအံ့ဩသွားမိလေတော့တယ်။ဒါလို့ဆိုတော့လေငါသမီးလေးကအခုဒီပေါ်မှာစင်နာတက်သားပဲဟုတ်ကွယ်အဲလိုတွေးပြီးတော့ပြုံးမိတယ်။နောက်ပိုင်းရက်တွေမှာတော့ကိုဘယုံတို့မိသားစုတွေမှာလူအပ်တဲ့အချိန်မှာငွေတမတ်ရနေတဲ့အတွက်
ซาเซียตอกเซียเวชะไนอุดามะกะอเวเทลีรามะเวไนชะไนဖြစ်လာတယ်အဲ့အနေအမြမြမွေးရလေတဖြည်းဖြည်းအွေကြီးလာလို့လေနောက်တော့ကလေးတယောက်လို့သွားလိုက်နာနိုင်တဲ့အွေကိုရောက်လာတယ်မြမွေးမှာကလေးတယောက်ကဲသို့သွားနိုင်လာနိုင်နေပြီဖြစ်တော့လေအဖေနဲ့မိမာလွဲပြီးတခြားသူတွေနဲ့တော့ရောရောထွေထွေနေလေမရှိဘူးစကားပြောရင်လေအဖေနဲ့မိနေတာပြောတယ်ကျွန်내သူတွေနဲ့တိတ်ပြီးတော့မပြောသို့တော်လေလိုအပ်ရင်တော့ ငွေတမန်ငါမှုယူပေးလေရှိတယ်။အဲဒီခေတ်ခါကငါမှုမဆိုထားနဲ့ငွေတမန်ပင်လေညှဆွာတမ်းမှုရှိတဲ့ခေတ်ခါဖြစ်လေတယ်။ငွေတမန်ရှိပြီဆိုရင်တော့ဆန်စီစာငရုတ်ချက်တော်ငပိပေးရင်းနေစီစီးပေါ်လေဒါတွေကိုဝယ်နိုင်နေပစ္စည်းတမျိုးဝယ်လေတမူတပြားအဲလိုပေးရတဲ့ခေတ်နောက်ပိုင်းရောက်လာတော့မိမိတို့တဲလေးကိုခိုင်ခန့်အောင်ပြန်ပြန်စောက်ပြီးတော့ငွေအစိမ့်နဲ့နှွားတရှင်ကိုဝယ်ယူလောကကလေးတွေပေါ
နေချင်းညာချင်းလဲရင်တော့ရနေဖြစ်လာကြပါလားအရင်ကကုန်းကောက်စရာတော့မရှိတဲ့သူတွေအခုဘလို့ဝင်ပြီလို့ဖြစ်လာတာလေအရင်လက်ထဲတော်မင်းစာပြောတာတော့အခုနောက်ဆုံးမွေးတဲ့ကလေးဟာလူချောင်လေးဆိုလာပဲလူချောင်မွေးရင်စီဝါဖြစ်တယ်လို့ကြားဘူးတယ်အဲ့ဒါပဲဖြစ်မှာပေါ့ဟဲ့နောက်မွေးတဲ့ကလေးဟာမေပြီတေးသေးလေးဖြစ်နေလို့လူချောင်နဲ့တူနေတာပါအခုနှစ်နှစ်သုံးနှစ်ပဲရှိနေမှာပဲတာမန်မွေးတဲ့ကလေးတွေလိုပါပဲတွားလာနေတာမတူဘူးလားမဟုတ်ဘူးအကြီးရဲ့အဲ့ဒီကလေးဟာလူဝင်စားဆိုလာပါလားပဲဘယ်သူဝင်စားတာလဲကျောက်တို့လည်းဘဲသိပါမလဲအဲ့ဒီကလေးမွေးပြီးမှစီဝါဖြစ်လာတော့အမှန်ပဲအီလီဒါလေသူတို့ကန်ရှိလို့နေမှာပေါ့ဤအဲ့လိုအချင်းချင်းပြောဆိုနေကြတယ်ညာမွေးအင်းင်းနဲ့အွေရောက်လာတဲ့အခါ၎င်းပူစားတဲ့ညနာချေပေါဒါနှစ်ခန်းနေပါနေအဝဲထဲဒါလေးတွေကိုမတိုင်းချုံကဒိုင်ငံဝယ်ပေးရတယ်ဒါအပြင်အွေရောက်လာတဲ့ဖိုးကိနဲ့ဖိုးတွေတို့လည်းပိုးလုံးကြီးအင်းကြီးမှာစယောက်ျားလေးအသုံးဆောင်တွေဖြစ်တဲ့ဖိန်းမန်ကော့စမက်အစရှိရာတွေကိုဝယ်ပေးနိုင်တယ်နွားတရှိရတဲ့အခါတားဖ၃ယောက်အရင်ကလိုတော်ရဲကိုဝင်စရာမလိုတော့ဘဲနဲ့လေပတ်တွေကိုတစ်ခွက်ပြီးတစ်ခွက်တိုးချဲ့စိုက်ပြုတ်လုပ်ကင်ချာရတဏီတစားတိုးဝလာကြတယ်။အင်းတတိလေးရနဲ့အင်းကြီးကြီးအဲရီယာနဲ့တစ်ဆင့်ချင်းကျဲကြီးရဲ့မှာသူ့မိုးပြင်းတော်နှစ်ဆောင်ပြိုင်ကြီးကိုတိုးချဲ့ပြီးတော့ဆောင်းလာနိုင်တယ်။နွားရီယာလည်းတရှင်းမေးတရှင်းဝဲကလေပတ်တွေလည်းတစ်ခွက်ပြီးတစ်ခွက်ဝယ်ယူတိုးချဲ့ပြီးလုပ်ကင်လာရတရင်ကားမြောင်များပဲခေါ်ထားနိုင်ကြလိမ့်ပြီ။ညချိန်မှာတော့အောင်လင်းတက်မီတထိန်ထိန်ဒက်ဆက်တန်တညာညာနဲ့ကျေးလက်တော်ရီရဲ့လူကုန်တန်စင်းကိုဝင်ခဲ့ကြပြီ။ရှေးကကကျေးလက်တော်ရီမှာတုံမူပြီးအောင်လင်းတက်မီထုံနိုင်ကဒက်ဆက်ကိုနေရောညပါဖွင့်နိုင်ပြီဆိုပါကတော်တထိန်စင်းဝင်လိုက်ကြလိမ့်ပြီ။လေယာမြေကွက်ဒီအမြောင်များပိုင်ဆိုင်လာတဲ့အခါအဲ့ဒီလေမှာထွက်တဲ့ဆန်စပါးပေးပြောင်းတွေကိုရောင်းချတန်းနာရောင်းချတူလောင်တန်းနာတူလောင်ထားနိုင်ကြရာစပါးကြီးတွေကျွေးနားတွေကိုအမြောင်များစုဆောင်ထားနိုင်ကြတယ်။အရင်ကအဖမ်းမလို့တဲ့သူတွေကမှ၎င်းထံမှာအောက်ကျပြီးတရင်ကဖြစ်နေဝင်ရောက်လောက်ကင်ချရလေးနေပြီသူတို့လင်မယားနှစ်ယောက်ကတော့ညောင်မွေးကိုကျေးဇူးရှင်ပမာသဘောထားပြီးအရေးပေးထားကြလေးတယ်ညောင်မွေးမငယ်စဉ်ကအသားမဲမဲပိမ့်ပိမ့်တိတိလေးဖြစ်တော့လေအနည်းငယ်အရွယ်ရလာတဲ့အခါကြည်ပြောင်ရှုပြောင်ဖြစ်လာတယ်အသားကမဲပြနေရကနေဖြူမလာတော့လေငယ်စဉ်ကလိုတော့မိသွေးတုံးကဲသူမဟုတ်တော့ဘဲအသားညူညူဖြစ်လာတယ်ကိုလုံးကိုရီးယားတော့တခြားမိန်းကလေးတွေကဲတော့မဟုတ်ဖ ೇನೆ မမေပင်ပင်လေးသာရှိသေးတယ်။မိဘတွေငွေအသုံးလိုသည်ဆိုပါကငွေစင်ကလိုတမတ်ငါးမှုမဟုတ်ဘဲငါးချက်30ထိရှာဖွေပေးလေတယ်။အမေရိကမတိုင်းဆောင်ကတမီးဖြစ်သူတိုးတိုးတက်တက်မရတယ်။တမီးအဲ့ဒီငွေတွေကိုဘယ်နေရာနေယူယူလာတာလဲယင်။အမေတို့ကြားဘူးတလို့တခြားသူတွေရဲ့ငွေတွေကိုများယူလာနေရောသလား။မဟုတ်ပါဘူးအမေရဲ့။ဒါဖြင့်ဘယ်ဟာရတာလဲ။အမေတို့မှတမိရှာပေးနေလို့သာတုံးနေရတာအမှုခင်းနဲ့လုတ်ကင်းမှမလားဆိုပြီးတော့စိတ်ပူနေရတယ်ခွေစိတ်မပူပါနဲ့အမေကျမပေးတဲ့ငွေကိုစိတ်ချလက်ချသာတုံးပါဘာမှဖြစ်စရာဘူးကျမယူပေးတဲ့ငွေကအရှင်မရှိတဲ့ငွေတွေပါဟမ်အရှင်မရှိတဲ့ငွေဟုတ်လားဒီလောက်တန်ဖိုးရှိတဲ့ငွေတွေကိုပိုင်ရှင်မရှိဘူးဆိုတာဟုတ်ပါမလားတမိရဲ့ဟုတ်ပါတယ်အမေရဲ့ရှေးရလူတော်တော်များကမြေအောက်မှာယန္တနာပစ္စည်းတွေမြှောက်နှံထားလေရှိရဲ့လေရှိပေမိပေခိုးသူပေတမရပေဒါနီယာကင်းဝင်အောင်လို့သူတို့ပိုင်တဲ့ရွှေငွေဥစ္စာတွေကိုမြေတွင်ထဲမှာအမှတ်အသားပြုတ်ပြီးတော့ပြုတ်နေထားလေရှိတာအဲ့လိုပြုတ်နေထားတဲ့အခါမှာနှစ်ပေါင်းများစွာကြာလို့သူတို့တိတ်ဆုံးသွားတဲ့အခါနောင်လာနောင်သားတွေကမသိတော့လို့ပိုင်ရှင်မဲ့သွားတဲ့ပစ္စည်းတွေရှိရလေနောက်တစ်ချက်ကဥစ္စာပစ္စည်းမြုပ်နှံလိုက်ပြီးတဲ့နောက်မှာမြေဖုတ်ဘလူးကြက်ပြိတ္တာတစ်စီရီကနေရာရွှေလိုက်လို့ရှောင်တွေ့တော့မယ်နဲ့
ဆုံးရှုံးသွားတာတွေလည်းရှိတယ်။အဲ့ဒီပစ္စည်းတွေကမီးအောင်မှာအများကြီးရှိတယ်မီးရဲ့။ထားပါတော့အဲ့အရာကိုတမီးကဘယ်လိုသိရလဲ။ဒီကြောင်းလေးကိုတော့အမေဘသူ့မှာပြန်ပြီးတော့ပြောပါနဲ့နော်။သိလည်းမသိပါစေနဲ့။ကျမအဲ့ဒီပစ္စည်းတွေဘယ်နေရာမှာရှိတယ်ဆိုတာကြည့်လိုက်ရင်မျက်စိထဲမှာမြင်နေရတယ်လေ။ဟမ်ဟုတ်ရဲ့လားတမီးရဲ့။ဟုတ်ပါတယ်မီးရဲ့။ထားပါတော့အဲ့လိုမြင်နေရရင်ဘာကြောင့်များများမယူတာလဲ။အဲ့လိုယူလို့မမရတာ။ဘာဖြစ်လို့လဲကွယ်။ပိုင်ရှင်မရှိတော့တဲ့ပစ္စည်းတွေတွေ့မှာတော့ယူချင်တဲ့လောက်ယူလို့မရပေဘူးလား။မရဘူးမီးရဲ့။အဲ့ဒီပစ္စည်းတွေကိုလူရတာပိုင်ရှင်မရှိတာနာနာဘာဝတွေမြေဖုတ်ဘလူးချက်ပြိတ္တာတွေအားစောင့်နေကြရလေ။လုံးလုံးစဲသူတို့ခွင့်ပြုပေးမှရတာမီးရဲ့။ဒါဖြင့်တမိကြတော့ဘာကြောင့်ယူလို့ရတယ်လဲ။သူတို့ဆီကခွင့်တောင်းပြီးတော့သူတို့ပေးလို့ရတာပေါ့မီးရဲ့။အဲ့လိုပြောပြလေရမတိုင်းချုံမှာညာမွေးပြောနေတာအတွက်ယုံရခက်မယုံရခက်ဖြစ်ပြီးတော့ဆက်ပြီးတော့မမေးဝင်တော့ဘူးဒုစီကမူ၎င်းတို့မိသားစုမှာညာမွေးကိုအကြောင်းပြုပြီးတနေ့တစ်ခါကြီးပါလာရာတာမန်မေမဟုတ်တော့ဘဲနဲ့တော်တထေဘွားကိုရောက်ခဲ့လေပြီအရင်ကတထေရေဆိုတထေလဲဆရာမရှိတဲ့မတိုင်းချုံမှာပလင်းနကတဝင်းဝင်းကြားကောင်းလက်ကောက်ချေတဝင်းဝင်းပြင်းဗမောပိုးကြီးအင်ကြီးကိုဒုံချဝင်းနိုင်တဲ့ဘွားကိုရောက်ခဲ့ပြီကိုဘယုံမလေးပူပဝါပေါင်းရှင်ပုံအင်းကြီးပိုးလုံးကြီးဘန်ကောက်လုံးကြီးတွေကိုအလဲလဲဝင်နိုင်တဲ့အချိန်တွေတာမကတနေ့တခြားအရွယ်ရောက်လာတဲ့ဖိုးကေနဲ့ဖိုးတီတို့ညီကိုညောင်မှာပဲလူပြိုကြီးဖပါဖြစ်နေလေပြီအဲဒါကြောင့်တာနီယောက်ကိုလေကြီးကျယ်ခမ်းနားစွာရှင်ပြိုပေးခဲ့ပြီလူပြိုလူရယ်ဘဝရောက်နေကြပြီဖြစ်တဲ့ဖိုးကေနဲ့ဖိုးတီတို့ညီကိုညောင်မှာလေမိဘတွေစိတ်ကြည်နေလောက်အောင်တင်ငင်ဝင်ကြပြီတလားပြည့်တဲ့ခါမှာထွက်ကြလေတယ်ဘာလို့လဲဆိုရင်တော့သူတို့နှစ်ယောက်စလုံးမှာတထေးသားတွေဆိုတဲ့ဂုဏ်နဲ့ရွာထဲမှာအပြူတွေကြမှာမျက်နှာပန်းပွင့်ပြီးရေးစားသနာတွေရှိနေကြပြီဖြစ်တဲ့အတွက်ကြောင့်သာပဲ၎င်းတို့ကလည်းပိုးပန်းနေတဲ့ရေးစားတွေကိုအဝဲထည်အသုံးဆောင်ပစ္စည်းတွေလုံးလေးတင်မရှိအောင်ဝယ်ချမ်းပေးနိုင်တဲ့အတွက်အဲဒီလောက်မျက်နှာပွင့်နေကြခြင်းဖြစ်လေတယ်။မိဘတွေကလည်းစင်းရဲစင်ကလာကအရွယ်မရောက်သေးတဲ့အဲ့ဒီသားနှစ်ယောက်ကဒို့ဒို့ပေါက်ပတ်ဝိုင်းဝန်းလောက်ကန်ပြေးခဲ့ကြတာမို့အခုလိုစီးပွားရေးအဆင်ပြေလာတဲ့အချိန်မှာစိတ်တိုင်းစားနေထိုင်ခွင့်ပေးထားခြင်းသာဖြစ်ပေတယ်။တနေ့တော့မြတ်ဘုရားကိုဘယုံကိုပြောတယ်။အဖေ၊ကျမတိုးရဲသွားကြလို့အဖေလိုက်ပို့ပေးပါ။တိုးရဲကိုပါသွားလို့မှလည်းတမီးရဲ့အဖေကိုပြရစီရှိလို့အေးလီငါတမီးသွားကြမှာတော့အဖေလိုက်ပြီးတော့ပို့ပေးမှာပေါ့။ခဏလေးစောင့်အဖေဝင်လဲလာအောင်မယ်နော်။အဲလိုပြောပြီးအဝေးဟောင်းလေးကိုလဲလေကဓာတလန်းနဲ့ရေဘူးစတာတွေကိုယူမြာမွေးနဲ့တော်အတွင်းကိုဝင်ခဲ့ကြလေတယ်။အရင်ကတော့အဲဒီတော်ထဲမှာ၎င်းတို့မိသားစုတွေခြေရချင်းထက်လို့မြသွားလာပြီးဝမ်းစာရှာဖွေခဲ့ကြတယ်။အခုနောက်ပိုင်းကြီးဝါချမ်းသာလာတဲ့အခါတော်အတွင်းကိုမရောက်ဖြစ်ဒီမှာအတော်ကြာခဲ့ပေပြီ။အဲဒါကြောင့်ကိုဘယုံတရားဘယ်နေရာသွား၍ဘယ်နေရာလာရမှန်းမသိပဲစံတဝါဝါဖြစ်နေတော့တယ်။တမီးကဘယ်နေရာကိုသွားချင်တာလဲ။အဖေတို့တခါရောက်ခဲ့တဲ့တပင်ကြီးစီကိုသွားမှာ။ဟမ်ဘယ်တပင်ကြီးလဲသမီးရဲ့ဒီတော်ရင်မှာအဖေတို့ရောက်ခဲ့တဲ့တပင်တွေအများကြီးရေဟိုလေကျမကိုကိုဝင်မရှိခဲ့ကျမကိုအိမ်မမက်ခဲ့တဲ့တပင်ကြီးစီကိုတွားမှာအဲဒီခါမှပဲတရိယာလေတော်လေဒါပေမဲ့လေနှစ်ပေါင်း15နှစ်ခန့်ကြာခဲ့ပြီမို့ဘယ်နေရာမှာရှိတာတော့မမှန်မိတော့ဘူးအဲဒီချိန်ကတောနဲ့အတွင်းမှာတပင်ကြီးတပင်အောင်မှာဝင်လာကြပြီထမင်းဆောင်ရံပြင်နေကြစေပါလာတဲ့ထမင်းတို့ကိုဖြည့်ပြီးတင်းမြောက်ဆူတောင်းခဲ့တဲ့ပုံအဲလိုတင်းမြောက်စားတော့ပြီးတော့အိပ်ပျော်သွားစေအသားမဲမဲပိမ့်ပိမ့်တေးသေးနဲ့မိန်းကလေးတယောက်ရောက်လာပြီးသူတို့နဲ့အတူနေရန်လာရောက်ခွင့်တောင်းနေပုံလက်မခံနဲ့ကြားနေပြီးတော့အတန်အတန်လာရောက်ပြောတဲ့အတွက်နောက်ဆုံးလက်ခံခဲ့ရပြီးမြောင်မွေးကိုကိုဝင်ရလာတဲ့ပုံဒါရီကိုပြန်ပြီးတော့တရိယာလာလေတော့တယ်အိမ်မက်ထင်းမမေးတော့က "तू ကဒီတပင်မှာနေတယ်"လို့ပြောခဲ့တယ်အဲဒါကြောင့်သူ့ရဲ့နေရာကိုပြန်ကြည့်ချင်လို့ဖြစ်မှာပါအဲလိုစိတ်ထရနဲ့တွေးလိုက်မိတယ်တို့တော့လေနှစ်များစွာကြာခဲ့ပြီမို့အဲ့ဒီတပင်ရှိတဲ့နေရာတော့သူမမှန်မိတော့ဘူး။နှစ်တွေကြာပြီဆိုတော့အဖေလေးအဲ့ဒီနေရာမမှန်မိတော့ဘူးတမီးရဲ့ဘယ်လိုရှာကြမလဲ။တမီးမှတ်မိပါရဲ့။တမီးနောက်ကသာလိုက်ခဲ့။အဲ့လိုပြောပြီးခေါ်သွားတဲ့အတွက်ကိုဘယုံကလည်းနောက်ကနေလိုက်သွားလေတော့တယ်။အတန်ကြာအောင်သွားမိတဲ့အခါတောင်းရတဲ့နေရာမှာလွန်ခဲ့တဲ့နှစ်ပေါင်းများစွာကသူတို့ရောက်ခဲ့တဲ့တပင်ကြီးအောက်ကိုရောက်သွားကြလေတော့တယ်။အဲ့ဒီတပင်ကြီးအောက်ကိုရောက်တဲ့အခါမြောင်မွေးမှာသူမရဲ့နေရာဟန်ကိုပြရတကယ်သူပျော်ရွှင်နေလေတယ်။တမီးရဒီနေရာဘလို့များမှတ်မိနေရလဲကွ။ဒီနေရာကတမီးအရင်ဘွားတော်ကနေခဲ့တဲ့နေရာလေအဖေရဲ့။တထက်တမီးအရင်ဘွားတော်ကဘလို့ဘွားမျိုးမှနေခဲ့တာလေ။ဒ
Daru mesti zaman itu piye. Aku dinya piu kena biara, biar saya silu. Bahasa kami yang lekwe, biar saya sila, ema biar leh yang abe ha. Mahu bahu piye, tapi apa piu biar saya leh silu ba. Bah biar mali. Pi, di tepen siu di dala, cisa mau. Kau bayang a, jodoh yang sah cima di tepen siu mau jalan de. Tepen ma, akan kah yang di wisa leh silu le. Ni di tepen yang sah cipta leh surau rot tu mati we. Jadi, air itu pemula, dunia mama menyembuhkan, dunia mama dunia bukan apa piye. Apa yang terjadi dalam ia, di pemecahmu tapi ramai tahu. Salo tanglu yang apa lau tak matara solo, di pemula kamu mesti bubu, dah pada pemula. Apa, betul mama pemula tadi caca matara, di pemula, di pemula mana tamu siso, temui belu kore. Hmm, temui bel, hala. Hau deh, di tepen tepen aku apa yang mesui, apa yang dalam cina biru dah mabiru. Kau bayang nga, air lang mabir di antara apa yang mau jadi lori. Cha, temui bi, hau lah. Hau deh piye, dah temui bi bo. Temui bi dah sore, bana mana mian bala. Di cima mana mian tiu, apun punya cina mian yang naya lali. Apun yang le, lah tare cina bama pun asuro, luri ne cung mua melu piye. Nak terdesak, tiapengu, nanti yoga suria sano luli mesti nang bo, tu yang lembut nang lu tak jahil. Anak masih bet, temui pemain belu tina mle. Apa yang tiap itu lu caw tarik kacau, tapi lu mui jani ma popi. Dalu suye, tu tadine taki ama poli, hala. Tadine surangro, apa yang cima pensi kau tigo yipiro kuake jenap cipiri, elu yipu taki baka. Tapi mah alu alu tiba di rumah cawat orang. Jomori mah jomen wigo, hari ni dah tadi tiba di rumah. Tungguan ni jaya ka, apa yang tiba di cawat orang mah lepas tiba di rumah yuca lili. Alu tadi tiba ye, tu ye tiba wadai mah alu, anak tadi mau wiro. Tu alu alu tiba temu ya mah tiba wadai nama ya mah piye. Tapi sura, tu alu alu tiba sura lela mah mahu dah temi ye. Tapi tu tapi sura, niko ya ni tiba di rumah ada si jana. Pecahan zaman TV temu ya malai. Jelut tapi niu acahin dari natria tapi cari. Nata pelu tiada pengu, nata pelu kore. Apa yang di tapi ceci niau tiada pibisro. Sesi sini sama po. Nabi tapi sang natriu le macamana lapi ro puso piya meno. Elu puso pi mesu no. Apa yang niang sampai sayang le me. Pelu puso amle temi ye. Apa yang mana riu mati ya. Nado apa itu temi piya piya me. ครูรู้สิเนาะพี่ที่ตัวมือเป็นจีจังอูเป้จังจังไม่เป็นพี่ประตูมันเปลี่ยวมาเนี่ยจะเกี่ยวเปลี่ยวมีเกี่ยเนาะรู้กันแล้วใช่เป้ที่ตัวมือเป็นจีอูตัวยาวมาไม่เข้าบุญเนาะฮึปลุกจังเลยแต่รู้ที่เป็นมีว่านักการเมืองด้วยสังเสริญจาราสุโรไทยได้ตัวมาตาด้วยพี่แกไทยได้ตัวตายานายนาลีแกมาไทยได้ตัวเดียวเปลี่ยวมีก็เปลี่ยวตัวแต่เด็กพี่ก็มาบีกว่าเป้ประตูมันเปลี่ยวเอาลูกคดีปีมาเลย ไอ้หลูเปียวสูบไปรอตาพานี่เอาตัวเองงานในเพียงแก่จังเลยดิกูว่ายังเสียเทมารอทุ่งเส้นเอาไว้กลางนาเร่ตัวมือเป็นจีจังหัวตาด้วยมินิโรนาเนี่ยว่าต่างยามาเอาช่องนี้ได้ต่างจีมาอุปโภคสารสูตรเป็นเพียบไปยิ่งอุปโภคสารนมยูมาจีมาโกเส้นสารเอาช่องใจตัวเป็นเพียบเจเนี่ยว่าต่างยามาเชื่อมาเมนูเล็กๆเรียกชื่อยูอาร์ดยูอาร์เพียบเจด้วยช่วงก็เอาช่องใจตัวมาเลยเชื่อข้ากันเลยกันมีตาสู้เส้นสารเอาช่องใจเลย บุรุษเมื่อเดียร์และธรรมะเอาช่วยลุงอาแสดงในผิวสุขยาชาติจีวิโกโยยาไลสักแห่งสี่แห่งแค่เจแต่แม้อาเพียอาเพียตีตาหาตาจีวิโยสักแห่งอะไรแต่ชุดอ่อยติดตาเรามายุติยาติดดูไงด้วยตาจีวิแค่เดียร์มารอันยอดตาบอจารีตุโกอันยอดตาบอจารีเจตเดียร์จารีไอ้รูเดียร์เชงโอสุยากาตีแม่ผิวปีอะไรไม่มีตาบอเนี่ยไม่มีตาเจลูกเชลูรอไม่ยาบีอะคือ อุปสรรคชาตุยาตาริทบอจ่ายวิเศษเดียวทารีวาลูเจมเอาไปเนี่ยเชื่อเส้นสักเรก้าแต่จีมิวยูมาสันทารายด้วยแต่จีฮารุโกสักแค่ในตัวเฉลี่ยเลยแล้วก็ในเนี่ยยักษ์เกตุชารุตัดแต่งเชนิจมาเนี่ยนับอยู่ยาชีวินเนี่ยเส้นพี่อังปังเตตัดเชนจังเลยแต่ชาปาวันตีเลยมิวโอเมอินสเปดอนทานาโอซาราริโกและสังปนารีมามาปูบิโอเชงเกตทารีเลยจ้าบี มิวอุปสรรคชาตุยาตาริทบอจ่ายวิเศษเดียวทารีวาลูเจมเอาไปเนี่ยเชื่อเส้นสักเรก้าแต่จีมิวยูมาสันทารายด้วยแต่จีฮารุโกสักแค่ในตัวเฉลี่ยเลยแล้วก็ในเนี่ยยักษ์เกตุชารุตัดแต่งเชนิจมาเนี่ยนับอยู่ยาชีวินเนี่ยเส้นพี่อังปังเตตัดเชนจังเลยแต่ชาปาวันตีเลยมิวโอเมอินสเปดอนทานาโอซาราริโกและสังปนารีมามาปูบิโอเชงเกตทารีเลยจ้าบี
ရွာရဲ့အနောက်ဘက်တစ်ကျောင်းမှာတောတောင်တွေထူထပ်ပြီးကျွန်းသစ်ပြင်ကရိုးတည်ရပတောင်အင်းကငယ်အစရှိတဲ့အဖို့တန်သစ်တွေထွက်ရှိရာဒေသဖြစ်တဲ့အတွက်ပစ္စည်းတွေပေါများရရလည်းဖြစ်ပြီးအဲ့ဒီနယ်တစ်ဝိုက်မှာမြေဝတောင်ရတဲ့ကြီးဥဖိုးဆံမှာကြီးပါတကြီးလို့သာဆိုတော့လေဒိုင်းနယ်တကြီးတယောက်ပမာဩဇာအာဏာရှိလေတယ်၎င်းမှာကြီးပါတကြီးဖြစ်စီကမှုအထူးအာဏာရတကြီးဖြစ်တဲ့အတွက်အစိုးရလူကြီးတွေကပြီးအပ်ချင်းမြင်ထားတဲ့နှလုံးပြတဲ့နဲ့ငွေဒါနိုင်နမေကောင်းလက်မှတ်အမှုတန်ကောင်းလက်မှတ်များစွာကိုစုံလင်စာရရှိထားသူလည်းဖြစ်ပြီးဥပုသ္စံမှာအသက်50ကျော်အရွယ်ရှိစေကမူတရားဝင်ယူထားတဲ့မယားကြီးတောင်းဝေရှေပြည်တခြားတိုက်တဲ့ပုံယူထားတဲ့အမြောင်မယားတချို့လည်းရှိနေသေးတယ်။မယားကြီးတောင်းဝေရှေမှာတားတယောက်နဲ့တမီးတယောက်ရှိတဲ့တားကကြီးရွှေဆိုသူဖြစ်ပြီးတမီးကခင်များရွှေဖြစ်လေ။အမြောင်မယားတို့မှမွေးထားတဲ့တာသမီများစွာလည်းရှိသေးတယ်။ဥပုသ္စံရဲ့အိမ်မှာမြေဝတောင်ရွာလေးလောက်မှာရှိပြီးခြံဝန်းကျဲကြီးဖြစ်ပြီးအဲဒီခြံဝန်းကျဲကြီးတွင်မှနှစ်ဆောင်မြိုင်အိမ်ကြီးတစ်ဆောင်ရှိပြီးအဲဒီအိမ်ကြီးပေါ်မှာဥပုသ္စံနဲ့မယားကြီးတောင်ဝေရှင်နဲ့တာသမီတွေနေတာခြံဝန်းအတွင်းပိုင်းမှာတော့တင့်တင့်နဲ့အိမ်တွေတလုံးစီဆောက်ပြီးတော့အမြောင်မယားတွေနဲ့၎င်းရဲ့တာသမီတွေကိုထားလိုက်တယ်။အဲဒီနှစ်ဆောင်မြိုင်အိမ်ကြီးမှာဥပုသ္စံရဲ့နေအိမ်ဖြစ်တယ်လို့ရွာကြီးရဲ့ရုံကန်လေးဖြစ်ပြီးတယ်။မြို့မှာအရာရှိအရာခံမင်းစိုးရစာတွေရောက်လာပါကလေဧကရာနေရဖြစ်လေအသုံးပြုသေးတယ်။မြေဝတောင်ရွာမှာငှက်ကြီးတောင်ကွင်းတိုင်နဲ့ပိုင်တွင်းမှာပတ်ဝန်းပြီးညံအောင်မြို့နယ်ရဲ့အုပ်ချုပ်မှုအောက်မှာရှိပြီးရာညံအောင်မြို့နယ်မှာမြို့နယ်အရေးပိုင်ဌာနအုပ်အစရှိတဲ့အစိုးရအရာရှိအရာခံတွေရအစပလိတ်ရုံးဝန်ထမ်းတွေထိမကြာခဏလာရောက်ကြရာတကြီးရတိုင်းကဧကန်ပြရတယ်။မြဝလူရဆိုရင်လေအကြောင်းမရှိအကြောင်းရှာပြီးတော့မကြခဏလာရောက်တကြသေးတယ်။အဲလိုလာရောက်ကြတဲ့အကြောင်းရင်းမှာအဲဒီရောင်ရောက်လာပြီဆိုရင်တော့တောင်ရက်ကောင်းကောင်းမှဆာအစာတောက်တွေပါလိုလေသေးမရှိအောင်စားသောက်ရသည်တမကပြန်ပြီဆိုရင်လေလက်ဆောင်ပစ္စည်းတွေရတဲ့အတွက်အကြောင်းမရှိအကြောင်းရှာအဲလိုလာနေကြကျင်တာဖြစ်ပြီးအခုလေတကြီးဥဖုဆန်အိမ်ပေါ်မှာလူစုံတက်ဆောင်ရှိကြပြီးကိစ္စတစ်ခုကိုဆွေးနွေးတိုင်ပင်နေကြတာဆရာကြီးကျွန်တော်တို့စုံစမ်းရတာတလားကတော့ဥပယုံတော်တော်တိုင်းချုံတို့အခုလိုနေချင်းညချင်းချမ်းသာလာတာရိုးရိုးသားသားမဟုတ်ဘူးဗျနောက်ဆုံးမွေးတဲ့ကောင်မလေးကလူကြောင်လေးလို့ပြောတန်ကြတယ်ဟုတ်ရဲ့လားဟာမင်းကဘသူပြောတာတော့စပါရအရက်လက်တဲ့ဒေါ်မင်းစာပြောတာဗျအဲ့ဒီလူကြောင်ကတို့ပတ်စံတွေနေတိုင်းရှာပေးနေလို့အခုလိုကြီးပါလာတာလို့ပြောတန်ကြတယ်လူကြောင်မွေးရလို့တော့ပြောတန်ကြလိုက်မိပါတယ်ဒါပေမဲ့အဲ့ဒီကောင်မလေးကအခုအရွယ်တော်ရောက်နေပြီမဟုတ်လားအရွယ်ရောက်လာပြီမဲ့သူ့ပုံစံကလူကြောင့်နဲ့တူနေရပဲမဟုတ်ဘူးလားတို့နေချင်းညာချင်းချမ်းသာလာတာရိုးရိုးသားသားချမ်းသာလာတာမဟုတ်ဘူးဆိုတော့အတိတ်ကြပဲဟုတ်တယ်တကြီးမင်းရဲ့အဲ့ဒီမြာမွေးဆိုတဲ့ကောင်မလေးကလူဝင်စားတယောက်ဆိုတော့သိကြတယ်ဒါမှမဟုတ်လေတိုင်နှန်းတွေဘာတွေကလာတာလဲဖြစ်ချင်ဖြစ်မှာဘာကြောင့်လဲဆိုတော့သူ့ကိုမွေးလာပြီးတော့မှတို့ကြီးပွားလာတာမဟုတ်လားကြီးပွားတာမှရွှေဦးမွေဦးရတယ်လို့ကိုနေချင်းညာချင်းချမ်းသာလာတာဗျဒါတော့ကွာသူတို့ကံကောင်းလို့ကြီးွားတာပဲဘာအရေးလဲတကြီးမရတာအရေးမဟုတ်ဘူးထင်နေပြီမဲ့တနေ့ကျရင်အရေးကိစ္စဖြစ်လာလိမ့်မယ်ဗျဟေးဘာကြောင့်လဲဟာအခုပဲကြည့်ပါလားတရွာလုံးကဥပယုံမှာဥပယုံဖြစ်ပြီးဝိုင်းဝိုင်းလည်နေကြတာမမြင်ဘူးလားဝိုင်းဆိုသူတို့ကလည်းပေးနိုင်ကန်းနိုင်တာ ਉਹ တနေ့တခြားသူတို့နာမည်ထင်ပေါ်ကျော်ကြလူတည်များလာပြီးတကြီးမရဲ့နာမည်ကမှေးမိနေပြီဗျကြရင်တကြီးရလို့တော့မှပြိုင်ချင်းပြိုင်နေမှာဟေ့ထွန်ခိုင်မင်းဘလို့စကားပြောတာလဲတကြီးရလို့ဆိုတာပြိုင်ချင်းတိုင်းပြိုင်ယူချင်းတိုင်းယူလို့ရမှာလေကွာငါကဆွေစင်မျိုးဆက်တကြီးကွာသိရဲ့လားပါဇက်အတွင်းကကုန်းတွေပလောက်ပလောက်နဲ့ဒေါသတကြီးပြန်ပေါ်လိုက်ရာနဘေးနားမှာနားထောင်နေတဲ့တကြီးတော်တောင်းဝေရှင်ကပါမနေတာတဲ့အတွက်ဝင်ပြီးတော့ပြုံးရလေတော့လေအိုးတုံးရလေသူတို့ကကောင်းစေချင်လို့စေတနာနဲ့တရေပေးနေတဲ့ဥစ္စာအလကားဒေါသကြီးနေတယ်တောင်းကဆွေစင်မျိုးဆက်တကြီးဆိုပေမဲ့တရွာလုံးမှာရှိတဲ့လူတွေကကိုဘယုံကိုတကြီးတင်ပေးပါလို့ဝိုင်းပြောရင်တော့ဘလို့လုပ်မလို့ဒါဖြင့်ငါ့ဘလို့လုံးရမှာလေအိုးသူတို့ဘလို့စီးပွားဖြစ်လာတယ်ဘယ်နေရာကငွေတွေရနေရဲဆိုတာစုံစမ်းခိုင်းရမှာပေါ့မြို့မှာရှိတဲ့ဌာနအုပ်တွေကိုပင့်ခေါ်ပြီးတပတ်တလန်းကစုံစမ်းခိုင်းနေစုံစမ်းခိုင်းရမှာပဲတိတ်လေအေးမနေနဲ့တော်ကြမတကြီးရတို့ကဆင်းပေးနေရမှာဟုတ်ပြီဖြစ်နေမယ်ဒီပါကွာငါကြည့်ပြီးတော့စီစဉ်လိုက်ပါအောင်မေအဲလိုပြောဆိုပြီးနောက်တနေ့မှာအကျိုးချောင်းစားတဆောင်ရေးပြီးလက်ဆောင်ပစ္စည်းတွေနဲ့တကွတပည့်တယောက်ကိုမြန်အောင်ကတ်တဲကိုလွှတ်လိုက်လေတော့တယ်မြန်အောင်ကတ်တဲမှာဌာနအုပ်ဦးချော်တော်ကလည်း
ဥပ္ပဆန်ထံမှအကြောင်းကြားစာရတာနဲ့နောက်ပါပလိနေအောင်တဲ့သူစာတင်ကြီးဥမှုညူပါတပါးလေးထဲလိုက်နေတော့တယ်။ဥမှုညူမှာအမှုဆရာမှာအလွန်ကျန်းတယ်လို့နာမည်ကြီးတဲ့စာတင်ကြီးသာဖြစ်ပြီးတယ်။စာတင်ကြီးနဲ့ပလိတွေရောက်လာတဲ့အခါဥပ္ပဆန်ကပြပြတလဲစီးကြုပ်ပြီးအရက်အစားတောက်တွေနဲ့ကျွေးမွေးဧပကံကအကြောင်းစုံကိုပြောပြလိုက်တယ်။အဲ့ဒါတစိမ့်လောက်စုံစမ်းပြပါအောင်ဗျာ။တကြီးပိုင်တဲ့ထဲမှာခိုးဆိုးတိုက်ခိုက်မှုတွေမရှိသလားပါပဲ။သူတို့ကဘယ်ပုံဘယ်လေးငွေတွေရနိုင်ကြတာပါလေမသိပါဘူးဗျာအရင်တော့ကတော့စင်းရလိုက်တာမှစားစရာဝတ်စရာမရှိတဲ့ဘဝမျိုးအခုကျတော့လေဘယ်ရငွေတွေရတာလဲမသိပါဘူးဒီဒီမျိုးလုံးမှသူတို့တက်ပို့ပြီးချမ်းသာရတော့မရှိလောက်အောင်ပါပဲဘလို့ချမ်းသာလာတာလေအလုတ်ကံတွေကအစဉ်ပြေဟန်ကြနေလို့လားသူတို့တွေအရင်ကတော့ရင်းဝင်ပြီးတင်းကိုတက်ဖို့ရှာစားကြတာပါဘာအလုတ်ကိုင်းမှလည်းမရှိဘူးအခုမှသာအေးတခုလို့ရှိတယ်နောက်ဆုံးဝဲတဲ့ကလေးကလူချောင်လေးဆိုလာပဲအဲ့ဒီကလေးမွေးလာပြီးတော့မှအခုလိုဖြစ်လာတာဒီစကားသာမှန်ရင်တော့ဥပဒေနဲ့ညှင်းဆုံးမယ်ဗျာတကယ်လို့လူချောင်ဝဲတာမှန်ရင်အင်္ဂလိပ်အစိုးရမင်းကိုလာအပ်ရတယ်ထိန်ဝက်ထားရင်အပြစ်ရှိတယ်သူ့ကိုယ်တိုင်တွားပြီးတော့စစ်ပါမယ်အဲ့လိုပြောဆိုပြီးတော့စားတာပြရနဲ့စာတင်ကြီးဦးမုံညိုတကြီးဦးဖိုးဆန်နဲ့ပလိနှစ်ယောက်တို့ဟာဥပယုံတော်တိုင်းချိန်တို့နေအိမ်ကိုတွားရောက်ကြလေတော့တယ်သူတို့လာတော့မြင်တဲ့အခါဥပယုံကအိမ်မော်ကိုဖိတ်ခေါ်ပြီးအကျွေးမွေးရည်နဲ့ဧကန်နေဘလို့အရေးကိစ္စရှိလို့များကြွလာပါတလေခမရုပ်ကိုမေးစရာရှိလို့လာခဲ့တာမေးစရာရှိတာမေးပါဗျာခမရုပ်အိမ်မှာလူကြောင်လေးမွေးတယ်လို့တင်ကြရတယ်အဲ့ဒါဖေးမလဲစာသင်ကြီးတို့မှားနေပြီထင်ပါတယ်ကျုံမင်းမအသက်40ကျော်နေတော့ကလေးမွေးတော့ဘူးလေအိမ်မှာလည်းအိမ်တော်တွေမရှိတော့ဘလို့ကလေးမွေးမှာတော့မင်းတို့နောက်ဆုံးမွေးခဲ့တဲ့ကလေးကိုတရားလုံးကလူเจ้าလို့ပြောနေကြလို့လာစစ်စေးတာအမှန်တိုင်းပြောလိုက်ကြခမရုံးကအခုခါမှာတရင်ကြပြီးလာမင်းနေတာ ው ကျောက်သမီးမွေးတာဖြစ်အခုဆိုရင်15နှစ်သမီးတောင်ရှိနေပြီခမရုံးမယုံကြည်ခေါ်ပြပါမယ်အဲလိုပြောပြီးတော့ဒေါ်တိုင်းချုံကိုအခေါ်ခိုင်းလိုက်ရာခဏကြာတော့အိမ်ခန်းတွဲမှမင်္ဂလိတယောက်ကိုခေါ်ထုံလာတယ်ညာမွေးပင်ဖြစ်တဲ့မင်္ဂလိမှာအသားညိုညိုပိမ့်ပိမ့်ပါပါနဲ့လူကောင်ကတမ်းမှန်ရွက်ထက်တင်းညံ့နေလေတယ်အဲ့ဒီမင်းကလေးကိုကြည့်ပြီးတော့စာတင်ကြီးဦးမှုညိုမှာပါဇက်အောင်သားဖြစ်သွားတယ်။သူထင်ထားတာကတိတ္တာလေးတစ်လုံးနဲ့မှကွေးကွေးလေးထည့်ထားတဲ့ခြောက်လမ်းမအရွယ်ထက်မပိုတဲ့လူချောင်းလေးတစ်ကောင်ကိုတွေ့ရလိမ့်မယ်လို့ထင်ထားတော့လေအခုတွေ့ရတဲ့မင်းကလေးက15နှစ်16နှစ်အရွယ်ခန့်ရှိတဲ့တန်မှန်မင်းကလေးတယောက်ပင်ဖြစ်နေတော့တယ်။တကြီးဦးဖိုးဆန်မလေးသူ့အကြံစီမအောင်မြင်တဲ့အတွက်မျက်စိမျက်နှာပြက်နေတယ်။စာတင်ကြီးဦးမှုညိုမှာလေဘာဆက်ပြောမှမသိတော့ဘူး။အဲ့ဒီခါမြောင်မွေးရတစ်ချက်ပြုံးလိုက်ပြီးတော့စာတင်ကြီးဦးမှုညိုကြီးနဲ့ပြုံးလိုက်တယ်။အဖတီကိုဘာကြောင့်ရောက်လာလဲဆိုတာကျမသိပါတယ်။ဟေးမင်းကဘယ်လိုသိရလဲ။ငါဘာကြောင့်ရောက်လာတယ်လဲပြောပါဦး။တကြီးခေါ်လို့လာရတာမဟုတ်လား။ဟဲ့မင်းကဘယ်လိုသိနေရလဲ။ကျမမှလည်းသိနိုင်မယ့်နည်းလမ်းတွေရှိပါတယ်။တကြီးကဘာကြောင့်အဖကိုခေါ်ရတာလဲသိပါတယ်။အဲ့ဒီစကားကြားတဲ့အခါတကြီးဥပုသ္စံမှာအထိတ်တလန့်ဖြစ်ပြီးတော့မျက်စိမျက်နှာပြတ်သွားလိတော့တယ်။ကျမကလူချောင်မဟုတ်ပါဘူး။လူဝင်စားပါ။လူဝင်စားဆိုလို့လည်းမအံ့ဩပါနဲ့။အားလုံးကတခြားဘဝနေလူဘဝကိုဝင်စားကြတဲ့လူတွေကြီးပဲလေ။ဒါပေမဲ့ဝင်စားတာကျင်တော့မတူကြဘူးပေါ့။ဒါချက်နေပါဦး။နေရတော့ဘလို့ကြိုသိနေရလဲ။ကျမသိတဲ့နာတွေဆိုရင်ကြိုသိပါတယ်။နောက်တစ်ချိန်ဘာမှအခက်အခဲတခုကြုံရင်ကျမစီကိုလာခဲ့ပါကျမအကူညီပေးပါမယ်ဗျ။အဲ့လိုပြောပြီးအခန်းလေးကိုပြန်ဝင်သွားရော်လေ။ဥမုံညုံနဲ့ဥဖုတ်ဆန်တို့လည်းဘာမှဆက်ပြီးတော့မပြောတာတော့တဲ့အတွက်ထပြီးတော့ပြန်ဒီနေ့မှာတော့ဥပယုံတို့အိမ်မအလုပ်သမားတွေမှာအိမ်မခိုင်းစေထားတဲ့ကျွဲနွားတချို့ပျောက်ဆုံးသွားတဲ့အတွက်ဖြားများနေကြတယ်။အရင်တုန်းကလှုပ်ကြောင်းနေရနေရတွေကိုလိုက်လံရှာဖွေတော့လည်းမတွေ့ရတဲ့အတွက်ဥပယုံကိုအကြောက်ကြရတယ်။မင်းတို့ကတဲပို့တဲ့လူတွေပဲဟုကျဲနာတွေကဘယ်နေရာမှာလှုပ်ကြောက်ထားလို့လဲခါတိုင်းလိုပါပဲတိုးဆက်ကဇက်ဇက်ထဲမှာလှုပ်ထားတာပါအိမ်ပြန်ကန်နေတွားတဲ့တော့မှနွားတကောင်နဲ့ကျဲတကောင်ပြောက်နေတာတွေ့ရတာတိုးရဲတွေရောတိတ်တိတ်ချာချာရှာကြည့်ကြရလားကျွန်တော်လည်းနေရာနဲ့လက်ရှာတာပါပဲဒါပေမဲ့အစနာတော့မတွေ့ရဘူးနွားတရှင်းနဲ့ကျဲတကောင်ရဲ့တာမွားနည်းသလားကွာမင်းတို့လှုပ်စားနဲ့တနေ့လုံးလှုပ်ဆက်လို့တောင်ကြေမင်းလို့ထင်သလားအဲလိုအဟိစုပူနေရအခန်းထဲမှာရှိနေတဲ့မြောင်မွေးကြတဲ့အတွက်အပြင်ကိုထလာလေရောလေ။ဘာဖြစ်လို့လဲဖေ။ဒီကောင်တွေအတော့မကြလို့ပေါ့။နွားနှစ်ကောင်နဲ့ကျွဲတစ်ကောင်ပျောက်သွားလို့စူနေတာတမီးရဲ့။နေကျော်သွားပြီထင်ပါရဲ့။
နေကျော်သွားတာမဟုတ်ပါဘူးပြေလူတွေကတမင်ခိုးယူသွားတာဟေးဘသူတွေခိုးယူသွားတာတော့ဟာခိုးတဲ့လူတွေတော့မသိကြမှာနေတော့နားရည်ရှိရနေအောင်ဒါကျွန်မပြောပြပါမယ်နေမဝင်ခင်မှာအဖေတို့သွားဆိုင်တော့ပြန်တွေ့ပါလိမ့်မယ်မိုးချုပ်ပြီးမှောင်သွားမယ်ဆိုရင်တော့သူတို့တဏီအောင်ယူသွားကြရင်တော့ပြန်မရနိုင်တော့ဘူးအဲလိုပြောတဲ့အတွက်ဥပယုံကလည်းတုံဆိုင်နေတော့ပဲနဲ့တပည့်တွေကိုဓာတ်လန်လန်နဲ့တွေ့ယူဆောင်စီပြီးညောင်မွေးပြောတဲ့လမ်းအတိုင်းသွားကြရာတုံးနဲ့တဏီအောင်မှာဟွက်ထားတဲ့နွားနှာခေါင်နဲ့ကျွဲတကောင်တို့ကိုပြန်ပြီးတော့တွေ့ရလေတော့တယ်နွားတခုတွေကိုတော့မတွေ့ရတော့ဘူးအဲ့ဒီဖြစ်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 ခဲ့ပြီးတဲ့နောက်ပိုင်းအလုပ်သမားတွေကရွာထဲမှာလိုက်ပြောတဲ့အတွက်ညောင်မွေးရဲ့တရင်ကပြန်နံ့သွားရတော့တယ်။နောက်ပိုင်းမှာတော့ရွာထဲကနေကျွဲပြောက်နွားပြောက်ပစ္စည်းပြောက်တွေလာရောက်မင်းမြန်ကြရာညောင်မွေးကလည်းသူ့တိတိမျှပြောပြလေတော့တယ်။သူပြောသည်မျှလည်းမှန်ကန်နေတဲ့အတွက်မြေဝတောင်သားရွာမှာဆိုရင်တော့တခြားရွာမှာလူတွေတောင်ရောက်လာပြီးလာရောက်မင်းမြန်ကြလေတယ်။ဒီနေ့တော့ညချေးကွင်းရွာဘက်မှာလူရဲတယောက်ကရောက်လာတယ်။အဲ့ဒီသူကနေမောင်ဖြစ်ပြီးအသက်20ကျော်အရွယ်ခန့်ရှိနေတယ်။အဝဲစားဆုပ်ဆုပ်ပြပြနဲ့ခြံဝင်းထဲနေလာတဲ့နေမကိုတွေ့ရကဥဝရုံကလှမ်းမိလိုက်တယ်။ဟေ့တငယ်ဘာကိစ္စရှိလို့လဲကွကျွန်တော်ဒီကဘေးရင်ဟောတဲ့ဆရာမလေးနဲ့တွေ့ချင်လို့လာတာပါ။ငါသမီးကမင်းပြောသလိုဘေးရင်ဆရာမမဟုတ်ပါဘူးကွာ။ဟုတ်ကဲ့ဘာပဲဖြစ်ဖြစ်ပါကျွန်တော်သူနဲ့တွေ့ပြန်စီ။ဘာကိစ္စရှိလို့လဲကွကျွန်တော်ကိစ္စအရေးကြီးလို့ခဏလောက်တော့တွေ့ခွင့်ပေးပါဗျာ။အဲလိုတောင်းမှန်ပြောဆိုနေစဉ်အိမ်ထဲမှာမြောင်မွေးထွက်လာတယ်။နေမငုံမြင်တဲ့အခါတန်တော်ဖြစ်သွားဟန်တဲ့။အော်ရှင်ဟာခုမှရောက်လာတာ哦။အဲလိုတူတူလေးရေရွံ့လိုက်ပြီးတော့ "तू ကဘာကိစ္စရဲ့လဲဖေဖေ။သမီးနဲ့တွေ့ရအောင်လာတာလို့ပြောတာပဲ။"အဲ့ဒါနဲ့မြောင်မွေးကနေမငုံအသေးချာကြည့်လိုက်တယ်ပြီးတော့ရှင်ဟာဖေရွာမှာနေရလေ။မှတ်ကြည့်ခွင့်ပါပါ။နာမည်ဘယ်လိုခေါ်ပါသလဲ။နေမောင်လို့ခေါ်ပါတယ်။အခုဘာကိစ္စနဲ့လာခဲ့တာလဲ။"ကျွန်တော်ကသူများအိမ်မှာတရင်ကလုံနေရတာလေဒီနေ့တော့အဲ့ဒီအိမ်ကရွှေတဲ့ပစ္စည်းတွေပျောက်သွားတယ်အဲ့ဒါကျွန်တော်ခိုးရတယ်လို့ဆွဆွနေကြတယ်တကယ်လို့အဲ့ဒီပစ္စည်းတွေပြန်မရရင်ကျွန်တော်ကိုပလိမ့်လန့်အပ်မယ်လို့ပြောနေကြတာကျွန်တော်ကိုကယ်နိုင်ကယ်ပါဦးမြပစ္စည်းတွေကိုရှင်းမယူတာအမှန်ပဲလားအမှန်ပါပဲဗျာကျွန်တော်ကအမေကိုလှုပ်ကျွေးနေရတဲ့သူဒီကနေ့တည်းထိသူတို့ကပစ္စည်းကိုအတူတစ်ချောင်းတော့မယူခဲ့ဘူးအခုလို့ရွှေတဲ့တွေယူရဲဆိုတာစိတ်နဲ့တောင်မပြေမမိပါဘူးဗျာရှင့်ဦးမြင်ကလေးကကျမသိပါရယ်ရှင့်ဦးအဲ့ဒီမှာအလုံးမလုံးစေချင်လို့တမင်ကြောက်တွန်းထားတာဒါဖြင့်ဘယ်လိုလုပ်ရမလဲယေကျမဒီဟာပြောလိုက်ရုံနဲ့တော့ကိစ္စကပြီးမှာမဟုတ်ဘူးကျမကိုယ်တိုင်လိုက်လာပြီးတော့ရှင့်မှာရလိမ့်မယ်အဲ့ဒီစကားကြားတဲ့အခါဥပယုံကဝင်ပြောလိုက်တော့တယ်တမိလိုက်သွားလို့ဖြစ်ပါမလားဒီကနေပဲပြောလိုက်လို့မရဘူးလားကွယ်အခုကိစ္စကသူပြောရင်လည်းလက်ခံကြမှာမဟုတ်ဘူးလေဘာကြောင့်လဲဆိုတော့သူ့ကိုကြောက်တွန်းချင်လို့တမင်ကိုအကွက်ဆင်ထားတာမလို့လေတမီးရတယ်လို့လိုက်ရှင်တော့တမီးပုံမှာရန်ညွှန်းရန်စားတွေပွားနေမခတ်ဘူးလားကွယ်လူတယောက်ရဲ့ဒုက္ခကိုကယ်တင်ပေးတဲ့မှာရဲ့ဖေရဲ့အခုကိစ္စကသူ့မှာအပြစ်မရှိပဲထောင်နှန်းဆရာမဲကိန်းကိုရောက်နေတာကိုကြီးပေးတင်တာဗောဖေရဲ့ဟုတ်ပါတယ်လေလူတယောက်ရဲ့ဒုက္ခဆိုတာကယ်တင်မှာရဲ့ဒါပေမဲ့တမီးတော့ရဲ့အဖေပါလိုက်ခဲ့ပါမယ်ဒီကလူတွေကိုလှည့်နေလိုက်ဖို့ခိုင်းလိုက်တာဗောကျွန်တော်အခုလို့ကိုကြီးပေးကြတာကျေးဇူးတင်ပါတယ်ဒီကျေးဇူးကိုကျွန်တော်ပြန်ဆက်ပါမယ်ဗျာအဲ့လိုပြောလိုက်တယ်မြေဝတောင်ရွာမှာဆိုရင်တော့မျက်ကြီးကိန်းရွာမှာမဝေးလာပြီနေမောင်နဲ့တူဥပယုံမြောင်မွေးတို့ပြင်လှဲမောင်နဲ့အလုသမားတွေလည်းလှိုင်းလာတယ်မျက်ကြီးကိန်းကိုနေလေဘက်မှာရောက်သွားပြီနေမောင်တို့အိမ်ကိုအရင်ဝင်ကြတယ်နေမောင်တို့နေတဲ့အိမ်မှာရှေးကတော့အတန်အသင့်ကောင်းမွန်ခဲ့ဟန်ရှိတော့လေအခုတော့ဟောင်းနှွမ်းပြက်စင်းနေသေးပြီသူတို့ရောက်သွားတော့အိမ်ထဲမှာအသက်40ကျော်အရွယ်အမျိုးသမီးတစ်ဦးကထွက်လာတယ်နေမောင်ရဲ့မိခင်ဒေါက်တာရွှေပင်ဖြစ်တယ်နေမောင်ကိုမြင်တဲ့အခါစိုးရိမ်တော့ကရောက်တဲ့မျက်နှာနဲ့စီးပြောတယ်။ဒါရဲ့မိရဘယ်ရီလျှောက်သွားနေရလဲကွယ်။ဦးထုံးမတို့အိမ်မှာမြို့ဝပလိတ်တွေရောက်နေကြပြီလို့လမဲအောင်လာပြောသွားတယ်။မင်းကိုလာဖဲကြတာဖြစ်နေမယ်ထင်တယ်။ဘယ်လိုကြမလဲဟင်ဒါလေး။အဲလိုမျက်ရည်လဲရွှဲနဲ့စီးပြောရမြောင်မွေးတို့တာဖာပဲစိတ်မကောင်းဖြစ်သွားကြလေတော့တယ်။ဒါလောက်လဲစိုးရိမ်မနေပါနဲ့အတော့သူ့ကိုကျမတို့အကူအညီပေးဖို့လမ်းရကြတာပါ။သူကဘယ်သူလဲယေ။ကျွန်တော်တို့အကူအညီပေးဖို့ဟိုဘက်ရွာလိုက်လာတာပါအမေကျေးဇူးတင်ပါတယ်ရှင်ကျမတို့မှာတာမင်းနေအောင်ထက်ရှိတာကျမသားလေးမှာအပြည့်မရှိပဲနဲ့တက်တက်အဆုတ်ဆွဲခံနေရတာပါကဲနိုင်လဲကဲပေးခဲ့ကြပါဒလောင်လဲစိတ်မပူပါနဲ့ဗျာကျုပ်တို့လည်းအကူအညီပေးဖို့ပဲတကူတကလိုက်လာခဲ့ကြတာအမှန်တရားတိုင်းဖြစ်စီရပါမယ်အခုလို့ကြားရတာကျေးဇူးတင်လိုက်တာရှင်အဲ့ဒီချိန်မှာပဲနေမောင်နဲ့လှုပ်ဖို့ကင်ဘတ်တွေဖြစ်ကြတဲ့စောထင်းနဲ့ငမဲအောင်တို့ရောက်လာကြလေတယ်
မမဦးထွန်းဝါတို့အိမ်မှာမိဝပလိတ်တွေရောက်နေကြပြီအဲ့ဒါမင်းကိုလိုက်ရှာနေကြတာမင်းဘယ်လိုလုပ်မလဲသူတို့စီကိုအခုပဲသွားမှာပါဖြစ်ပါမလားမင်းကိုဖမ်းပြီးတော့ခေါ်သွားလိုက်မယ်ထင်နေရပါတယ်ကွာငါမှအပြစ်မှမရှိတော့ရှောင်နေဖို့မလိုပါဘူးအဲ့လိုပြောပြီးတော့ရွာလေပိုင်းမှာရှိတဲ့ဦးထွန်းဝါရဲ့အိမ်ကိုသွားလေတယ်မလန်မကန်းကိုရောက်တဲ့အခါခြံဝန်းထဲမှာပလိတ်တချို့ကိုလှမ်းပြီးတော့မြင်ရတယ်မိမောင်နဲ့ဥပယုံတို့တာဖောင်ဝင်လာတာမြင်တော့အားလုံးကအံ့ဩနေတယ်။အိမ်ပေါ်ရောက်တော့ဦးထွန်းဝါနဲ့အတူစာတင်ကြီးဦးမှုမျိုးပါတွေ့ရတယ်။စာတင်ကြီးဦးမှုမျိုးကညာမွေးကိုမြင်တော့အံ့ဩတဲ့မျက်နှာနဲ့လှမ်းကြည့်တယ်။ညာမွေးကိုမြင်လိုက်တော့ဦးထွန်းဝါတို့အိမ်သားတွေကလည်းအံ့ဩနေတာ။သူတို့ကတဖက်ရွာမှာညာမွေးအကြောင်းကိုသတင်းတာကြားဘူးတော့လေလူတို့တော့တွေ့ဘူးမြင်ဘူးခြင်းမရှိသေးဘူး။အခုနေမောင်နဲ့အတူတူလာတာမြင်တော့အံ့ဩနေကြတယ်။ထို့သူတချို့ရွာသူရွာသားတွေကပါစိတ်ဝင်စားတဲ့အတွက်လာရောက်နှာထောင်ကြရာဥထုံးဝခြံဝန်းတွင်မှပြည်နေတော်တဲ့ဥထုံးဝတို့မိသားစုမှာဇနီးဖြစ်သူဓမင်းဝင်နဲ့ตาတယောက်တမီးတယောက်ရှိတယ်။ตาကလှတဲ့ဖြစ်ပြီးတမီးကခင်အင်းလာဖြစ်ကနှစ်ယောက်စလုံးအသက်20ကျော်အရွယ်ရှိကြတယ်။နေမောင်ဝင်လာတာမြင်တော့စာတင်ကြည့်အောင်လှမ်းမိတယ်။နေမောင်ဆိုတာမင်းလား။ဟုတ်ပါတယ်။ဥထုံးဝတို့ကသူ့အိမ်ကလက်ဝက်လက်စားတွေပျောက်တာမင်းယူတယ်ဆိုပြီးတော့ခက်မှအမှုဖွင့်ထားတယ်လေ။ကျွန်တော်မယူပါဘူးမင်းမယူလို့ဘယ်သူယူမှာလဲအခုမှပြောင်းလို့မနေနဲ့ तू ကကျမတို့အိမ်မှာခိုင်းထားတဲ့ကောင်းလေးပါဒီမှာအလုံးလုံးနေရကြတော့လူယုံလို့ဖြစ်ပြီးအိမ်တွင်းအိမ်ပြင်ဝင်ထွက်ခွင့်ပေးထားတာပစ္စည်းတွေပျောက်တဲ့နေရကျမတို့လမယားရဲ့တမီးရဲ့ရွာအောင်ကိုသွားနေတာပါအိမ်မှာတားဖြစ်တဲ့လှနေမယ်အိမ်ဆောင်ကြံနေတာဒီကောင်လည်းအိမ်မှာတိတ်ခတ်တဲ့ကောင်မဟုတ်တော့ကျမတို့ပြန်လာတော့လှရရင်အိမ်မှာမရှိတော့ဘူးလေနေမောင်တယောက်တည်းကျမတို့ခန်းထဲမှာဝင်နေတာတွေ့ရတယ်မင်းကအခန်းထဲကိုဘာဝင်ရောက်တာလဲကျမတို့တန်ရှင်းဝင်လို့ခိုင်းထားလို့ဝင်လို့နေတာပါဘသူကခိုင်းလို့လေကိုလာတင်ခိုင်းထားခဲ့လို့ပါဗျာမင်းရောသူပြောတဲ့အတိုင်းအခန်းထဲဝင်ပြီးတော့တန်ရှင်းလို့ပြေးဖို့ခိုင်းတာမှန်သလားဟာမခိုင်းမိပါဘူးသူအိမ်ပေါ်မှာရှိနေရတော့ကျွန်တော်မသိဘူးသူတမင်လေးနေရာမှာစာတင်ကြီးကျမသားကတော့သူ့လိုအလုပ်သမားတယောက်ကိုအိမ်ခန်းထဲတိခေါ်ခိုင်းမှာမဟုတ်ပါဘူးကျမတို့ပြန်လာတော့မှအခန်းထဲကသူပြန်ထွက်လာတာကိုတွေ့ရတာအဲ့ဒါနဲ့မတင်ကားလို့ဝင်ကြည့်လိုက်တော့အခန်းထဲမှာထားတဲ့ကျုံတက်တာတော့ပြက်နေပြီးအထဲမှာထားတဲ့လက်ဝက်လက်စားတွေပျောက်နေတော့တာပဲရှင်။ဒေါ်မင်းငွေရဲ့ပျောက်သွားတဲ့ပစ္စည်းစင်းလေးချုပ်ကိုပြပါ။အဲလိုဦးမိုးညိုကတောင်းတဲ့အတွက်ဒေါ်မင်းငွေကပျောက်သွားတဲ့ပစ္စည်းစင်းကိုရေးပေးတယ်။အဲဒီစင်းင်းထဲမှာဆိုရင်တော့ဆွဲကျူလက်ကောက်လက်စွပ်စတာတွေပါတယ်။မိမမင်းအမှန်တိုင်းပြောပါ။ဒီပစ္စည်းကိုမင်းယူတာအမှန်ပဲမဟုတ်လား။အမှန်တိုင်းဝန်ခံပေးရင်တော့အပြစ်သက်သာအောင်လို့စဉ်းစားပေးမယ်။ကျွန်တော်မယူပါဘူး။မင်းယူတာဘယ်လိုသက်သေပြမလဲ။အဲလိုမိတဲ့အခါမှာမြောင်မွေးရဝင်ပြောတယ်။သူမိူတော်ကျမတက်တည်ပြပေးပါမယ်။အဲဒီစကားကြတဲ့အခါဦးထွန်းဝါတို့မိသားစုရဲ့တမကလာရောက်နားထောင်နေကြတဲ့ပရိသတ်တွေကပါဟာကနေဟင်းကနေဖြစ်သွားကြလေရောတယ်။မင်းကလေးကမြေဝါတောင်ရွာမဟုတ်လား။ဟုတ်ပါတယ်။မင်းကလေးကဟိုဘက်ရွာမှာနေတာဒီရွာမှာဖြစ်နေတာဘယ်လိုသိနိုင်မလဲ။ကျမမှသိနိုင်နေနေရှိပါတယ်။အဓိကကအမှန်တရားရဖို့ပဲမဟုတ်လား။ကဲဒီလိုဆိုရင်လည်းပြောပါဒီအင်္ဂပစ္စည်းတွေကိုယူတာကိုနေမှာမဟုတ်ပါဘူးကိုလာတယ်ယူတာပါအဲ့ဒီစကားကြောင့်တအံ့တော်ဖြစ်ကြရပြန်နေညာမွေးကိုလှတဲ့နဲ့သူ့ရဲ့မိခင်ဒေါ်ဝင်းဆွေတို့ကတက်တက်လန့်အောင်ရန်တွေးကြတယ်နေရမဟုတ်တာတွေပြောရအောင်နေမောင်နဲ့ပါတော်လို့လေငါယူတယ်လို့ပြောရအောင်နေတက်တည်ပြနိုင်လို့လားဒီရွာမှာတလောကမသားအိမ်ရှိပါတယ်အဲ့ဒီမသားအိမ်မှာဖေးရရင်နဲ့အစမတန်ဖေးရှုံပြီးတော့အကျွေးတင်လာတယ်လေအဲ့ဒါကြောင့်အိမ်မှာဘသူမှမရှိတော့တတရရရွှေကိုယူပြီးကိုနေမအောင်ကြောက်ချအောင်လို့အခန်းရှင်းခိုင်းခဲ့တာနေဘလို့တက်တည်ပြမလဲလက်ကောက်နှစ်ကွင်းနဲ့ဆွဲကြိုးတကုံကအကျွေးရှင်ကိုပေးလိုက်ပြီးကျန်တဲ့လက်ကောက်နှစ်ကွင်းဆွဲကြိုးတကုံခြေချင်းနှစ်ကွင်းလက်စွပ်နှစ်ကွင်းကိုသူ့အိမ်ခန်းထဲကတတရရမှာဝတ်ထားတယ်မယုံရင်အဲ့ဒီတတရကိုထုတ်လာပြီးတော့ဖွင့်ကြည့်အဖြေသိမှာပေါ့အဲ့လိုကြကြလက်ကြပြောလိုက်ရာစာတင်ကြီးဦးမုံညိုအပါဝင်အားလုံးမှာအံ့ဩသွားကြတယ်ဟဲ့ခေအေးလာဒီကောင်တတရယူလာခဲ့စမ်းဟဲ့အဲလိုဦးထွန်းဝါကခိုင်းလိုက်ရာတမီးဖြစ်သူခင်အေးလာကလှတဲ့ရဲ့အဝတ်စားထိထားတဲ့တက်တာကိုအခန်းထဲကနေထုတ်လာပြီးရှေ့ကိုချပေးလိုက်တယ်။အဲရီနာအဖုံးကိုဖွင့်ပြီးအတွင်းမှာအဝတ်စားတွေကိုဖယ်ပြီးတော့ရှာကြည့်တဲ့အခါလက်ကင်မဝါနဲ့ထုတ်ထားတဲ့လက်ဝတ်လက်စားတွေကိုတွေ့ရတယ်။လက်ဝတ်လက်စားတွေမှာလည်းညာမွေးပြောတဲ့အရေးအတွက်တိုင်းမရှိတဲ့အဲရီကလှတဲ့လည်းမငြင်းနိုင်တော့ဘူး။ကကလန်အောင်ရန်တွေ့နေတဲ့ဒေါ်မင်းငွေလေးပါးစပ်ပိတ်သွားတော့တယ်။အမှန်တရားကိုနှက်ဆောင်နေဟိ။အဲလိုလူအုပ်ကြဲမှာရေရွတ်ပြောဆိုတဲ့တစ်ချက်ကြားလိုက်ရတာနဲ့
ဒေါသကြီးတတ်တဲ့ဦးထွန်းကလည်းအနီးမှာခြားထားတဲ့ကြေးကွင်းအစ်ကိုကောက်ယူပြီးတော့လူပုံအလဲမှာမိဘကိုအရှက်ကွဲတဲ့အခါတေယောဟာအဲလိုပြောပြီးတော့လှထိန်ကိုပေါင်းလိုက်ရာဦးကောင်းကိုထိပြီးတော့ကွဲသွားလေရောလေအဘကျမကိုမှတ်မိရမဟုတ်လားညာမွေးရစာတင်ကြီးဦးမုံညိုကိုမေးလိုက်တယ်မှတ်မိပါရဲ့ကွယ်မင်းသားကျုပ်တို့ဖလဲဖွဲတွေဝင်လိုက်မယ်ဆိုရင်တော့တရခံတွေကိုလဲလဲကူကူနဲ့ဖမ်းနိုင်ပြီးဖလဲဖွဲကြီးတော့နာမည်ကြီးမှအမှန်ပဲအမှန်တရားကိုဖော်ထုတ်ရတဲ့ကိစ္စမှန်တယ်များအဘကူညီလို့ကျမပြေးပါမယ်ကဲကျမတို့ပြန်တော့မယ်ကိုနီမကဓမ္မရဲခေါ်တော့ရပြီမဟုတ်လားရပါပြီကွယ်ရပါပြီခေါ်သွားပါတော့အဲလိုခွင့်ပေးတဲ့အတွက်၃ယောက်သာခြံဝင်းတွင်းရနဲ့ပြန်ထွက်ခဲ့ကြလေတော့တယ်နေအိမ်ကိုပြန်ရောက်တဲ့အခါမျက်ရည်လဲရွှဲနဲ့စောင့်ဆိုင်းနေတဲ့မိခင်ဖြစ်သူကိုအကြောင်းစုံပြောပြလိုက်တယ်ကျမသားလေးရဲ့ဒုက္ခကိုအခုလိုလာရောက်ကဲတင်ပြီးတာကျေးဇူးတင်ပါတယ်ရှင်ဒီကျေးဇူးကိုကျမတို့သားမီဖြစ်တဲ့အနေနဲ့ပြန်ဆက်ပါမယ်ရပါတယ်ဗျာကျုပ်တို့ကစေတနာနဲ့လာပြီးတော့အကူအညီပေးရပါလေအခုလိုအမှုခင်းကလွတ်မြောက်သွားတော့ပဲမမြောက်လာပါဘူးမိမောင်ကလည်းကျေးဇူးတင်ကြအခါခါပြောနေတဲ့အတွက်မြောင်မွေးကပြောရလေတော့တယ်။ရှေ့မွေးရကြည်ုံနဲ့ဘလောက်တောင်ကျေးဇူးတင်ရည်ဆိုတာသိတာနိုင်ပါလေကိုနေမောင်ရဲ့အခုချိန်မှာကျမတို့ကျေးဇူးတင်နေရမှာထက်ရှင်ဘလူဆက်လုပ်မယ်ဆိုတာစဉ်းစားရမယ်မဟုတ်လား။ကျွန်တော်ချိန်ကတော့သူတို့စီမှာအလုပ်ပြန်မလုပ်ဖို့စိတ်ဆုံးဖြတ်လိုက်ပြီးပါပြီ။ဒါဖြင့်ဘာလုပ်မှလဲ။တာမင်းနှစ်ယောက်ထဲဆိုတော့တဝန်တစ်ခါစားဖို့တော့ကြုံရအလုပ်တစ်ခုခုလုပ်ရင်လည်းရနိုင်ပါတယ်လေ။အဲလိုလုပ်မယ်ဆိုရင်တော့ရှင်တို့သားမီးကျမတို့ရွာကတခါရင်လိုက်ခဲ့ပြီးတော့ဟိုရောက်တော့အိမ်မှာပဲအလုံးဝင်လို့ပေါ့မကောင်းဘူးလားဒီလိုလုပ်ပြီးမယ်ဆိုရင်တော့ဝမ်းသာစရာပေါ့ဒီမှာစီစဉ်စရာလေးတိုင်းစီရာလေးစီစဉ်ပြီးရင်ဒီတင်းနေ့အတွင်းမှာကျွန်တော်တို့သားမီးလာခဲ့ပါမယ်အဲလိုဂရီပေးလိုက်ရညမွေးတို့သားဖားလည်းနှုတ်ဆက်ပြီးတော့ပြန်သွားကြလေတော့တယ်မိမောင်တို့သားမီးငင်းဝါတောင်ရွာကိုရွှေ့ပြောင်းမှုပြင်ဆင်နေတဲ့အချိန်မှာခင်အီလာတယောက်ကရောက်လာပြီးတော့တောင်းလေတယ်မိမောင်ရေငါကူလှတဲ့အတွက်နင့်ကိုတောင်းပန်ပါရဟာအဖေနဲ့အတော်လေးကိုစိတ်မကောင်းဖြစ်နေတာနေငါတို့စီမှာပဲအလုပ်ပြန်လုပ်ပါဟာနော်ငါနေတို့မိသားစုအပေါ်မှာဘလို့မှသဘောမထားပါဘူးခင်လားဒါပေမဲ့ဟိုအလူတွေကိုကျေးဇူးဆက်စရာရှိလို့နောက်ပြီးသူတို့လည်းလာခဲ့ပါမယ်လို့ကလေးပေးလိုက်ပြီမို့ငါသွားရောမေငါနေအတွက်တကယ်စိတ်မကောင်းဖြစ်ရပါတယ်နေမောင်ရေနေကငါတို့ရဲ့မိသားစုအပေါ်မှာဘလောက်ကောင်းခဲ့ရဆိုတာငါတို့အတိတ်တုံးမှာဖြစ်နိုင်မယ်ဆိုရင်တော့နင်ပြန်လာခဲ့ပါနော်ဒီပါနောက်တော့လေပြန်ရောက်ချင်းရောက်လာအောင်ပါပေါ့အဲလိုပြောလိုက်ရခင်အီလာလေမျက်စိမျက်နှာမကောင်းစွာနဲ့ပြန်သွားလေတော့လေနေမမြေဝတောင်ရွာကိုပြောင်းတော့မယ်လို့တရင်ကြတဲ့အခါတငယ်ချင်းလေးဖြစ်လို့ပေါ့ကန်ပဲလေးဖြစ်တဲ့စော်ထီးနဲ့ငမဲအောင်တို့ရောက်လာတယ်မင်းမရှိတော့ရင်ငါတို့လည်းအဲ့ဒီအိမ်မှာအလုံးမလုံးချင်တော့ကွာထွက်တော့မေဒါဖြင့်မင်းတို့ကဘာလုပ်ကြမှာလဲကွာမင်းအလုံးလုံးတဲ့အိမ်မှာပဲမင်းနဲ့အတူတူလိုက်လို့တော့မေအေးလေမင်းတို့မပြောရင်လည်းလိုက်ခဲ့ကြပါဦးဟိုရောက်တော့အကျိုးအကြောင်းပြောပြတာပေါ့အဲလိုပြောဆိုတိုင်ပင်ပြီးမိမောင်တို့သားမိပြောင်းတဲ့အခါစောတိနဲ့ငမဲအောင်တို့ပါလိုက်လာကြလေတော့တယ်မိမောင်တယောက်မြေဝတောင်ရွာကိုမမြော်လင်းမဲနဲ့ရောက်ခဲ့တဲ့အကြောင်းကတော့တာမန်ကြည့်ရင်တော့မမြော်လင်းမဲအပြောင်းလဲတစ်ခုလို့ထင်စရာရှိတော့လေတကယ်တမ်းမှာတော့မြာမွေးနဲ့ဆက်သွယ်ပန်းနေတဲ့အကြောင်းအရာတစ်ခုလည်းရှိတယ်မြာမွေးမှာရခုရွယ်ရောက်တဲ့တိုင်တခြားဘသူနဲ့မှရော်ရော်နော်နော်နေလို့မရှိအဲလိုမရှိသလိုပြောဆိုဆက်ဆံမှုလည်းတိတ်ပြီးတော့မရှိလာပြီမိမိတို့အိမ်သူအိမ်သားတွေနဲ့ပြောဆိုဆက်ဆံပြီးတခါတရံမှပစ္စည်းပြန်ဥစ္စာပြန်အဲလိုလာမိတဲ့သူတွေရှိရင်အနေငယ်များသာပြောပြလေးရှိတယ်။သို့တော်လည်းမြောင်မွေးဟာမိမောင်ကိုစားတွေ့လိုက်စမှာပဲရင်းရင်းနေနေတည်ကျွမ်းခင်မဲ့သူတယောက်ကိုတွေ့လိုက်ရသလိုစိတ်ထဲကနေဝမ်းသာသွားပြီးတော့ရှင်ကခုမှရောက်လာတာ우အဲလိုတော့မှရေယွန်းလိုက်လေးတယ်။မိမောင်ကိုမြင်လိုက်စမှာပဲတခြားတနေရာမှာတည်ကျွမ်းဘူးသူတယောက်ဖြစ်မှန်းစိတ်ထဲကအလိုလိုတည်နေတော့တယ်။အနာကြောင့်လေမြတ်ကြီးကွင်းထီတော်မှာကိုရင်းလိုက်သွားပြီးတော့အမှုခံကိစ္စတွေဖြေရှင်းပေးခဲ့ပြီးတော့မြင်းတောင်ရွာကိုခေါ်လာခဲ့ခြင်းဖြစ်လေတယ်။နေမောင်တို့၃ရက်ရောက်တဲ့အခါဥပယုံကမိမိခြံဝင်အတွင်းမှာပဲနေထိုင်ရန်အိမ်တလုံးစီစဉ်ပေးပြီးတော့တင့်တော်တဲ့အလုပ်တွေနေရာချထားပေးလိုက်တယ်။နေမောင်ကတော့အိမ်မအလုပ်သမားတွေကိုကြီးကျက်စေခိုင်းတဲ့နေရာမှာထားပေးလိုက်တယ်။နေမောင်ကလည်းအလုပ်သမားတွေကြီးကျက်ရသည်စိုးစိမ်ကမူအောက်ခြေသင်အလုပ်တွေပါမကျန်ဒေါင်းစိနေအောင်လို့လုပ်ကိုင်ပေးတဲ့အတွက်ဥပယုံကိုယ်တိုင်သဘောကျနေရော်လေ။အိမ်မှာရှိတဲ့တားနှစ်ယောက်ကလည်းမိမပိုးဖို့ပဲအာယုံထားနေတော့ဘာမှအာမကိုရဘူး။အခုနေမောင်ရောက်လာမှပဲအိမ်မှာအလုပ်တွေတောင်းစီသွားတော့တယ်။အဲလိုချီးမွမ်းပြောဆိုရင်ဒါအပြင်နေမောင်နဲ့အတူပါလာတဲ့စောတိနဲ့ငမင်းအောင်တို့နှစ်ယောက်ကလည်းအလုပ်ကိုအားကျုံးမှန်ကြလုပ်ကင်ကြတဲ့အတွက်အလုပ်ရှင်တွေပါကျေနပ်ကြလေတယ်။ဒီနေ့မှာတော့
ဥပယုံဒေါ်တိုင်ချုံမြမွေတို့တောင်းရောက်တဲ့ရှိနေစဉ်ဥပယုံကပြောရည်ထူးထူးဆန်းဆန်းမဲနော်ဒီတခါငါသမီးရအောင်လုပ်ပေးလိုက်တဲ့မိမောင်တို့တောင်းရောက်ရလိုက်တာအိမ်မှာတော့ဟန်ချသွားတယ်အိမ်တွင်အလုပ်ရောအပြင်းနေပါအလုပ်ကိုထောက်စီသွားတာပဲဟိဟုတ်ပါတော့ကျုံလည်းအဲ့ဒါပဲအံ့ဩနေတာမြမွေအရင်ကဆိုရင်ဘသူနဲ့မှလည်းစကားမပြောရရောနော်နော်လည်းနေလေးမရှိပါပဲနဲ့ဒီကောင်လေးကမှရင်းရင်းနေနေခင်ခင်မမနေတာတော့အံ့ဩစရာပဲနော်မိမောင်ကရိုးသားဖြောက်မှတ်ပြီးစိတ်ကောင်းရှိတော့သူခင်နာလည်းဖြစ်မှာပေါ့လေဒီเจ้าကအံ့ဩစရာမဟုတ်ပါဘူးဖေရဲ့ကိုဒီမောင်ကကျမနဲ့အခုမှခင်မရင်းနှီးခဲ့ကြတဲ့သူတွေမဟုတ်ဘူးလေသူနဲ့ကျမနဲ့ကအရင်ဘဝကရိယာတည်ကျွမ်းခဲ့ကြတာဟမ်ဘာပြောတယ်တမီးမိမောင်ကအရင်ဘဝဟောင်းကရိယာတည်ကျွမ်းခဲ့တာဟုတ်လားဟုတ်ပါရဲ့အရင်ဘဝအတူတကနေခဲ့ကြပြီးဓမ္မစီမှာလူဖြစ်နေဝင်စားကြတာသူ့ကိုမြင်မြင်ချင်းကျမမှတ်မိတယ်အဲ့ကြောင့်သူ့ရဲ့ခက်ခဲကိုလိုက်ဖြေရှင်းပေးနေဒီရအောင်ခေါ်ထားခဲ့တာ။ဒါဖြင့်ဒီเจ้าလေးကိုနေမောင်ကရောသိသလား။ तू ကတော့မှတ်မိတော့မယ်မထင်ပါဘူးလေ။တထက်တမီးသူ့ကိုခေါ်ထားတဲ့ကိစ္စဘာအတွက်လဲ။ကျမသူ့ကိုစိတ်ခိုင်းစရာအလုပ်တစ်ခုရှိတယ်။အဲ့ဒါဘသူ့မှာအသေးပေးလုံဖြစ်တဲ့အကြောင်းမလို့။အဲ့လိုထိုးထိုးဆန်းဆန်းပြောတဲ့အတွက်ဥပယုံတို့လည်းဆက်ပြီးတော့မေးတော့ပြီ။နောက်ပိုင်းရက်တွေမှာတော့ဘသူ့မှာစကားပြောလို့မရှိတဲ့မြောင်မွေးမှာနေမောင်နဲ့တွေ့ရင်တော့ရေရေမောမောပြုံးပြုံးရွှင်ရွှင်ပြောဆိုဆက်ဆံတလေးရေကိုနေမောင်ဒီမှာလုံးလုံးဝတာအဆင်ပြေလားဟုတ်ကဲ့ပြီးပါရေကျမကိုနေမောင်ထက်လေးငါးနှစ်လောက်နေပါရေကျမကိုမြောင်မွေးလိုပဲခေါ်ပြီးကျွန်တော်တွေခင်ဗျားတွေမပြောပါနဲ့အိုးအိုးကျွန်တော်ကကိုရဲ့ကျေးဇူးရှင်လေးဖြစ်အလုပ်ရှင်လေးဖြစ်နေလို့အခုလို့ဆက်ဆံရတာပါရပါတယ်ကိုနေမောင်ရေရှင့်ကိုကျမတို့မိသားစုရအလုပ်သမားတယောက်လို့သဘောမထားပါဘူးကျွန်တော်သိပါတယ်အဲ့ဒါကြောင့်လဲကျေးဇူးတင်မိပါတယ်ဒါကြောင့်ကိုနေမောင်အရင်ဘဝနဲ့အခုဘဝဆက်ဆံမှုဒါမှမဟုတ်ဆက်သွယ်မှုရှိရဆိုတာယုံသလားယေနေမောင်ကညာမွေးရဲ့မျက်နှာကိုတချမ်းကြည့်ပြီးတော့လေးလေးနက်နက်စဉ်းစားနေတယ်အတန်ကြာတော့မှကျွန်တော်ကတော့ဒီเจ้าမျိုးသိမသိပါဘူးเจ้าမတော်ကတော့ဆရာဖုန်ကြီးတွေလူကြီးသူမာတွေပြောတာတွေကိုမှတ်သားထားရတော့ရှိပါတယ်ပြောပါဦးကိုနေမောင်ရဲ့လူတရားမှာအတိတ်ပစ္စုပန်အနာဂတ်ဆိုရယ်ကာလသုံးခုကဆက်ဆက်မှုရှိရလို့ကြားဘူးလေအတိတ်ဘဝကကုသိုလ်ကံအကျိုးမကောင်းမှုကံတွေကပစ္စုပန်ကာလမှာတည်ရောက်မှုရှိတယ်လို့လက်ရှိပစ္စုပန်ဘဝမှာပြုလုပ်ခဲ့တဲ့ကောင်းမှုမကောင်းမှုတွေကလည်းနောက်တစ်ဘဝမှာခံစားဆန်စားရလို့အဆိုရှိတယ်အဲဒါကြောင့်အရင်ဘဝနဲ့ယခုလက်ရှိဘဝဟာအနည်းနဲ့အများဆိုလို့ဆက်ဆက်မှုတွေရှိနိုင်တယ်ဒါကြောင့်တချို့လူဝင်စားတွေကအရင်ဘဝအကြောင်းတွေကိုပြန်ပြီးတော့မှတ်မိနေလေရှိရလေအဲ့ဒါဘာကြောင့်လို့ထင်တယ်လဲကိုနီမကျွန်တော်ထင်ပြောရမယ်ဆိုရင်တော့ကြံခဲ့တဲ့ဘဝမှာဆွဲလန်းနဲ့တက်တဲ့အရာတစ်ခုခုဆွဲလန်းနဲ့တက်တဲ့လူရဲ့အပေါ်မှာအာယုံဆိုင်မှုများပြီးတော့အရင်အကြောင်းတွေကိုပြန်ပြီးတရားနေရမျိုးရှိတတ်ပါတယ်ဘလို့ကိစ္စမျိုးတွေလဲရင်ဥပမာဥစ္စာတိုက်ကလူဘဝကိုပြောင်းလာတဲ့သူဟာဥစ္စာတိုက်မှာကြံခဲ့တဲ့သူဒါမှမဟုတ်ဆွဲလန်းနဲ့တက်တဲ့ပစ္စည်းတစ်မျိုးမျိုးကိုပြန်ပြီးတော့တရားနေရမျိုးဖြစ်မှာပါအဲ့လိုလူတွေဟာလူဘဝကိုရောက်နေရပြီမဲ့ဟိုဘဝအယုံစိတ်တွေကမပြောင်းနေတော့ဒီဘဝအကြောင်းအရာတွေကိုအားလုံးသိနေတယ်လို့အရင်ဘဝအကြောင်းတွေကိုလည်းအားလုံးပြန်ပြီးတော့မှတ်မိနေကြတာအဲ့ဒါဘာကြောင့်လဲဆိုတော့အရင်ဘဝအယုံစိတ်နဲ့အခုဘဝအယုံစိတ်နှစ်ခုစလုံးရှင်သန်နေလို့ဖြစ်မှာပေါ့ကိုနေမောင်ရောအဲ့လိုသတိရတာမျိုးမရှိဘူးလားယေကျွန်တော်ကတော့အရင်ဘဝအကြောင်းတွေကိုသိပြီးတော့သတိမရပါဘူးကျွန်တော်သိတာဒီဘဝမှာကောင်းအောင်လုပ်ရမယ်ဆိုတာပဲစဉ်းစားပါတယ်ဒီဘဝမှာကောင်းအောင်လုပ်မှနောက်ဘဝမှာကောင်းတာဖြစ်မယ်လို့ယုံကြည်ထားပါတယ်။တထက်ကျမတို့ရောဘလို့မြင်ပါသလဲ။ညာမွေးရပါရမီရှင်တယောက်ဆိုတာသိကြပါတယ်။အနာဂတ်ကိုကြိုတင်သိနိုင်နေလှုပ်ဝက်ထားတဲ့အရာတစ်ခုကိုပေါ်ထုတ်နိုင်နေဆိုတာအရင်ဘဝအဲ့ဒါနဲ့ပတ်သက်ပြီးပါရမီအခန်းတစ်ခုခုရှိခဲ့ရလို့ပဲထင်ပါတယ်။ကိုနီမောင်ထင်တာမှမဟုတ်ပါဘူးလေ။ကျမအရင်ဘဝတုန်းကနတ်မျက်စိပိုင်ရှင်တယောက်ဖြစ်ခဲ့ပါတယ်။ဟမ်နတ်မျက်စိဆိုတာဘလို့ဟာမျိုးလဲယေ။နမျက်စိဆိုတာတည်ကျင်တဲ့အရာတွေကိုထိုးပေါက်မြင်နိုင်တဲ့မျက်စိပိုင်ရှင်မျိုးဒါဖြင့်ဘာကြောင့်ဒီဘဝရောက်ခဲ့ရလဲဝတ်ကြွေးတစ်ခုဆက်เสียရှိလို့ဒီဘဝမှာလာဆက်ရတာကျမဆက်ရမယ်ဝတ်ကြွေးဆက်ပြီးရင်တော့အရင်ဘဝကိုပြောင်းရမယ်ထင်ပါတယ်ဘလို့ဝတ်ကြွေးမျိုးလဲယေနောက်တော့ကျမပြောပြပါမယ်နောက်ပြီးတော့ကိုနီမောင်အကူကြီးတောင်းဆရာလည်းရှိပါတယ်ညာမွေးရဲ့ကျေးဇူးကကျွန်တော်ပေါ်မှာအများကြီးရှိပါတယ်ခိုင်းဆရာရှိရတာခိုင်းပါဒီကိစ္စကတော်ရုံလူလဲလုံးနိုင်မှာမဟုတ်ပါဘူးအဲ့ဒါကြောင့်ကိုနီမောင်အကူကြီးတောင်းရတာပါဘာမစိုးလို့ပြပါမယ်ဗျာမနှက်ပြန်ဦးက
จมาดูเรื่องขนาดตัวเจเน่อะไรกูนี่มองไล่ลากีบ้าแต่ชาพอขอกี่อย่างมั้งล่ะมาขอบ้านเนี่ยจมารู้จีตัวยาบารีไอ้หลัวมาจ้าทายตัวนี่มองอะไรรู้อะไรเปียสีวีกูเปียเซนทางเลยนัดนี้ตรงเลยตัวไอ้เชนี่เลยเชนมาโรอุบายงานี่มองหัวมาเลยดีนี่มองแม่หน้ามาเอาเกี่ยวใส่ปีบ้างเนาะสิจ้าบ้าเปล่าจะนอนซ่าซ่าเหี้ยซ่าซ่าปีบ้าไหมไอ้หลัวกระดิบเกเรในยามตามันได้ไปเชนมาตัวแบกก็คือท่านอาจารย์เลยแล้วเอาดอกยามวยามีเลยดีกูนี่มองนานาป่าวเดียวเจ้าตาตาลาไงไงก็ได้ยามเจ้าป่าวป้าเจ้ามาเจ้าตาเลยจันโอมาอากูยาเร่เฮรนาโตมาสุเร่กงเจสุกาเกชิราเวลีมากังสุบาริโอป้าเจ้าเสียลุ่มเลยเปล่าถ้าเกิดว่ายังใส่ด้วยย่อเชื่อมลุ่มเลยเซมปูวานีจันโอมาเงี้ยสิงเกเรกายุพัตเรเซลาเกเรกาธาโรเรกงโรเรชิบาริตรุมนาชันไอมาอูไอ้ลูกสกาดเบียวเบียวในเชียงรายจอดด้วยหัวยาวลาจารีตรุจอดด้วยหัวยาวลาเลยค่ะตรุเนี่ยเทมาไล่ลาเลยเชิดานิโอซาเทมปิโรจารีนิมังะนาสวนไอเดชีดามาโจ้ก้าวหนีโจ้ตู้หน้าเลยชีดามาเข้ามาหน่อยยี่ไรเดอาจารย์จ้าเราชีดานุยาเราพัดมันในมือนี่ยากูยังไรเลยจีไรโดบ้ามาบุญยาเวเน่ทุเป็นแต่การหนีเลวยันนี่เอาตาดูยารีชีดานุยนี่หน้าเลยค่ะสกัดโจ้ตานิโอบ้ามาเตมกวนเน่จ้าลารีงารูปไปเนี่ยเทียงลาวิสุโรซีซีเนี่ยเจียงลุงนายกังลาฮีเฮ้ยเดอไอ้ยังบัวลงอ่ะเดียงงารูในสักเคราไม่ได้รู้อากูบัวมาตุสิมาบ้ามาตะโกป่าวมาชื่อเราอากูนี่กระซ้าเฉยใจก้าวเลยไหมนี่ยังฮะนบีมาป่าลาเรตุพอสิมาแล้วน่าก้าวในชีเรอนาคตลุมยาเตียวไอ้ลูกสุดอัตานุยจ้าลาเรค่ะนี่มามาอเนงเอร์สุเอเซชิมิตัวเร่ไม่มีแท้ไม่เอาไม่ตะโกกูพี่มาสุเอมิจันพี่เต๋ตัวตรงเลยไม่มีกูยังมาพิวนายแมนตีลายเตียวอเนงเอร์สิตาตายายาตัวเร่อาจารย์นาคตเฉยใจนี่ลาลาเนตุ้มเยยุสโอนิจ่าตามบ่าวเด็กกาดาโรโกตุลุเลยุสโอนิมีเอไอโลยุสโอไลตาเนน้ำมาเชียเจนทะลุมยานิไลลาเรเชดานิยาตะเพียบีวิจันเกเรนิมังสีมาโตเตียมายูเลชีเรดาตะแลเลเนมยาบูโรปาลาเรตเนียยาโตตุลุชีเวมาชีเรตะโดดวงานิชีคเนเพียบีตัวเรแม่แม่ตะแลนตะคูโกแลเมียนไลเดตวานิมังกาเลเนมยาโกอเซเนเปียนไลเดตะเกลุอี้จ้องปอลายจโนน้ำมาตานิบาไอ้หลูเลยมาทาเลยตัวตรงเลยตัวรู้เอรินียายาวตีทีโรมีดีเอเนียมาแทบไปลงมาดูยาวไปเจเนียยาวเจค่ะอโบบากานีวงเนี่ยแต่จ้าไลเดด้วยมอจีไลเดค่ะติดเชื่อมมาเจเนียเขาต้องลาเปียดลงมาดูยาวไปไปเลยคนนี้มาฉันรู้ปังเวจะมาอนาคตไปแม่ไม่สาริชินีทำไมเจ้าเสียมลูบ่าวแต่ว่าฉันรู้ปานาคตมันไปไหนมูไอ้หลูเปียวสูบเปียวเสียช่างลาจายาแต่มวยเป็นเจชิยาโกยังไงเอริตเปียกูยาวเด็กค่ะขนาดน้าปีโร่ปาลาเรซาเต้าติวันที่เอาซาเต้าจารีกูนี่มาทิตเป็นเชียวติดละมาติวบาดเป็นเลยตาเต็มวิเป็นลูกคนเลยทีนี้อาการจะมาบวชเปียงเฮรินียากูนี่มาทีนี้อุคลาระจังกิสาตะคุชิโร่เปียวามยามวิทีอันนี้มาวิลาเรียมาจะมามีซ่องเชียมาบวชการนี้กันเรียชีเร่หืมมีซ่องเชียมาฮงล่ะฮู้เด้ไอ้ยังบอกว่ามีสองเชมาเบ้หัวจุ๊ยไปเสียเสียชิโลผู้ผู้ไม่เนี่ยบอกว่าพี่เอามีทีบัวยังนี่ราเวลีทีบัวมาหัวจุ๊ยเสียไปวิสุยโนไอ้ยังบอกว่ามีพี่เอาลูกจูจ้าเราเบ้ฉันเอาไปตะคุมาน้ำเลี้ยงพี่เนบีฉันเอาน้ำเลี้ยงเลยนั่นแหละเสียบยาปีบาลาบยาคนนี้มั่งตัวป้าหนอนั่นแหละเปียบยาปีบาเบ้คู่ที่เนี่ยขอลาลาจะมาเยี่ยนยาห้องที่เอาขอบยาลาเอรินยาห้องมาจะมาเยี่ยนพี่สิวิชีกูนี่มั่งเอริพีซีรีตัวอยู่ไปบอกกูนี่ตั้งใจนะถ้าเช่นเอริพีซีรีโอยังไม่กูไรตัวอยู่ลุ่มเพียบพูไรจะมากูไรตัวเอตัวไปเนี่ยเทปยังตัวเอค่ะเปียมันละมาสูรุพาร์ตี้ซีรีเลยนักรอจะมาเปียวเปียวว่าไหมอะคือเอริเนียวตัวยังเอาเปนียาเลยมีซ่งตังกูเลยมีซ่งตังอะไรเปนียามาเลยจะนอนเล่นที่ไหนมาไม่ได้ไปมีซ่งตังสวัสดิ์ข้ามามาจ้ามีอยู่ทีตางะเองเนี่ยสิดาทำไมไม่ทีเนี่ยไม่รอดรู้ได้ไม่ติวเกล่ะตัวใจยาวไอ้หลูเปียวเปียวเต็มวิเป็นสีอามาทลาจารีเอรินียามาทลาตีทีรอเล่าท่านเล่าเชติมาดูยาวีเอรินียากาเนี่ยแต่จะเอาเชียงอะไรค่ะจำเนี่ยดูคือบอกกูยาวเคดีทีตางะรู้ได้ไม่ติวทีเนี่ยไม่ส่งดาวมีหูมามีเนี่ยอะไรจักบายาตุนาจังลูกคนเลยเอริจ่าเทวเสมาเมสุยกูบอกจีดูคือกูดูยาวเลยไหมเอริกูบอกด้วยมา
ကျမအရင်ဘဝအသုံးပြုခဲ့တဲ့ပစ္စည်းတွေရှိတယ်။အခုစိတ်ဝင်မှာလား။ဒေးတိုင်းစိတ်လို့မရဘူးကိုနေမှာ။မစိမ့်ခင်မှာအကာအကွယ်လောက်သွားဖို့လိုလိမ့်မယ်။အဲဒီကိုတည်းမှာမိစ္ဆာတွေနာနာဘဝတွေရှိတယ်။သူတို့ဖန်ဆိုင်တော့အသက်ရှင်လည်းနဲ့ပြန်တက်နိုင်မှု။ဘလို့အကာအကွယ်လောက်ရမလဲ။မိစ္ဆာတွေကြောက်တဲ့အကာအကွယ်မျိုးပေါ့။စကားပြုတောင်းချင်မှာတော့အဓိဋ္ဌာန်ဝင်နေတဲ့သူတော်စင်တဦးရှိတယ်။သူ့စီကိုအရင်တွားလိမ့်မယ်။စကားပြုတောင်မှာရုံးမတောင်တန်းကြီးပေါ်မှာပဲရှိပြီးအဲဒီတောင်ပေါ်မှာတခြားအစ်တပဲမရှိဘဲနဲ့စကားပင်တွေသာရှိနေတယ်။ကောင်းပြီကျွန်တော်အဲ့တောင်ရောက်ဖို့ပါတယ်သွားလိုက်ပါမယ်။ဒါထက်ဂူရဲရောင်ဘလို့ပစ္စည်းတွေယူလာမလဲ။ကိုနီမောင်ယူလာမယ့်ပစ္စည်းတွေကရှင်းအောင်စမ်းစာအုပ်တုံးနဲ့မီးစုံဓာတ်တွေကိန်းဝင်နေတဲ့ဗရမ냐ချောက်တလုံးပဲ။ကောင်းပါပြီယူပေးပါမယ်။ဒါထက်သွားမယူခင်ညာမွေးရဲ့အကြောင်းနည်းနည်းလောက်သိကြပါရစေ။အဲဒါကြောင့်ဘဝဟငါအကြောင်းလေးတွေကိုမှတ်မိတဲ့လောက်ပြန်ပြီးတော့ပြောပြပေးပါလား။ကောင်းပါပြီ။ကျမဒီသတင်းရတဲ့လောက်ပြန်ပြီးတော့ပြောပြပေးပါမယ်။အဲလိုဆိုပြီးတော့မြာမွေးကသူ့ရဲ့အကြောင်းကိုပြောပြလေတော့တယ်။လွန်ခဲ့တဲ့ရှင်းနှစ်ပေါင်းများစွာကယခုမီးစုံတောင်နဲ့မနီမွေရုံးမတောင်ကျေးတနေရာမှာမီးစုံရွာဆိုတဲ့ရွာကျေးတရွာရှိခဲ့တယ်။အဲဒီရွာကိုမီးစုံရွာလို့အမည်မှဲခေါ်ရခြင်းမှာမီးစုံတွေရှိတဲ့မီးစုံတောင်ကိုအကြောင်းပြုပြီးခေါ်ပေါ်ကြခြင်းသာဖြစ်ပေ။လာပြည်လာခွေညတွေမှာမီးစုံတောင်ကြီးမှာမီးစုံတက်တွေတောက်ပါရီအနည်းပတ်ဝန်းကျင်ရွာတွေမှာတွေ့မြင်ကြရာမီးစုံရွာမှာလူတွေကိုပြူစားတက်တဲ့စိုးကဝေပညာတက်ကျွမ်းနေလို့ထင်ကြတယ်။တခြားရွာတွေမှာအဲလိုအထင်ရှိတဲ့အတွက်မီးစုံရွာမှာလူတွေကိုကြံ့ရွံ့နေ။အဲဒီရွာမှာတော့မင်းနှင်းပွင့်ဆိုတဲ့မိန်းကလေးတူရှိလေတယ်။သူမဟာလှပချုံးမောသူဖြစ်တဲ့အတွက်ရိုးရိုးအေးအေးနေလေးရှိတာဘာသာတရားကိုလည်းကန့်ဆိုင်နေသူ။မိဘတွေကလည်းရိုးရိုးအေးအေးနေပြီးတောင်ရအလုံးနဲ့အတမွန်းဝမ်းကြောင်ပြုတ်ကြတယ်မင်းနဲ့ပွင့်ဟာငယ်ရွယ်စဉ်ကလေးကပါရမီရှင်တူဖြစ်လေတယ်။သူမဟာပျောက်ဆုံးနေတဲ့ပစ္စည်းတွေကိုအာယုံခံကြည့်ုံနဲ့မြေတိနေရာမှာရှိကလေးဆိုတာပြောပြနိုင်နေ။အဲဒါကြောင့်လေမီးစုံရတာမကပဲနဲ့တခြားရွာတွေရပဲကျွဲပြောက်နွားပြောက်ပစ္စည်းပြောက်တွေလာရောက်မင်းမြန်ကြလေတယ်။ဒီနေ့တော့မီးစုံရနဲ့မဝေးလာတဲ့ပြမကုံရွာမှာရွှေမောင်စုတော်လူရဲ့တူရောက်လာပြီးပစ္စည်းပြောက်လာမိတယ်။အဲလိုလာမင်းရမပဲလူငယ်တို့တဘာဝစိတ်ဝင်စားမှုဖြစ်သွားကြတယ်။အရင်နောက်ပိုင်းမှာတော့ရှေးဘဝကရေးဆဲကြောင့်ပဲတအုပ်နဲ့တအုပ်မြတ်တာများချစ်သူဘဝကိုရောက်ခဲ့လေတော့တယ်။ရွှေမောင်ရဲ့မိဘတွေမှာငွေကြေးဥစ္စာပြည့်စုံတဲ့အပြင်လေယာဉ်ချောင်းများစွာကိုပိုင်ဆိုင်ထားတဲ့သူဖြစ်တဲ့အတွက်တအုပ်ဒီတော်သားဖြစ်သူရွှေမောင်ကိုဂုံရည်ချင်းတူတဲ့မင်္ဂလေးတွေနဲ့နေရာချပေးရန်စီစဉ်နေ။နောက်ပိုင်းမှာတော့သားဖြစ်သူရွှေမောင်မှာမီးစုံရွာမှာမနှင်းပွဲဆိုသောမင်္ဂလေးနဲ့မြတ်တာများနေဆောင်တည်သွားကြရာဒေါသအိုပောက်ကွဲကြလေတော့တယ်။မင်းကြိုက်စရာရှာလို့ကွာဒီဆုံးရွာဆုံးမနေမှာမေတ္တာမျှရတယ်လားဟဲ့ငါတို့ကတော့လောကသဘောမတူနိုင်ဘူးဟဲ့ကျွန်တော်ကြိုက်တဲ့မင်္ဂလာဆုံးမမဟုတ်ပါဘူးမင်းရဲ့သူတို့မိသားစုကဆုံးဖြစ်ညာလည်းမတတ်ကြပါဘူးအိုးဘာပဲဖြစ်ဖြစ်ဒီလောက်နာမည်ကြီးနေတဲ့ရွာမင်္ဂလာနဲ့တော့ဘယ်နည်းနဲ့မှသဘောမတူနိုင်ဘူးမင်းရတာမဟုတ်ဘူးဆိုပြောနေတယ်အခုပစ္စည်းပြောက်တာတွေပြောပေးနေရလေဆုံးတက်တွေနဲ့ပြောပေးနေရမဟုတ်ဘူးလားမဟုတ်ပါဘူးမင်းရဲ့မင်းနဲ့ပွင့်ရအဲ့ဒီပညာမျိုးတွေမတတ်ပါဘူး။အိုးဒီလိုမင်းကလေးမျိုးနဲ့တော့လုံးဝသဘောမတူနိုင်ဘူး။အမေတို့သဘောကျတဲ့မင်းကလေးကိုပဲယူရမယ်။အဲ့လိုတားမြစ်တယ်။သို့တော်လည်းရွှေမောင်မှာမန်းနှင်းပွဲပေါ်မှာနှစ်နှစ်ကာကာချစ်နေပြီဖြစ်တဲ့အတွက်မိဘရိယာဖြတ်တော်လေးတွေ့ဖဲမသွားဘဲနဲ့ဆက်ချစ်နေချင်နေလေတယ်။ကိုရွှေမောင်မိဘရိယာကျမနဲ့သဘောမတူကြအောင်ဆိုတော့ရှင်ရဲအတွက်ဘယ်လိုလုပ်ကြမလဲ။ဒီအတွက်တော့စိတ်မပူပါနဲ့မင်းနဲ့ပွင့်ရဲ့အဖေတို့အမေတို့သဘောမတူရင်လေခဏပဲနေမှာပါနောက်တော့အဆင်ပြေသွားမှာပေါ့ဒီတောင်ကိုပြတ်နိုင်မှာတော့ချွေးမောင်လည်းချင်းရမှာပါကိုကတော့ဘလို့ပဲအနောက်ဆက်တွေရှိနေပါစေမင်းင်းပွင့်ပေါ်မှာတစ္ဆာမပြတ်ပါဘူးဗျာအဲလိုပြောဆိုပြီးတော့ချစ်သူတို့တဘာမှာတိုင်းနေမြဲနေပြီးတော့နောက်ပိုင်းမှာမိဘတွေကိုမင်းင်းပွင့်နဲ့လက်ထပ်ပေးရန်အမျိုးမျိုးပြောဆိုတော့လေလက်မခံကြတဲ့အတွက်အိမ်ကနေထွက်ပြီးမင်းင်းပွင့်ကိုလက်ထပ်ကမီးစုံရမှာပဲရွှေမောင်နဲ့မင်းင်းပွင့်တို့လက်ထပ်ပြီးတော့မီးစုံရမှာပဲလာရောက်နေထိုင်တဲ့အခါမှာရွှေမောင်ရဲ့မိဘတွေမှာဒေါသပုံထားပြီးတော့ကြံခဲ့ကြလေတော့တယ်။ဒါဘာမှမဟုတ်ဘူး။ဟိုဆုံးမကသူ့အတတ်ပညာနဲ့ရွှေမောင်ကိုပြုစားပြီးတော့ယူလိုက်ကြတာပဲ။ဘယ်လိုလုပ်ကြမလဲကိုရွှေဝါရဲ့တစ်စိတ်လောက်ကြံ့ကြံ့ပြီးပါအောင်။အခုလိုညားပြီးမှတော့မယူနဲ့ပြောင်းလို့လည်းရတော့မှာမဟုတ်တာ။မင်းသားကွာမိုက်တွင်းနဲ့တာမိဘစကားမှနားမထောင်တာကွာဒုက္ခတော့တွေးဦးနှွမ်းမှာပဲ။အခုမှတော့ပြောနေလို့လည်းအပူပါပဲတော့။ကျုပ်ရဲ့သားလေးတော့ဒီဆုံးကိုရီရဲ့လက်ထဲမှာမထားနိုင်ဘူးအိမ်ကိုပြန်ခေါ်ထားမှာပဲအိမ်ခေါ်မှတော့ဟိုမင်းကလေးပါပါလာမှာပေါ့အိုးကို
ို့ဟင်ရောက်တော့မှဒင်းတို့ချင်းမကွက်ကွက်အောင်စီမံရမှာပေါ့အဲလိုပြောဆိုတိုင်းမြင်ပြီးမိစုံရကိုလိုက်သွားပြီးနောက်ရွှေမောင်တို့လင်မယားကိုအချို့တက်ကပြန်ခေါ်ခဲ့လေတယ်မိမိတို့နေအိမ်ရောက်တဲ့အခါရွှေမောင်မရှိတဲ့အခိုက်မှာဆိုရင်တော့မန်းနေပွင့်ကိုနေအမျိုးမျိုးနဲ့နှိပ်စက်ကြလေတော့တယ်မန်းနေပွင့်မှာလင်းယောက်ကြားကုန်ပြတ်နိုင်တဲ့အတွက်ချိန်မိတ်တီးခံပြီးတော့နေရရှာတယ်တဲ့အိမ်လုံးကဝမ်းဝမ်းနှိပ်စက်ကြတဲ့အတွက်မျက်ရည်နဲ့မျက်ခွန်းနှိယရှာတော့လေရွှေမောင်ကိုပြန်ပြီးတော့မပြောင်းဝင်ရှာပြီနောက်ဆုံးတော့ရွာထဲမှာပြူစားတဲ့သူတွေကိုခေါ်ပြီးရွှေမောင်တရားမန်းနှင်းပွဲပေါ်မှာအမုံကြီးမုံသွားစေဖို့အတွက်စေဘွားစီရင်နေနဲ့ပြုတ်လောက်ကြပြန်နေအဲလိုပြုတ်လောက်ရာရခင်ကမန်းနှင်းပွဲပေါ်မှာချစ်ချာလုံးနဲ့ရွှေမောင်အသွင်ပြောင်းသွားပြီးမန်းနှင်းပွဲကိုမျက်နှာနဲ့ရန်ရှာကျိမ်းမောင်းပြီးတော့ဒုံးနဲ့ရိုက်တဲ့ခါရိုက်တယ်တခါတည်းရန်ဓာတ်နဲ့ခုတ်ပတ်မဲ့တကယ်ကယ်ပြုတ်လောက်နေတဲ့အတွက်အေးသူအိမ်သားတွေကဝိုင်းဝန်းဆွဲထားတယ်။အရင်ကရိုင်းနှက်ဖို့ဝေးလာလေ။လေးတာမမတော်မပြောဘူးတဲ့ရွှေမောင်။အခုခါမှာတော့ဘလူးတပတ်ဝင်စင်းနေတကယ်လို့ဖြစ်နေရ။မန်းနှင်းပွင့်ခမရကြောင်ရုံတော်လေအာကိုရမဲသူမရှိဖြစ်နေရှာလေတယ်။အရင်ကတော့တခြားသူတွေကစိုးတော်လေယောက်ျားဖြစ်သူကိုအာကိုရတဲ့အတွက်အနှဲငယ်တော်နေသေးတော်လေအခုခါမှာယောက်ျားဖြစ်သူကပါသူမကိုမျက်နှာနဲ့ဘလူးတပတ်စင်းနေတယ်လို့တတ်မဲ့ဖြတ်မဲ့တကယ်ကယ်ဖြစ်နေတဲ့အတွက်ခိုကိုရမရှိဖြစ်နေတော်တယ်။နောက်ဆုံးမတက်တာရဲဆုံးဖះမှာတိုက်တဲ့တစ္ဆာပြုတ်လေတယ်ဖះတပည့်တော်မသည်ယနေ့အချိန်ထိကိုရွှေမောင်ပေါ်မှာတစ္ဆာလည်းမပြတ်မြစ်တာလည်းမပြတ်ခဲ့ပါအီတစ္ဆာမှန်မှာကကိုရွှေမောင်ထံမှာကက်ဆွဲနေတဲ့အမောက်ပယောဂရီကင်းစင်ပပြပါစီတာအဲလိုတစ္ဆာဆိုပြီးတော့အဲဒီတစ္ဆာကြီးကိုကိုရွှေမောင်တောက်မဲ့ရေရေကိုထည့်ထားလိုက်တယ်အဲဒီတစ္ဆာကြီးကိုတောက်ပြီးရခါရွှေမောင်မှာအမောင်ပြောကရီကင်းသွားပြီးရခင်ကကဲတို့ချစ်ချစ်ငင်ငင်ပြန်ဖြစ်လာလေရောလေအရိခာမန်းနင်းပွင့်ကိုရိုက်နေထားတဲ့အတွက်ကိုဝမဒယာတန်ချက်တွေကိုမြင်တဲ့အခါမှာမိတဲ့ချိန်မှာတော့အကြောင်းစုံကိုပြန်ပြီးတော့ပြောပြလိုက်တယ်အရိဖြစ်ပြက်တွေကိုသိတဲ့အခါရွှေမောင်ကများစွာစိတ်မကောင်းဖြစ်မိတယ်ဖြစ်ရလေကွယ်ကိုဘာမှမသိရပါလားမန်းနင်းပွင့်ကိုဒီလိုရရဆက်ဆက်ဒယာအနာတရားဖြစ်အောင်ရိုက်ဖို့နေနေတတစူဖို့ငါဖို့တောင်စိတ်မကူခဲ့ဘူးဒီတိုင်းဆက်နေရင်တော့မနှင်းပွင့်ဒုက္ခရောက်ရတော့မေကိုတို့တနည်းအောင်ထွက်ပြေးကြမှာပဲဖြစ်တော့မေအဲလိုလင်းများနှစ်ယောက်တိုင်ပင်ပြီးတဲတစိတ်ထွက်ပြေးကြလေရနောက်ဆုံးမှာမီးစုံတောင်ရှိရာကိုရောက်ခဲ့ကြလေတော့တယ်အဲရီတောင်တဝိုက်ကိုရောက်တဲ့အခါနောက်မှညာတန်ပေးပြီးလိုက်လာတဲ့အတန်တွေကိုကြားတဲ့အတွက်ဆက်ပြီးတော့ပြေးတော့လေမလွတ်နိုင်တော့ပဲနဲ့တနည်းအောင်ရောက်တဲ့အချိန်မှာတရေတပတ်မိစာရီရဲ့ဝမ်းဝမ်းခြင်းကိုခံကြရလေတော့တယ်တော်ရီမှာမှောင်နေတဲ့အချိန်မှာမိမိတို့ပတ်ဝန်းကျင်မှာဝိုင်းနေတဲ့သောမဘွဲကောင်းတဲ့ပုံတရံဒီကိုဟိုးတော်ကမြင်နေရတယ်။အဲလိုအဝိုင်းခံရတဲ့အခါမနေဝန်းတဲ့အတွက်ဆက်ပြီးတော့ပြေးပြန်ရ။ရွှေမောင်မှာအတူရာချောက်တွင်းကိုခြေချော်ပြီးတော့ပြုတ်ကျသွားကအသက်သေးဆုံးသွားလိမ့်တော့တယ်။အဲရီချောက်ကပန်းရောက်တော့မနင်းပွဲမှာပြေးစရာလည်းမြေမရှိတော့တဲ့အတွက်မိစာရီရဲ့ဝိုင်းချင်းကိုခံရပြန်နေ။ဒီမှာရွှေမောင်ပြုတ်ကျသွားတဲ့ချောက်တွင်းကိုခုန်ဆင်းရန်စိတ်ကူးတော့လေအခွင့်မသာတော့ပြီ။သောမဘွဲကောင်းတဲ့တရေတပတ်ဘလူးဖောက်ပြိတ်တာအဆရှိတဲ့နာနာဘာဝနေမှာစားမယ်ဝါမယ်တကယ်ကနေမန်းနင်းပွင့်ရှိရာကိုတဖြည်းဖြည်းနဲ့တိုးကပ်လာလို့ရတယ်။မန်းနင်းပွင့်မှာလေပြေးစရာမြေမရှိအားကိုးစရာလည်းမရှိတော့တဲ့အတွက်မျက်စိကိုမှိတ်ပြီးဖျားတရားတာအာယုံပြုနေတော့တယ်။အဲဒီခိုင်မှာပဲအတန်တန်ကိုကြောင်းလိုက်တယ်။ဟဲ့မိစားကောင်တွေအပြည့်မရှိတဲ့လူဘာကြောင့်နှိပ်စက်ချင်ရတာလဲ။အမြန်ထွက်သွားကြစမ်းဟဲ့။အဲဒီတန်ကြားတဲ့တန်မျက်စိဖွင့်ကြည့်လိုက်တဲ့အခါမလန်မကန်နေရမှာဝိဖြူစင်ကျဲဝစ်ဆင်ထားတဲ့အဖိုးတူရက်နေတာကိုလှမ်းမြင်လိုက်ရပြီးတော့အဲဒီအဖိုးကလက်ထဲမှာကင်ထားတဲ့တောင်ဝင်းနဲ့ဖွေးရင်လိုက်တဲ့အချိန်မှာပဝင်းကျင်မှာမိစ္ဆာကောင်တွေအားလုံးပြောက်ွယ်သွားလိုက်ရောတယ်။အဲဒီခါမှာအဖိုးကအနည်းကိုရှောင်လာတယ်။ကျေးဇူးကြီးလာပါတယ်ဘူဘူရဲ့။မမကြီးအတိတ်ဘဝကမစင်ကျဲခဲ့လို့အခုဘဝမှာဒီလိုဝဲကျွေးပြန်ခဲ့ရတာပဲ။အခုငါမကြီးဘာလို့မယ်စိတ်ကူးရှိသလဲ။ကျမမှာအာကိုစရာလင်းသားလည်းမရှိတော့တဲ့ဖြင့်နေရလည်းမပြန်လို့တော့မှမို့ခြေဥတရပဲသွားပါတော့မယ့်ဖူးဒီလိုသွားနေုံနဲ့တော့အကျုံးဖြစ်နိုင်မို့နောက်ထပ်ဆင်းရဲဒုက္ခတွေနဲ့တွေ့ဖို့တာအကြောင်းရှိတော့တယ်အဲဒါကြောင့်အဖိုးနောက်ကိုလိုက်ခဲ့ပြီးကိုဘွားအတွက်အကျိုးရှိမယ့်အလုံးမျိုးသာလုပ်ပြီးတော့အဲလိုပြောဆိုကခေါ်တော်တဲ့အတွက်အတူရာကြောင့်တွင်းမှာရှိတဲ့ဂူကြီးတကူတွင်းကိုရောက်သွားလို့တယ်နင်းကိုဒီအချိန်မှာတရားထိုင်ခိုင်းရင်စိတ်တော့ကရောက်နေတဲ့အချိန်မို့တယ်မဲလို့မထင်သေးဘူးအဲဒါကြောင့်စိတ်ငြိမ်မှုရအောင်ကတိုင်းရှုပြီးတော့ကျွန်မတခါမှမလုပ်ဘူးလို့ဘလို့ကတိုင်းမျိုးရှုတက်မှလဲဖို့လောကမှာရှေးမြေလေမီအဲလိုဆိုတဲ့ဓာတ်ကြီးလေးပါရှိတယ်ဒီလေးမျိုးစလုံးဟာသူ့နေရာသူစွမ်းအားရှိကြရလေဒီဓာတ်ကြီးလေးပါတွေကတဘာပေါက်နိုင်ရင်
လောကမှာဘာမဆိုအတုံးချလို့ရတယ်ဘလို့အတုံးချနိုင်မှာတလေအဖို့မြေတက်နိုင်ပြီးတော့မြေကတိုင်းအောင်မြင်ရင်မြေအောက်မှာရှိတဲ့အရာတွေကိုအားလုံးမြင်နိုင်တယ်ရှင်ငင်အတုံးပြလို့ရနိုင်တယ်ရေတက်နိုင်ပြီးတော့ရေကတိုင်းအောင်မြင်ရင်ရေအောက်မှာရှိတဲ့အရာအားလုံးကိုကြည့်လို့မြင်လို့ရတယ်ရေထဲမှာအခက်အခဲမရှိတွန်းလာနိုင်တယ်မိဓာတ်ကတော့အရေးကြီးဆုံးပေါ့ဓာတ်ကြီးလေးရမ်းထဲမှာအင်းအားအကောင်းဆုံးတက်ပေဓာတ်ကြောင့်လောကကမ္ဘာကြီးမှာအပူနဲ့အေးနှမျိုးရှိတဲ့နေရာမှာပူရဆဆိုတဲ့နေဓာတ်ကဥဆောင်ပြီးစံတော်ဆိုတဲ့လာဓာတ်ကနောက်မှာနေရတာအဲ့လိုပဲနေ့ခုနှစ်နေရှိတဲ့နေရာမှာလေသူရဆဆိုတဲ့တင်းငုံနေဓာတ်ကထိတ်ဆုံးမှာနေရတယ်ကျန်တဲ့ဂျူရီကသူ့ချုပ်ဓာတ်ကိုအကြောင်းပြုပြီးတော့ဖြစ်နေကြရတယ်ဟုတ်ကဲ့ဖိုးသူရဆလို့ခေါ်တဲ့မိဓာတ်ဟာရန်သူကိုတိုက်ခိုက်ချိန်မုန်းတဲ့နေရာမှာအထီရောက်ဆုံးပဲကွယ်ကျွန်မစူးစမ်းပါမယ်ဖိုးအဲလိုတောင်းပန်ပြောဆိုတဲ့အခါအဖိုးကသူမဆန္ဒရှိတဲ့အတိုင်းမိကတိုင်းကိုကျင့်ဝင်ပေးလေတယ်။မိကတိုင်းကျင့်တော့မယ်ဆိုရင်ဥစွာကငင်းစီထည့်ထားတဲ့မိကွက်တစ်ခွက်ကိုရှေ့မှာချပြီးတော့မျက်တောင်မခတ်တမ်းထိုင်ကြည့်ပြီးတော့အဲလိုပြောတဲ့အတွက်မိကွက်တစ်ခုထဲမှာကငင်းစီထည့်တဲ့ရှော့ချိုးတက်ကထိုင်ကြည့်နေလေတော့တယ်။ကြီးကစားအလေးချက်မရှိစမှာတော့မိအောင်ရဲ့ဒုက္ခပေးမှုကမျက်လုံးကိုမခံမရနိုင်အောင်နာကျင်စီတယ်မီးအောင်ကမျက်လုံးကိုဟတ်တဲ့အခါမခံနိုင်တဲ့အတွက်မျက်ရည်တွေတောင်မှကျလာတော့တယ်။ဒူစီကမူမင်းင်းပွဲ့မှာနာကျေးချက်ရှိသူမှုဝေဒနာတွေကိုတီးခံပြီးဆက်လက်ကြင်ကြံအားထုတ်တယ်။ရက်ကနေလကိုကူးပြောင်းတဲ့အခါတမန်ဝေဒနာတွေပျောက်သွားပြီးတော့မီးအောင်ကိုကြည့်တော့လေတမန်အနေထားကိုရောက်လာလေတော့တယ်။အဲဒီကနေတဆင့်မီးအောင်တစ်ခုအတွင်းမှာပဲတခြားရောင်တွေရောင်းတော့ပုံလေးအယောင်တစ်ခုနဲ့တစ်ခုကူးလို့ရှက်သွယ်နေတဲ့ပုံလေးမီးအောင်ရဲ့အနာသက်တွေဖျားထွက်နေပုံနဲ့အလေဘဟုမှာပြန်လေးနဲ့အယောင်လေးတွေပါထိုးပေါက်ပြီးတော့မြန်လာလေတော့တယ်။လာအနေနှစ်ကူရောက်တဲ့အခါသူမဟာကငင်းစီမိခွက်လေးနဲ့မကြည့်တော့ဘဲနဲ့ကိုယ်အတွင်းမှာဖို့ထားတဲ့မိဘုံကျင်းလေးမှာထိုင်ကြည့်နိုင်တဲ့အစင်ကိုရောက်လာလေတော့တယ်။တဟုံဟုံတောင်းလောင်နေတော့လေပူလောင်ချင်းတော့မရှိတော့ဘူး။သို့တော်လေသူမရဲ့ကိုယ်မှာတာမန်ကဲတော့မရှိတော့ဘဲနဲ့တဖြည်းဖြည်းနဲ့မဲချုပ်ကကြုံလေးတေးကွဲလာလေတော့တယ်။နေ့တန်ကြတဲ့အခါမိဘုံအတွင်းကိုစီးပြီးတော့မိတော့မီလီယံလေးကိုကင်နိုင်အတုံးပြုတ်နိုင်တဲ့အစင်မျိုးရောက်ရုံမကကိုယ်အတွင်းမှာပါမိတောင်မီလီယံတွေထုံနိုင်တဲ့နောက်ဆုံးစင်ကိုရရှိအောင်မြင်သွားလို့ရတယ်။အဲလိုအောင်မြင်ပြီးတဲ့နောက်မှာတော့အဖို့ရောက်လာပြီးသူမကိုမိတောင်မီလီယံတွေတောင်းလောင်နေဟန်ရှိတဲ့ဗလမားတစ်လုံးကိုပေးလေတယ်။အဲ့ဒီဗလမားတော့ဟာမီးစုံဓာတ်တွေကဲဝင်နေတဲ့မီးစုံဗလမားပင်ဖြစ်ပြီးအဲ့ဒီဗလမားကိုအသုံးပြုပြီးညီတိအယောင်မစိုးလောင်မီးချအောင်ပြုလုပ်နိုင်တယ်။ဒါအပြင်ရှီဟောင်းတက်တာတစ်လုံးကိုလည်းပေးပြန်တယ်။အဲ့ဒီတက်တာထဲမှာအဟိဗလာဆက်ချံရနာကံပါစကြံတကကလစကြံသုံးစုရှိတယ်။ငါမေးတက်မြအောင်လေ့လာပြီးတော့အဲလိုပေးတဲ့အတွက်အရိကြံသုံးစုကိုလည်းလေ့လာရပြန်လေတယ်။နှစ်ပေါင်းများစွာကြာတဲ့အခါမင်းင်းပင်ဘဝပြောက်ွယ်ပြီးမီးစုံရှင်မဘဝသူရောက်သွားလေတော့တယ်။လာပြီးလာွယ်ညတွေမှာဆိုရင်တော့မီးစုံတောင်ထိပ်ပေါ်ကိုတက်ပြီးမီးလုံးကြီးတွေအတွင်နဲ့တောက်စားပြရာအနည်းပတ်ဝန်းကျင်တဝိုက်မှာရှိတဲ့ရွာကလူတွေကမြင်တွေ့ကြလေရာညာစွာအံ့ဩကြောင်ရွံ့ကြလေတယ်။တနေ့တော့ကပြမကောင်ရွာအတွင်းတို့တပေါင်းစာတစ်ခုရောက်လာတယ်။သူရစ်စာမြက်မီးစုံဓာတ်ကိုမြိုဟန်ဖန်စာကောက်ယူစားတော့ကြီးပွားချမ်းသာလှူချမ်းမာ၍အတက်ရာကျော်ရှိစေမည်။အဲလိုဆိုတော့တပေါင်းစာအပင်ဖြစ်ပြီးတယ်။ပြမကောင်ရွာသူရသားတွေမှာအဲ့ဒီတပေါင်းစကားကိုရတဲ့အခါများစွာဝမ်းမြောက်ဝမ်းသာဖြစ်ပြီးမီးစုံဓာတ်ကိုရှာဖွေဖို့အတွက်တရားလုံးတက်လာကြလေတယ်။အဲ့ဒီထဲမှာရွှေမောင်ရဲ့မိဘတွေနဲ့ဆွေမျိုးသားချင်းတစုလည်းပါလာတယ်။မီးစုံရှင်မဟာလေး၎င်းလက်စားခြေလုံးရဲ့လူတစုကိုမြင်တဲ့အခါမီးစုံတက်တွေနဲ့မျှပြီးဂူတွင်းကိုရောက်အောင်ခေါ်သွားတယ်။အဲ့ဒီချိန်မှာဂူတွင်းမှာဖုတ်ဖုတ်ကမရှိပြီးသူတော်စင်အဖိုးကမန်းင်းပွဲရောက်လာကြတဲ့အခါစကားပြုတ်တောင်ပေါ်ကိုသွားပြီးတရားအထုတ်နေလေတော့တယ်။အဲ့ဒီဂူတွင်းမှာမီးစုံရှင်မသာနေထိုင်နေသူမကလက်စားခြေလုံးတော်သူမချောက်ကူအတွင်းကိုရောက်တဲ့အခါကိုပောင်းဝါကိုမိတော့မိလျံတွင်နဲ့ပိတ်ပြလိုက်ရာလူများမှကြောင်ရွံ့ကြလေ။မိဆောင်တက်ကိုလိုချင်တဲ့သူတွေမိဆောင်တက်တွေရရစီမပေါ့။ဒါပေမဲ့မသေးခင်မှာငါဘာလို့ဆိုတာလဲအရင်ကြည့်ကြပါအောင်။အဲလိုပြောပြီးတော့မိတော့မိရှန်ချားအနေရက်ပြလိုက်ရာမင်းင်းပွေမန်သေးတဲ့ကအဲ့ဒီသူတွေမှပို့ပြီးတော့ကြောင်ရွံ့ကြလေတယ်။ငါဘဝကိုပျက်စီးအောင်နှိမ့်ဆက်ခဲ့တဲ့လူတွေငါယောက်ျားအသေးဆုံးနဲ့တည်အောင်လုပ်ခဲ့တဲ့သူတွေနင်တို့လည်းတည်ကြပြီးတော့အဲလိုပြောဆိုချိန်မှောင်ပြီးလက်ထဲမှာကင်ထားတဲ့မီးစုံဓာတ်ဗရံများနဲ့ပြကမီးတောင်မီးလျံတွေနဲ့တိုက်တက်ရာအားလုံးမရှိမလားတေချာရောင်းလေတော့တယ်။အဲဒီခါမှပဲစကားပြုတ်တောင်မှဘူဘူရောက်လာတော့လေလက်လွန်သွားခဲ့ပြီ။ငါမြေ
ဝိပါကဝဲကျွေးဆိုတာဖြူသူအသည့်ဖြစ်သူအဟောင်းလို့အဆိုရှိတယ်။အခုလုံလုံလိုက်တော့အပြည့်ဝဲကျွေးတခုငါမီးပေါ်မှာလာတင်ပြီပေါ့။တင်ရင်လဲပြန်ဆက်ပါမယ်ဖဖို့။ကျမရင်ထဲမှာနှစ်ပေါင်းများစွာခုအောင်းနေတဲ့အာဃာတရန်ချို့ရို့ဒီနေ့နဲ့ဆက်မှကြည်မမလို့ပါ။အခုတော့တို့ကလည်းကျင်းနဲ့လောက်လက်စားချေပြီးမှုရင်ထဲမှာရှင်းသွားပါပြီ။ဒီအတွက်ခံစားစရာရှိတဲ့ဝဲကျွေးကိုလည်းခံမာတော့မယ်။ဝဲကျွေးဆိုတာတင်လာရင်ကြည်အောင်ဆက်ရတယ်။ဒီတော့ငါမင်းနောက်တော့ဘဝကူပြီးတော့လူဝင်စားဘဝနဲ့ဒီဝဲကျွေးကိုကြည်အောင်ပိတ်ဆက်ခဲ့ပြီးတော့ကောင်းပါပြီဖဖို့။တခုတော့မလိုက်မယ်။နောက်တဘဝရောက်ရင်လေဒီဘဝမှာကြင့်ကြံအားထုတ်ခဲ့တဲ့အထုံပါရမီကြောင့်အကြမ်းမြင်ဆွာတခုရလိမ့်မယ်။ဘဝဟောင်းကချက်သူဘဝတက်မှာပြန်တွေ့ရလိမ့်မယ်။ကောင်းပါပြီဖဖို့။နောက်တဘဝရောက်ပြီးတော့အချိန်တန်တဲ့အခါမီးစုံတက်ဗရံများနဲ့ရှင်ဟောင်းကျန်းတွေကိုလာယူခွင့်ရလိမ့်မယ်။အခုလုံမင်းကြတာဝမ်းတာပါလေဖဖို့ကျမတို့ဒီဘွားမျိုးရအောင်ဆောက်ရှောက်ပေးခဲ့တဲ့ကျေးဇူးတွေကိုလည်းမမေ့ပါဘူးဘလို့ပဲဖြစ်ပါစေကျမချစ်သူတွေပြန်လဲစုံစည်းပေးရမှာတော့ဝမ်းတာလာပါပြီအဲလိုပြောဆိုပြီးတော့သူတော်စင်ဖိုးကိုယူသိစွာကတော့ပြေးရင်တော့တဟုံဟုံတောင်းလာနေတဲ့မိတော့မီလီယံတွေအတွင်းကိုတရွေ့ရွေ့နဲ့ဆင်းသွားလေတော့တယ်အဲ့ဒီမီးစုံတောင်ဟာရှင်းနဲ့ပေါင်များစွာကြားတဲ့အချိန်တုန်းကတော့မီးစုံရှင်မကိုအကြောင်းပြုပြီးတော့အနီးပတ်ဝန်းကျင်ရွာတွေကတိတ်ကြတယ်အခုတော့အဲ့ဒီရွာတွေလည်းတိတ်မကြံတော့ဘူးရှေးတုန်းကတိမိခဲ့တဲ့သူတွေကလည်းမရှိတော့ဘူးဆိုတော့မီးစုံတောင်အကြောင်းကိုတိတ်မသိကြတော့ဘူးပေါ့ဒါပေမဲ့လူတွေကတတိမထားမိကြလို့မသိကြတာပါမီးစုံတက်တွေကင်းဝင်နေတဲ့ဗရံများကြီးကလာပြီးလာခွေရက်ဒီမှာတောင်ထိပ်ပေါ်တက်ပြီးတော့တောက်ဆန်းလေးရှိတယ်ကျွန်တော်တို့တခါမှမမြင်ဘူးပါဘူးလူကြီးတွေတော့ပြောတန်ကြားဘူးပါတယ်ဒါပေမဲ့သူတို့ကတော့တရေမီတောက်ဆန်းလေးစုံမီတောက်ဆန်းလေးလို့ပဲထင်နေကြတာတစ်ချက်ညာမွေးပြောပုံအရဆိုရင်ညာမွေးကမီးစုံရှင်မှာဝင်စားတဲ့လူဝင်စားပေါ့နော်ဟုတ်ပါတယ်ညာမွေးရဲ့အကြောင်းကိုကြားတာစိတ်မကောင်းစရာပဲဒါတဲ့စကားပြုတ်တောင်ဖိုးဖိုးပြောလိုက်တဲ့အတိုင်းဆိုရင်အရင်ဘဝကကွဲသွားတဲ့ချစ်သူနဲ့တွေ့ရမယ်ဆိုတာပါရင်နော်ဟုတ်ပါတယ်သူကရောအခုဘယ်မှာရောက်နေသလဲနေမောင်ကရိုးရိုးသားသားမေးလိုက်တော့လေညာမွေးကနေမောင်ကိုကြေကွဲတဲ့အခြေမျိုးနဲ့တစ်ချက်ကြည့်လေအတန်ကြာတော့မှစိုးနဲ့ကြေကွဲနေတဲ့အတန်တူတူနဲ့ကိုနေမောင်ကျမမမမိတော့ဘူးလားယေဟမ်ကျွန်တော်ကကိုနေမှာတခြားလူမဟုတ်ပါဘူးအရင်ဘဝမနေပွင့်ဘဝနဲ့ချစ်ခင်ရတဲ့ကိုရွှေမောင်ပါပဲဗျာကျွန်တော်ကကိုရွှေမောင်ဟုတ်လားဟုတ်ပါတယ်ကိုနေမှာစားရရလားကျမပဲကိုရွှေမောင်ဝင်စားရဆိုတာကျမချက်ချင်းသိရဲ့အဲ့ဒါကြောင့်ကိုနေမောင်ရဲ့အခက်အခဲကိုဖြေရှင်းပေးပြီးအင်ကိုတပါးနဲ့ခေါ်လာခဲ့တာပေါ့ကိုနေမတော့ဘဝတစ်ခုချသွားပြီဆိုတော့ဘယ်မှတ်မိတော့မလဲကျမတော့အရင်ဘဝကြင့်ကြံအားထုတ်ခဲ့ရတဲ့စွာတစ်ခုကဒီဘဝထိပ်ပါလာတော့ကိုနေမကိုမြင်မြင်ချင်းပဲမှတ်မိပါရဲ့ဒါပေမဲ့ကျမကဝကျွေးနဲ့လာခဲ့ရတဲ့သူဆိုတော့အရင်ဘဝရုပ်ရည်မျိုးတော့မရှိတော့ဘူးပေါ့လေအမှန်တိုင်းပြောရမယ်ဆိုရင်ကျွန်တော်လဲမြောင်မွေးကိုမြင်မြင်ချင်းမှာရင်းရင်းနှီးနှီးတိတ်နေတယ်လို့စိတ်ထဲမှာခံစားနေရပါတယ်စိတ်ထဲမှာလည်းတမျိုးကြီးဖြစ်နေမိတယ်အခုလုံအကြောင်းဆုံးပြရမှာပဲနေနေရှင်းသွားတော့လေဒါပေမဲ့အရင်ဘဝနဲ့အခုဘဝကအချိန်ကြီးကအများကြီးကွာသွားပြီလေဘလို့ကွာသွားတာလဲကိုနေမောင်ရဲ့အရင်ဘဝကကျွန်တော်ကပျက်စီးဥစ္စာပြည့်စုံပြီးညာမွေးတော့ချုပ်တည်တည်းဒီဘဝကျတော့ကျွန်တော်ကညာမွေးတော့အလုသမားဘဝဆိုတော့ဒါအရေးကြီးတဲ့အချိန်တွေမဟုတ်ပါဘူးကိုနေမောင်ရဲ့ဘဝဟောင်းမှာဖြစ်ပျက်ခဲ့တဲ့အကြောင်းတွေကညာမွေးနဲ့ကျွန်တော်တို့ပဲသိကြတာလေကျန်တဲ့သူတွေဘယ်သူမှသိကြမှာမဟုတ်ဘူးတကယ်လို့အခုချိန်မှာကျွန်တော်တို့ရောနှိစက်ကြမယ်ဆိုရင်အားလုံးကဝိုင်းပြီးတော့ကဲရကြလိမ့်မယ်။ကျွန်တော်အပေါ်မှာလည်းတမျိုးထင်ကြလိမ့်မယ်။ဒီတော့ကျွန်တော်မြန်ဝင်းသားမှအမြင်နေပြီးပြီးနှမလေးတယောက်လိုပဲစောင့်ရှောက်ပေးပါမယ်။အဲလိုပြောလိုက်တဲ့အခါမြန်မွေးရဲ့မျက်နှာပေါ်မှာမျက်ရည်တွေစီကြလာလေတယ်။အဲလိုမြင်လာပြန်တော့လေမိမောင်းစိတ်ထဲမှာတမျိုးကြီးဖြစ်လာပြီးတော့စိတ်မကောင်းဖြစ်မိတော့တယ်။အဲဒါကြောင့်မြန်မွေးရဲ့လက်ကလေးတစ်ဖက်ကိုစုပ်ကိုင်ကနှစ်သိမ့်မှုပြရပြန်တယ်။မြန်မွေးကျွန်တော်အပေါ်မှာတမျိုးမထင်ပါနဲ့။ကျွန်တော်ညာမွေးကိုဘလို့ဘဝမျိုးမှာပဲဖြစ်ဖြစ်လက်ခံနိုင်ပါ रे ဒါပေမဲ့ကျွန်တော်နဲ့ရောက်တွေ့ရတဲ့အချိန်ကဆုံးလုံးမသေးတယ်ဒီနေ့တော့ညာမွေးဆန္ဒတွေပြင်ဝရပါစေမယ်အဲလိုပြောတဲ့အခါမှာမျက်ရည်တွေဖုံးနေတဲ့မျက်လုံးတွေနဲ့မိမောင်းကိုမော့ကြည့်တယ်ခုရွှေမောင်မနှင်းပွင့်ကျမဘဝတစ်ခုတစ်ခုပြောင်းခဲ့ရပြီမယ်ကိုရွှေမောင်အပေါ်မှာထားတဲ့မေတ္တာကတော့တစ်စက်လေးမှယုံမသွားဆိုတာတော့ယုံပြပါနော်ယုံပါတယ်မနှင်းပွင့်ရေကိုယ်ကလည်းမနှင်းပွင့်ပေါ်မှာအရင်ဘဝအတိုင်းထက်မရောက်တဲ့အချက်နဲ့ချက်နေပါရဲ့ဝမ်းတာလိုက်တာကိုရွှေမောင်ရဲ့မိမောင်က
ညာမူးရဲ့ကိုလေးကိုထွေပတ်ထားလိုက်တယ်။ညာမူးရလည်းနေမကိုဖတ်ပြီးတော့ရှာကြီးတငယ်ငိုကျွေးနေတယ်။အဖိုးပြောလိုက်တဲ့အတိုင်းဆိုရင်ညာမူးရအရင်ဘဝဝတ်ကျွေးကိုကြည့်အောင်ဆက်အောင်မှာပေါ့နော်။ဒီအတွက်တော့ဘာမှစိုးရင်ကြောက်ကြမဖြစ်မိပါဘူး။ဘာလို့လဲဆိုတော့ဝတ်ကျွေးဆိုတာကိုယ့်အပေါ်မှာတင်နေရင်ဘယ်ဘဝမဆိုပြန်ဆရတာဆိုတော့ညာမူးကြည်ကြည်နဲ့နဲ့ခိုင်မှာပဲလေ။အခုလိုကိုနေမောင်နဲ့ပြန်တွေ့ရတာပဲကျင်းနေပါပြီ။အဲလိုပြောဆိုပြီးတော့နှစ်ယောက်သာတော်တွင်မှပြန်လာခဲ့လေတယ်။အင်းပြောင်းတော့မမြော်လေးနဲ့အဖြစ်တစ်ခုကိုမြင်တွေ့ရတယ်။တခြားမဟုတ်ပြီ။ဖိုးကင်နဲ့ပတ်သက်တဲ့အဖြစ်ဆိုဥပယုံတော်တိုင်းချုံတော်မှာတာနေရောက်ရှိရာအကြီးကောင်ဖိုးကင်မှာအသက်20လေးနဲ့ကြောက်ကြောက်ခန့်ရှိပြီးအနည်းကောင်ဖိုးကင်ရပင်အသက်20ကျော်ရှိနေပြီ။၎င်းတို့မှာငေးပဲစဲချင်းကစင်စင်ရဲရဲချုပ်ချုပ်တက်တက်နေခဲ့ကြတော့လေ။ညာမွေးကုံမွေးပြီးရဲ့နောက်ပိုင်းမှာတဏီတခြားជីវ័ချမ်းသာတဲ့အတွက်ကြောင့်တထေးသားတွေဖြစ်နေကြွားကြွားဝင်းဝင်းနေထိုင်နိုင်ခဲ့တယ်။ဗန်ကောင်းလုံးကြီးပိုးလုံးကြီးဘုဖနက်တွေတပြောင်ပြောင်နဲ့ရွှေကျဲသေးလက်စော့ဆွဲကြိုးတဝင်းဝင်းနေမှုပြူရိုင်းကြိုက်တဲ့နေစီခိုင်တွေ။မိဘတွေကတော့တာနေအောင်အဲ့လိုပြုံမှုနေကြတာကိုသဘောမကျတဲ့အတွက်ဆုံးပါတယ်။ဟဲ့ကိုနဲ့တက်တဲ့မင်္ဂလိတွေ့ရင်အတီတကျယူလိုက်ပါလားဟဲ့။အခုလိုတယောက်ပြီးတယောက်တွေ့နေတာကောင်းလို့လား။နင်တို့ကကြိုင်တော့လည်းလုံးနဲ့ပင်ချစ်တက်လိုက်မယ်။အဲလိုပြောဆိုဆုံးသွားတော့လည်းမနာခံကြပြီ။နောက်တော့ဖိုးကင်နဲ့ဖိုးတွေတို့ညီကုံနဲ့ကမိမိတို့ရွာသားမကတခြားရွာမှာမင်းကလေးတွေပါလှဲ့လေပိုးပန်းပြီးတော့ချစ်သူရေးစားဖြစ်နေထားကြတယ်။အဲဒီထဲမှာမင်းမခရွာမှာမပန်းယုံဆိုတော့မင်းကလေးတယောက်ပါလာတယ်။မပန်းယုံနေတဲ့မင်းမခရွာမှာစောင်းကဝေးအတက်ပညာသည်တွေရှိရလို့တရေထွက်နေတဲ့ရွာဝင်ဖြစ်လေတယ်။မပန်းယုံနဲ့ရေးစားဖြစ်ပြီးတဲ့နောက်မှာတော့ဖိုးကင်ကအဲဒီရွာကနေပြန်သေးမရှိတော့ဘဲနဲ့မပန်းယုံတို့အိမ်မှာပဲစရေချနေတော့တယ်မပန်းယုံတို့မှာတာမင်းရောက်တဲ့ရှိတဲ့အတွက်ဖိုးကေကိုအာတာအာတာတခုနေနဲ့လက်ခံထားခြင်းဖြစ်ပြီးတို့တော်လေဖိုးကေမှာ၎င်းရဲ့ညံတိုင်းမင်းကလေးတယောက်ကိုကြာကြာတွေးလိုက်မရှိရမပန်းယုံကိုလည်းအချိန်ကြာလာတဲ့အခါငင်းငွေလာပြီးတဲ့နောက်စွန့်ပြစ်ပြီးတခြားတယောက်ကိုရှာဖွေပြန်လေတော့တယ်အဲ့ဒီအချိန်ကိုမပန်းယုံကတည်တော်လေဘာမှပြောပဲနဲ့တနေ့တော့ဖိုးကေကိုအိမ်ကိုခေါ်ပြီးတော့ထမင်းကျေးလေတယ်အဲလိုစားတော့ပြီးတဲ့နောက်အိမ်ပြန်လာရလမ်းမတွေသူ့ရဲ့မျက်စိတွေမှာပန်ဝဲကျင်မှာတစေတရေတွေထွက်လာပြီးတော့သူ့နောက်ကနေတကောက်ကောက်လိုက်ကလိုက်ဆွဲနေရလို့မြင်တဲ့အတွက်စောက်တရားမရနိုင်လောက်အောင်လို့ထိန်လန့်ကြောက်ရွံ့ပြီးတော့ထွက်ပြေးလျော်တယ်။အဲလိုပြေးတော့လည်းမလွတ်နိုင်ပဲနဲ့နောက်ကတစေတရေတွေကတကောက်ကောက်ပြေးလိုက်လာကြတယ်။နောက်မှလိုက်လာကြတော့မြင်တဲ့အတွက်ထွက်ပြေးလျာနောက်မှအရေးကဲသူလိုက်လာကခြောက်လန့်ကြောက်လျော်တယ်။နောက်ဆုံးတော့ဖိုးကြီးမှာတခြားနေရာမှာမနေဘူးတော့ပဲနဲ့မိမိအိမ်ကိုအမြန်ပြန်ရအောင်ပြေးရတယ်။အိမ်ဝင်းတွင်ပြောင်းတော့မှနောက်ကိုလှဲ့ကျင်းလိုက်တဲ့အခါနောက်မှလိုက်လာတဲ့တစေတရေတွေမှာခြံဝင်းပြင်ဘက်မှာကျန်ခဲ့ကြလေတယ်။ဖိုးကေမှာအိမ်ပေါ်ပြောင်းလာပြီးမမောပမန်းနဲ့ထမင်းစားရံပြင်တဲ့အခါသူ့စားမဲ့ထမင်းပကံတွေမှာလောက်ကောင်တွေတဖွာဖွာတက်နေတာကိုမျက်စိထဲမှာမြင်တဲ့အခါဆက်ပြီးတော့မစားဝင်တော့ဘဲနဲ့တဝဝနဲ့အန်နေတော့တယ်။အဲဒီချိန်ကြီးရောက်တော့မှမိဘတွေကတည်ရတာ။ဟဲ့ဖိုးကေဘလို့ဖြစ်နေတာတော့ထမင်းစားမလို့လုပ်နေတာမေးထမင်းပကံတွေမှာလောက်ကောင်တွေတွေ့နေရလို့အန်ချနေတာဘယ်မလဲဟဲ့ငါကြည့်ပါအောင်မေးဟဲ့ပကံတွေမှာဘာမှမရှိပါဘူးကျွန်တော်ကြည့်တော့လောက်ကောင်တွေအများကြီးပဲမီးရဲ့မစားကျွန်တော်ကဲဒါဖြင့်လေရေလေးပါလေးတောက်လိုက်အောင်အဲလိုပြောပြီးတော့ရေတစ်ခွက်ခတ်ပေးပြီးတောက်ရံပြင်တော့လေရေကအပုံနဲ့နေထွက်နေတဲ့အတွက်တောက်လို့မရပြန်ပြီအမိကြီးကလည်းဗျာပို့ဆောင်နေလိုက်တာအဲလိုပြောပြီးတော့အန်ပြန်နေဒီဒီချိန်မှာတော့အန်ချရတဲ့ထဲမှာတွေ့တွေ့ပါလာတယ်တော်တိုင်းချုံကအလန့်တစားနဲ့တော့ရီခွက်ကိုနန်းကြည့်ပြန်တော့လေဘာအနမ်းမှမရပါဘူး။အဲ့ဒါထက်ဖိုးကင်အန်ချလိုက်တဲ့အထက်မှာသွေးစားတွေကိုတွေ့ရတဲ့အတွက်မျက်လုံးပြူးသွားတယ်။ကိုဘယုံကိုဘယုံဒီလောက်ကောင်တော့ဘာဖြစ်တာလဲဟာ။ဒီမှာတော်သားဖိုးကေဘာဖြစ်လာလဲမသိဘူး။ထမင်းစားရဲလက်ကောင်နေမြင်လို့တဲ့ရေးတော့ပြန်တော့လေပုတ်စုံနဲ့ပြောပြီးတော့မစားနိုင်မတော့နိုင်ဖြစ်နေတယ်။ဟေးဟေးလုံးမနေနဲ့ตุนอนเลยตุ้ยดิปาลาราจิบาอองดอดีกองดอมีบาสกาน้ําไม่ท่องมิโลที่บีเนตูเรเฮบะโลที่อ่ะเลยดอดีเฉิงนี่อแก้แค่จิยาราตุยโยตายอมะห่มหน่ายมูเตียยอกกะปัญญาเนลุไลบีเนตูเรดีไดนอเบเป็ดปามะเลตะคุกุรอลุกออกมาปอบะโลลุกจะมะเลดีเกสะเมียวอะตัมมันเกสะมะห่มปูซอรอตะจ้วนเนเสียตะมาขอปะมาเบเผ็ดดอเมบะดุโอขอปะมาเลโหบะยัวมาเสียจีอุบันกองซอราชีเดသူကပညာတယ်ရင်းနဲ့ပတ်သက်တာတွေကိုနိုင်နေတယ်လို့တင်ကြရတယ်။သူ့ကိုတွားခေါ်ရရင်မကောင်းဘူးလား။ကောင်းနေကောင်းနေဒါလို့ဆိုရင်လည်းမြင်မြန်သာတွားခေါ်ပါတော့။အဲလိုအတင်းလို့တဲ့အတွက်ဥပယုံကလည်းလှဲသမားကိုခေါ်ပြီးတော့တဖက်ရွာကိုသွားလေတယ်။
အလိုသွားနေစမှာပဲမိမောင်နဲ့ညာတို့နှစ်ယောက်ကတော်ရီကနေပြောင်းလာတယ်။ဖိုးကေဖြစ်ကုန်မြင်တဲ့အခါညာမွေရမင်းလေးလေအကူကြီးဘလို့ဖြစ်တာလဲအမေ။အမေလည်းမသိပါဘူးတမီးရေ။ဟိုဘက်ရွာပြန်လာကလေးကအခုလိုဖြစ်နေတော့တာပဲ။ညာမွေရဘာမှပြန်မပြောဘဲနဲ့မျက်စိမိတ်ပြီးတော့အတန်ကြာအောင်ငြိမ်တမ်းနေတယ်။အတန်ကြာတော့မှ "तू ကတဖက်သားကိုအရှက်တကွဲအကျိုးနည်းအောင်လုပ်ခဲ့လို့"မင်းကလေးကမခံနိုင်လို့ကလစားချည်ရဲ့အနေနဲ့လှုပ်လိုက်တာပဲလေဖြစ်မှဖြစ်ရလေကွယ်အမေတို့တန်တန်တရေပေးထားပါရဲ့နဲ့အခုလိုဖြစ်ရတာဒါဖြစ်ဘလို့လုံးမဒီယောကပြောင်းမလဲကွယ်တခြားဘာမှလုပ်စရာမရှိတော့ဘူးမင်းကလေးတယောက်ရဲ့အရှက်နဲ့ဂုံတိတ်ခါကိုဖျက်ဆီးခဲ့ပြီဆိုတော့အဲ့ဒီဂုံတိတ်ခါကိုဆက်ပြီးဖို့အတွက်ကအကိုကြီးအနေနဲ့အဲ့ဒီမင်းကလေးကိုလက်ထပ်ယူမှာပဲသူ့ရဲ့ယောကတက်တာနိုင်မယ်မဟုတ်ရင်တော့မစားနိုင်မတော့နိုင်ဖြစ်ပြီးတဖြည်းဖြည်းနဲ့တည်မှာပဲလေအဲ့လိုပြောပြီးတော့မြာမွေရအိမ်မော်ကိုတက်သွားလေတော့တယ်။နေလေဘက်မှာဥပယုံကပြောင်းလာတယ်။သူနဲ့တူတဖက်ရွာမှာဆေးဆရာကြီးဥပန်ကောင်းလည်းပန်လာတယ်။ဥပန်ကောင်းကရောက်တာနဲ့ဖိုးကေကိုစမ်းသပ်ချက်ပြီးတော့ပြောတယ်။တာမန်96ပါယောဂမဟုတ်ဘူး။တဖက်သားကိုမြိတ်ပေါင်းကြီးငယ်ကြတဲ့အထိအရှက်တကွဲအကျိုးနဲ့အောင်လုပ်ခဲ့မိလို့ဂျန်ပေးလိုက်တာပဲ။ကိုမောက်ကိုသိရဆိုရင်မင်းကလေးကိုလက်ထပ်ယူလိုက်ပါ။ဓာတ်ထက်ကောင်းတဲ့ကုထုံးတော့မရှိတော့ဘူး။အဲလိုပြောဆိုပြီးတော့လုံးလုံးစေယောဂတတ်တာအောင်လို့ဆေးတစ်ခွက်တိုက်ပေးလိုက်ရာမကြာခဏသူ့ရဲ့နေချင်းတွေတော့ရက်သွားလိတော့တယ်။ဒါလို့ဆိုရင်တော့ဆရာကြီးပြောတဲ့အတိုင်းမင်းကလေးရှင်တွေကိုကျင့်တတ်အောင်တောင်းပန်ပြောဆိုပြီးတော့ကျုပ်သားအောင်မင်းကလေးနဲ့လက်ထပ်ပေးစားပါမယ်။အဲလိုဥပယုံကဂရီပေးလိတယ်။အဲဒီကိစ္စကိုသိတဲ့အခါဖိုးကေမှာမယူနိုင်ကြအောင်အကြောက်ကန်ညင်းသေးတော့လေသူညင်းလိုက်တိုင်းမှာယောဂကပြန်တက်လာရာနောက်ဆုံးမတက်တာတော့မှမင်းကလေးကိုလက်ထပ်ပါမယ်လို့ဂရီပေးလိတယ်။စေကုပြီးလို့ရွာပြန်ကန်နေတဲ့အခါဥပန်ကောင်းကဒီအိမ်မှာအားမြင့်ရှိတဲ့လူဝင်စားမိန်းကလေးတယောက်ရှိတယ်မဟုတ်လားကျုပ်သူနဲ့ခဏတွေ့ပြရစေအဲလိုခွင့်တောင်းတဲ့အတွက်တော်တိုင်းချုံကညာမွေးကိုခေါ်ပေးလိုက်တယ်မိန်းကလေးရဲ့တရင်ကိုတော့ကြားနေရတာကြားပါပြီအခုမှပဲတတိုက်ဆိုင်ဆိုင်တွေ့ရတော့တယ်ကျုပ်ကဆေးဆရာကြီးဥပန်ကောင်းလို့ခေါ်ပါတယ်တကယ်လို့မိန်းကလေးမှာအခက်ခဲရှိလို့အကူအညီလိုရင်လေကျုပ်ကိုအကူအညီတောင်းနိုင်ပါတယ်ဒီစကားကြားတာကျမဖြင့်ဝမ်းသာလိုက်တာဆရာကြီးရေဆရာကြီးအကူအညီပေးမယ်ဆိုရင်ဖြင့်ကျမအကူအညီတောင်းစရာရှိပါတယ်ဘလို့အကူအညီများလိုနေလို့လဲခွေအရိခါမမြာမှုရမိတို့မိဘုံအကူအညီပေးရမလဲဆိုတာကိုပြောပြလိုက်ရာဥပန်ကောင်းကလည်းချိန်ချိန်နဲ့နဲ့ပေးအကူအညီပေးမှာဖြစ်ကြောင်းပြောဆိုကြရီပေးပြီးတဲ့နောက်ရွာကိုပြန်သွားလိတော့တယ်နောက်တစ်ပတ်ခန့်ကြာတဲ့အခါမှာတော့ဥပန်ကောင်းရှိတဲ့ရွာကိုနေမောင်ကရောက်လာတယ်ဟောနေမောင်ရောက်လာပြီလားဟိလာဟိငါလဲခီးထွက်ရင်အတုံးပြို့ဖို့လိုအပ်တာတွေပြင်ဆင်နေရတဲ့အတော်ပဲအဘအောင်မြာမွေရအကြောင်းစုံပြောပြလိုက်တယ်မဟုတ်လားအေးပြောပြထားပါတယ်မင်းစကားပြုထောင်ဖို့ဖို့စီကိုအရင်သွားမှာမဟုတ်လားဟုတ်ပါတယ်ဗျာဒါလို့အကြောင်းတိုက်ဆိုင်လာတာတော့ငါရဲ့ကံပဲလို့ဆိုရမှာပဲဘာလို့လဲဆိုတော့စကားပြုထောင်ဖို့ဖို့ဆိုတာနာမည်သာကြားဖို့ပြီးလူတိုင်းတွေ့ဘူးတာမဟုတ်ဘူးကွာကံကြီးတဲ့သူမှသာတွေ့ခွင့်ရတာအခုတိုက်ဆိုင်ဆိုင်ဒီကလေးမလေးနဲ့တွေ့ပြီးတော့မှစကားပြုတာဖို့ဖို့နဲ့တွေ့ရဖို့အကြောင်းဖန်လာတာကွာကျွန်တော်လည်းတယောက်တည်းသွားတာနဲ့အဲ့လိုထပ်ဆိုင်တော့အခုလိုဆရာကြီးလိုအတွေ့အကြုံရှိတဲ့အားကိုးရတဲ့လူမျိုးနဲ့သွားတော့ပို့ပြီးတော့ကောင်းတယ်လို့ထင်ပါတယ်ဒါကြောင့်မင်းကစကားပြုတာဖို့ဖို့နဲ့တွေ့ပြီးရင်အတူတာ၆ထဲကိုဆင်းမယ်မဟုတ်လားဟုတ်တယ်ပါအန်ဒီတော့အလို့အများရဲကွာအဲ့ဒီ၆ထဲကိုအဖရောက်ဖို့သလားတခါတော့ရောက်ဖို့လေဒါပေမဲ့အထက်ရောင်ဝင်ဖို့မလိုတာနဲ့အပြင်ဘက်ကပဲလှည့်ပြန်ကြရတာလေအတူရာကြောက်ထဲမှာရှိတဲ့ဂူပေါင်းဟာတာမညာပေါင်းမဟုတ်ဘူးရှေးတုန်းကမီးစုံရှင်မှနေထိုင်သွားခဲ့တဲ့ဂူကမီးမောင်းရဲ့စိတ်ထဲမှာတော့ဥပန်ကောင်းနေနဲ့မီးစုံရှင်မှအကြောင်းကိုပြေဆုံးအောင်မသိသေးဘူးလို့ထင်လိုက်တယ်ဒါကြောင့်အဘအောင်မီးအောင်ပဲအဘပညာရဲ့ပိုင်းဆိုင်ရာတွေကိုလေ့လာနေရတဲ့သူတော့မီးစုံရှင်မှအကြောင်းဘယ်လောက်ထိသိသလဲရေသိတယ်တလောက်တော့သိပါတယ်မြေဝတောင်ရွာမင်းကလေးရတခြားမဟုတ်ဘဲနဲ့မီးစုံရှင်မှာဝင်စားတဲ့သူဆိုတာငငယ်ကလေးကငါသိတယ်ဟမ်အဘအမြမွေးကိုမီးစုံရှင်မှာဝင်စားတယ်ဆိုတာသိတယ်ဟုတ်လားသိတာပေါ့ကွာသူတရင်ကြားကလေးကသူဟာမီးစုံရှင်မှာဝင်စားတယ်ဆိုတာသိခဲ့တာပဲလေအခုမှပဲအကြောင်းတိုက်ဆိုင်လို့စုံစည်းခွင့်ရခဲ့တယ်ဆိုပါတော့ကဲကဲအချိန်ရှိတော့ငါတို့သွားကြရအောင်ဒီမှာဟုတ်ကဲ့ပါအရင်နောက်မှာတော့လိုအပ်တဲ့ပစ္စည်းတွေကိုယူဆောင်ပြီးစတင်ပြီးတော့ခရီးထွက်ခဲ့ကြလေတယ်။ဥစွာရိုးမတောင်တန်းနဲ့ပေါ်ရအောင်သွားကြတယ်။တောဆက်ကိုစောင့်ဝင်လိုက်တာနဲ့ပထမဦးဆုံးအနောက်ရှက်တစ်ခုကိုစားပြီးတော့တွေ့ရလေတော့တယ်။၎င်းတို့သွားမဲ့လမ်းတဲတွေမှာ
Gorong Jaji de Ganga, Song Song Tai Sang Nirago, Lampiom Niare. Jaya Dorogo Nidole, Tiny Tiny Ram Yenekama, Uba Ganga Pure. Huma Tiny Reta, Dama Yu Jarakam Hopuga. Pajang Les Yai. Dama Dog out the Gang Sueno, Akulu Lune Yesai Doye, Daikapo Bibi, Damaho Ye, Tabibo Bima Mamele. Akungaru Lama EECC Tiny Montado, and now Shed Kugu Pianegua. Blue Jamle Ba. Bamia Luxia Lulegua. Pia dea danga. Sherna domae gongu, ayo bubido. Sagabura, pupu, be dadia mabo. Donate Duguyara, mame sono. Dina shadwe dubata to pepi valime. Elo pure dwane yada. Sherna domago dide piena. Sagabura, pupu shiago. Ayo nubido, sudan like arore. Elo sudan layadole. Drunia salo. Sagabura, pupu gumi buta devi. Yellow may be your Sudan IB, Yellow Pointed Ide Camaro, Tommy Lamboma, Basuni, Dog Antima, Wagane Besetigo, a swang of Tepia Labiana, the Pato Dringo Dome Dolirore. Hentavi, Dazazuye. Elu Biobio Neota, Shako Seshalari. Elune Neota, Shuma down Lamboma, Danego Kay Saketaya, Landeshaloma, now Shamu Mune Drita Dolly, Sagabura, Pugugo, Dide Dazaya, Miso Down Zino Yotavi. Mizon Tango Jobe, Hobama Lemiare Tama, Sagabu Dame, every Mizon Tangsura, Mizon Shema, Shisanga, Naked and Nia Hampo. Elune Dronia, Mizon Tang Tiyoto, Mansa Bure Tango Yane Tabi, Amaune Maro, K Salamatemu, Ditinaro Tendoran Yamabe, Sakanta Tangsuye. Elu Pioga, Mizon Tang Yetaniama, Shide Kubawa to Kugo will be Sakanta Dali Rore. Erina, Mibon Dabon Popio. Balare Sasario Sada Day. Tomorrow Sagabu Dama, Sagabu Dam Popone Dribi, Dimiso Dango does of Yalayamam Hola. How double? Tunyo Dare Dai, Gurema Shi and Miso Shemai Pisiri Uta Mele. Every now Maro Ubanganga, Lagamu Yami, Gumian Arta Wago, Kadaman and Ryusobi, Aya Wito de Kune Sita Lide, Biroma Gudrimu Pianwilare. Gay Monima, Melem Eten Day no. Payago no rego, I hope you be on Nipogua. Maro Petisa Laume. Elo Biosobi, Uba Ganga, Mibo Nabinama, Tibido Petisa Nide. Nimongale, Milo Niene, Shadamia Payasa, Gono Rego, Payato Rego, Unide. Elo Unimave, Yamweko, Tadiane, Miviane. Tuma Pioke, Etangaria, Puyen Alon Taco, Loshasi, Gedaro, Mame. Abiemba Maro, Amanduria, Ponasa, Punibi. Tawen Tema, Ohelite, Dogonri at Daniele, Dakadiama Daniare. Dakadiama Suena, Malamagama, she, Don Adriani, Dodolare, Titanzio, Dalide. Nimanga, Bia Uniani, Adan Zayago Lantilaya, Tadori Adriani, Mimetanatu Tulabi, Tarosia, Gubago, Shala, Nilidore. Ubangangale, Prisa Yaniani, Missi Puentilade. Palenima, Matiuba, Tibago, Mimetan Lanida. Macansua suino, Nata Taris, you don't want another disaregua. Elo Pio so be dinitazi, Tolare, Mimetranga, Kubawa go yala lirore. Erika tama, mione, totu go gansua miarore. Any young gambound of you go bound happy, go woma, the council, a new young weon ghetto, Pavati go with Santalida. Eri away Pavati ma, do say tishide. Let him alle down with the tango gainare. Totua. Mibone Malamagama, she did Ubangang Tatare, Citati, Yetalide. Tia Batuli. Wana Duda, Misha Wizaba. Badra Larale. Sagabura, Pubu Lulalu Lagiraba. Pubu Lulade, Sui, Baza a drink of Wimlarale. Duro Gano Midi. Duro Maya, see drink of Quimpuene, Willum Shitabau. So Quimpuare, Wanda Wilagibaba. Elo Suroma, Ubangang Tatare, Sigu Tobi, a drink of Wilaga, Malamagama went highly dore. Popua Pamia, Malay Patale. The Taram Hobau, do see young I may lane, do drink I may lansen you, Piocainedra, lie up your tongue, say Pepari. Tisu de Mari, Blumia Piolai Patale. Pizabo my yita mare, then no petica dinai mare. Gamavi, the Tapamia, Malay Patale. Lanky de Shaloma. Jena Domane Gonorigo, Mapia Pamia Biro, Tadibria Taga, Ki Dauda, Matale Bari. Gamavi,
ကျုပ်တို့ကဘိုးဘိုးကိုရီမှန်းပြီးတော့ကြောင်းလိုက်ပါတယ်လို့သာပြောလိုက်ပါတော့တာဒုတာဒုတာဒုအဲလိုပြောဆိုကအပြင်ကိုထွက်သွားလိတော့တယ်အတန်ကြာလုံးလှမ်းကြည့်လိုက်တဲ့အခါအမောင်ရိတ်ဆက်တွေထဲမှာပြက်ွယ်သွားလိတော့တယ်အဲဒီနောက်မှာတော့ဝနတူတာပေးသွားခဲ့တဲ့ပေးရွက်ကိုမီးအောင်နဲ့ကြည့်တဲ့အခါမှာရှေးလက်ရည်နဲ့ရေးသားထားတဲ့ပေးစာတွေကိုတွေ့ရလိတော့တယ်အဲဒီပေးစာတွေမှာတော့လန်ခီမှာမြေတို့မြေပုံလာမယ်ခီစနဲ့စကားပြူတောင်ကိုရောက်ပြီဆိုရင်တော့ဘိုးဘိုးကိုတွေ့နိုင်မယ့်နေရာကိုလမ်းညွှန်ရေးသားထားလိမ့်တယ်။ငါတို့တော့ဟန်ကြပြီနေမောင်ကြီး။ငါတို့ကြည့်သွားရင်စံတဝါမှာခရီးတော်လေးကြာမှာတည်ကြတယ်။အခုလိုလမ်းညွှန်ရတော့ပို့ပြီးတော့မျက်နာပေါ့ကွာ။တထက်ဆွဆွလာတဲ့ဝနဒူတာဆိုတဲ့မြေရှားဝိဇ္ဇာဘလံဝိဇ္ဇာမျိုးလေးပါ။ဝိဇ္ဇာဆိုတဲ့နေရာမှာအတိဝိဇ္ဇာ၊အတ္တဝိဇ္ဇာ၊အကျင့်ဝိဇ္ဇာ၊လောကီဝိဇ္ဇာ၊လောကုတ္တရာဝိဇ္ဇာဆိုပြီးတော့၅မျိုးရှိတယ်။ဒီငါးမျိုးခွဲရင်တော့အများကြီးပေါ့အဲ့ဒီထရမှာမှာအင်းဝိဇာဂါထံဝိဇာမန္တန်ဝိဇာစရဲဝိဇာသုံးမျိုးပါတကူကြီးလေဗဒါဝိဇာစေဝိဇာတန်ဝိဇာစရာတွေကတော့ကိလေသာနေရာမလွတ်သေးတဲ့ဝိဇာတွေဆိုတော့အစင်းနေနေဆွဆွလာတဲ့ဇောင်းကြီးအစင်းတက်တော့တမန်လူတွေထက်နည်းနည်းပဲတာသေးတဲ့အစင်းမှရှိသေးတယ်ဟုတ်ကဲ့ပါဝိဇာလမ်းမှာတော့မှသုံးမျိုးခွဲသေးတယ်ပထမဝိဇာလမ်းလောကီဝိဇာလမ်းမဟာကန္နာယဝိဇ္ဇာလန်းဆိုပြီးတော့၃မျိုးရှိတယ်။ဝိဇ္ဇာလန်းစဉ်၃ခုကသာသနာတော်အတွင်းမှာရောသာသနာကာလပတ်လုံးမှာဖြစ်ထွန်းနိုင်တယ်လေ။နောက်ဆုံးအရိယဝိဇ္ဇာလန်းကတော့သာသနာကာလပတ်မှာမပေါ်ပေါက်နိုင်သေးဘဲနဲ့မြတ်စွာဘုရားသာသနာတော်အတွင်းမှာပဲပေါ်ပေါက်နိုင်တဲ့လန်းစဉ်။ပထမလန်းလောကီဝိဇ္ဇာလန်းမဟာကန္နာယလန်းဆိုတဲ့၃လန်းကလောကီတတ္တလန်းစဉ်တွေဖြစ်ပြီးလောကုတ္တရာလန်းကမပါဘူး။လောကီထွဲ့ရလန်းကိုရောက်ပြီမဲ့တန်တရာထက်ရလည်းမဟုတ်တဲ့အတွက်တန်တရာဝက်ကနေပြီးတော့မကျွနိုင်ကြဘူးပေါ့အဲဒါကြောင့်ဒီလန်းစံတွေဟာလောကီအတွက်ပဲအကျိုးရှိပြီးလောကုတ္တရာအတွက်တော့အကျိုးမရှိပေဘူးပေါ့နောက်ဆုံးအရိယဝိဇ္ဇာလန်းတလန်းသာ32ပုံမှနေလွတ်ပြီးနိဗ္ဗာန်ဝင်နိုင်တဲ့လမ်းစံပဲကွဒါဖြင့်ဝိဇ္ဇာရည်ထဲမှာအရိယဝိဇ္ဇာတကူကြီးဆုံးပေါ့နော်ပါမှန်တာပေါ့သူ့အောက်မှာရှိနေတဲ့လောကီဝိဇ္ဇာတွေကလည်းသူ့ဆင်းတဲ့သူတော့တကူအဋ္ဌိဘက်တွေရှိကြရလေမဟာကန္နာယီလမ်းမှာလည်းရှိကြတဲ့ဝိဇ္ဇာတွေထဲမှာတော့အင်းဝိဇ္ဇာ၊ဂါထာဝိဇ္ဇာ၊မန္တန်ဝိဇ္ဇာသုံးမျိုးကတခြားဝိဇ္ဇာတွေထက်တကူအဋ္ဌိဘက်ပို့ပြီးတော့ကြီးကြတယ်။ဘလို့ကြောင့်လဲပါရဲ့။အင်းဂါထာမန္တန်တွေမှာသုံးရတဲ့အရာတွေမြတ်စွာဘုရားရဲ့တရားတော်တွေဆိုတော့သူတို့ကတကူပို့ပြီးတော့ကြီးရပေါ့။အဲဒီဝိဇ္ဇာတွေဟာရှေ့ဆန္ဒဘဝ၊နောက်ဆန္ဒဘဝကိုကြိုတင်သိနိုင်စွမ်းရှိရလေ။ပိဋကတ်သုံးပုံ၊ဘေးဒင်လေးပုံတို့ကိုတက်မြောက်နိုင်နေ၊ဆယ်ပါးသောတိဋ္ဌိ၆ပါးသောဝိညာဉ်တို့ကိုဓာရီနဲ့သိမြင်နိုင်တယ်။မြတ်တောင်တခဲအတွဲမှာစัจ java လာတခွင်လေးကျုံတမြင့်မှုနတ်ပြည်၆ထက်ကိုကျုံလာပြီးတော့ပထမဆန်သုံးပုံကိုရောက်ဆင်းနိုင်တယ်။အင်းဝိဇ္ဇာ၊ဂါထာဝိဇ္ဇာ၊မန္တန်ဝိဇ္ဇာတွေဟာမြတ်စွာဘုရားရဲ့သာသနာတော်အတွင်းမှာပဲဖြစ်ပေါ်ကြတာ။သာသနာပကာလမှာပေါ်ကြရတော့အလွန်ငုံနေတယ်။ဘုရားသာသနာတော်အတွင်းမှာဖြစ်ကြလို့အခုလိုတကူကြည့်ရပေါ့နော်ဗျ။မှန်တာပေါ့ကွာ။အဲ့ဒါကြောင့်လေဒီဝိဇ္ဇာသုံးမျိုးဟာတာလုံးမြင့်မြတ်ကြတယ်တိဋ္ဌိတကူပညာတကူအာနာတကူမဟိတိတကူတွေကြီးမားတာကြောင့်သူတို့ကမြင်ရင်တခြားဝိဇ္ဇာတွေကကြောက်ရွံ့ကြတယ်လေတွေးမြင်တာနဲ့အဝိဟုရှောင်ခွာထွက်ပြေးကြတာတခြားဝိဇ္ဇာတွေကအဲ့ဒီဝိဇ္ဇာသုံးမျိုးနဲ့သုံးယူစနာအကွာအဝေးမှာတွာလာကြရတယ်တဲလေတကူကြီးပါလားဗျတန်တဲ့ဝိဇ္ဇာတွေကလည်းသူ့ဆင်းတဲ့သူတကူကြီးကြပါတယ်အဲ့ဒီထဲမှာတန်ဝိဇ္ဇာကတကူပိုးပြီးတော့ကြီးတာတန်ဝိဇ္ဇာတကူအခြေဆောင်ဆိုတော့ကျန်တဲ့စေဝိဇ္ဇာဗရာဝိဇ္ဇာဇောကျေတပတိရိဟာတန်ဝိဇ္ဇာမလွန်ဆန်နိုင်ကြဘူးလေကြောက်ရွံ့ကြရတယ်တန်ဝိဇ္ဇာကိုတွေ့ရင်လေရှောင်ခွင်းပြီးတော့တွာလာကြရတာစောစောလာတဲ့ဇောကျေအစင်ကတော့တာမန်လောကီအစင်တတာပဲရှိသေးတာအဲလိုဥပန်ကောင်ကရှင်းလင်းပြောပြတယ်အဲဒီနောက်ပိုင်းမှာတော့မိဖို့မှာအပူမှုရည်နဲ့အနောက်ရှက်ကင်းစွာတညာလုံးအိတ်ဆက်ကြရလေတော့တယ်နောက်တနေ့မနက်လင်းတာနဲ့ကိုလည်းတန့်စင်ပြီးတော့ပါလာတဲ့စားတောက်တွေကိုဝမ်းပြည့်အောင်စားတောက်ကြတယ်ပြေတော့ပေချက်မှာပါတဲ့လမ်းညွန်တိုင်းခရီးဆက်ခဲ့ကြတယ်။တောင်ကျော်ပေါ်မှာမိဝက်ခီးညသွားတဲ့ကကြောက်ကြီးတရံထမှတ်ထားတဲ့နေရာဘက်ကိုတောင်ကပန်းအနေတစ်ဆင်းဆင်းကြတယ်။လမ်းညွန်ရဆိုရင်တော့အဲဒီကြောက်ကြီးကိုဖြတ်ပြီးတစ်ဖက်လမ်းကိုရအောင်ကူနိုင်မှစကားပြူတောင်ကိုရောက်ရှိမယ်လို့ဖြစ်နေတယ်။ကြောက်ကပန်းမှာမဆောင်လာတဲ့ပြင်အောက်မှာလည်းနှဆိုင်လာတဲ့အတွက်ဆင်းဖို့ရန်တော့မလွယ်ကူပဲ။ဒါအပြင်တစ်ဖက်ကိုရအောင်ကူဖို့ကလည်းလမ်းမရှိဘူး။အဲ့ဒါထက်ကြောက်ကပန်းကြီးအတွင်းမှာမြူရည်ရဆိုင်နေတဲ့အတွက်ဒီတိအရာမှာတဲတဲကိုကိုမြင်ရပြီ။ဟိုဘက်ရအောင်ဘလို့ကူးမလဲပါ။သူညို့မှာပါတဲ့အတိုင်းဆိုရင်ကဘာစုံးပေါ်ကနေလမ်းအတိုင်းမြောက်ဘက်ကိုသွားရင်လမ်းစုံးတဲ့အခါမှာတစ်ဖက်တောင်ကိုရောက်နိုင်တဲ့လမ်းတွေ့ရလိမ့်မယ်လို့ရေးထားတယ်ကွာ။
အလုံးစုံနဲ့တွားကြည့်ကြတာပေါ့ဒါပေမဲ့တောင်ပလန်းကကျွန်တော်သတိနဲ့တွားမှဖြစ်လိမ့်မယ်မတော်လို့ခြေချော်တော်တော်ရင်တော့အသက်ရှင်စရာကြောင့်မရှိတော့ဘူးနော်ခတ်တာကကြောက်တစ်ခုလုံးမြူရီနှင်းတွေပိတ်နေတာပဲကွာအဲလိုပြောပြီးတော့လူတယောက်တွားတာရုံတောင်ပလန်းလေးတိုင်းမြောက်ဘက်ကိုဥတီပြီးတော့တွားကြတယ်တနည်းအားရောက်တော့ရှေ့ဆက်သွားလို့မရတော့ဘူးတောင်ပလန်းကဆုံးသွားပြီအဲဒီနေရာရောက်တော့ကြောင်တွင်းကိုထုတ်ထွက်နေတဲ့ကြောင်စုံတစ်ခုကိုမတဲမကွဲနဲ့တွေ့ရတယ်။မြူနှင်းတွေဖုံးနေတဲ့အတွက်အဲဒီကြောင်စုံကိုလည်းတဝက်တစ်ပြက်သာလှမ်းမြင်ရတာ။ဘလို့လုပ်မလဲပါ။ရှေ့ကိုလည်းဆက်သွားလို့မရတော့တာ။ကြည့်ရတာဒီနေရာနေပဲကူးရလိမ့်မယ်လို့ထင်နေ။ကြောင်စုံကတူတူလေးရေဟိုဘက်ကန်းကိုဘလို့ရောက်နိုင်မလဲ။ဒီနေရာရောက်မှတော့ဒီတိုင်းလက်လျှော့ပြန်လို့မဖြစ်ဘူး။ဆန့်တော့ဆန့်ကြည့်ရမှာပဲလေ။ဘလို့ဆိုရင်အဖဒီမှာခဏဆောင်နေကျွန်တော်အရင်သွားကြည့်လိုက်မယ်။တတိတော်ထောင်းတော့မိမောင်ကခေါင်းကြီးပြပြီးကျောမလွှဲထားတဲ့အထုပ်ကိုဖြုတ်ချလိုက်ထိပ်ပြီးတဲ့နောက်အပြင်ကိုငေါထွက်နေတဲ့ကြောက်စုံဘုတ်ကိုစားရှောက်တယ်။ကြောက်စုံမှာလူတယောက်မတက်ရက်ပြီးတော့သွားသာယုံရှိပြီးတော့မကြည်လာပြီ။တောင်နေရင်ရဲ့အပြင်ဘက်ထွက်လိုက်တော့လေဟာနေလေးကိုရောက်သွားသလိုခံစားလိုက်တယ်။အဲဒီနောက်မြူနှင်းတွေပိတ်ဆင်းနေတဲ့အတွက်အပေါ်အောက်ပတ်ဝန်းကျင်ကိုလည်းကောင်းစွာမမြင်ရပြီ။အဲဒီလိုမြင်ရတည်ရပဲပိုကောင်းတယ်လို့စိတ်ထဲမှာမှတ်မိတယ်။တဖြည်းဖြည်းနဲ့ရှေ့တိုးလိုက်ရာကြောက်ကဘာနဲ့အတန်ငယ်ဝေးတဲ့နေရာရောက်တဲ့အထိကြောင်လန်းကမဆုံးသေးပြီသို့တော့ပုံမအားရှိလာပြီးဆက်ရှောက်လာရာအလဲရောက်တော့ကြောက်ဆုံးကဆုံးသွားလိတော့တယ်ရှေ့ဆက်သွားလို့မရတဲ့အတွက်ရှေ့ကိုလှမ်းကြည့်လိုက်ရာနှင်းမုံနေချာရဲ့တစ်ဖက်မှာထိုးထွက်နေတဲ့ကြောက်တကားဆိုးတစ်ခုကိုလှမ်းပြီးတော့မြင်လိုက်တယ်တစ်ဖက်မှာထွက်လာတဲ့ကြောက်ဆုံးနဲ့ဒီဘက်မှာထွက်နေတဲ့ကြောက်ဆုံးမှာခုံကူးရင်တော့ရနိုင်တဲ့အနေအထားရှိတော့လေအနေငယ်တော့ဝေးတယ်ဒါပေမဲ့လည်းမတက်နိုင်တော့ဘူးအဲဒီကြောက်ဆုံးရှိရာကိုအသေးချာမှန်းဆပြီးတော့မျက်စိမိတ်ပြီးတော့ခုံကူးလိုက်တယ်အဲဒီအခိုက်အတန့်လေးမှာတော့ရှင်ထဲမှာအေးကနေဖြစ်သွားမိတယ်။သို့တော်လေအနေငယ်ပုံးပဲ့သွားတီမှလွယ်ပြီးတစ်ဖက်ကြောက်ဆုံးဘော်ကိုရောက်သွားလိမ့်တယ်။သူတစ်ဖက်ကိုရောက်တော့မှဥပန်ကောင်ရှိရာကိုအတန့်ပြူလိုက်တယ်။ခဏကြာတော့ဥပန်ကောင်မှကူးလာတယ်။အဲဒီတစ်ဖက်ကြောက်ဆုံးဘော်ကိုနှစ်ယောက်စလုံးအံ့ဩစရာကောင်းတဲ့မြင်ကွင်းကိုတွေ့ရတယ်။အဲဒီနေရာကြည့်မယ်ဆိုရင်တော့ကြောက်တနာအောက်ခြေမှာရှိတဲ့မြင်ကွင်းကိုမြင်ရတယ်။ကြောက်တနာရှိတဲ့နေရာမှာဂလိုင်းကြီးဖြစ်နေပြီးအောက်ဘက်မှာကြောက်နေရံတွေရှိနေတယ်လို့ကြောက်သားမြင့်ပြတခုလေးရှိနေသေးတယ်။တကယ်လို့ကြောက်တရားပေါ်ကနေအောက်ကိုပြုတ်ကျသွားပါကလည်းလင်းကားတောင်ခံအကွာမှာကြောက်သားတခုရှိနေသေးတဲ့အတွက်အသက်တော်မသေးသေးနိုင်ပြီ။ကျွန်တော်တို့မှာစုံစုံစစကူးမိလိုက်ရတာဒီလိုမှန်းသာသိရဲ့မဟုတ်ဘူးညီမောင်ရဲ့ဒါလူရဲ့စိတ်ကိုစမ်းသပ်တဲ့အလှည့်တခုလေးဖြစ်နိုင်နေ။ဟိုဘက်ကသာကြည့်မယ်ဆိုရင်အောက်မှာလေအတူတာကြောက်တမြတ်နဲ့တဲ့ကြောက်ကြီးရှိတယ်။ကူးစီရလည်းကြောက်ဆုံးတူတူလေးပဲရှိတာ။အဲလိုဆိုတာတွေ့ရင်ဘယ်နည်းနဲ့မှကုဖို့စိတ်ကူမှာမဟုတ်ဘူးလေ။ကဘာစိုးကနေပဲလှည့်ပြန်သွားကြမှာတိတ်ချရတယ်။ဟုတ်ပါရဲ့ဗျာ။ငါတို့ကဖြစ်ချင်ရာဖြစ်ဆိုပြီးတော့စွန့်ပြီးတော့ကုလို့ဒီချင်းမျိုးတွေးကြတာမဟုတ်လားကွာ။မှန်ပါရဲ့ဗျ။ဒါဟာလူတွေရဲ့စိတ်ဓာတ်ကိုစမ်းသပ်တဲ့နေရာတစ်ခုဖြစ်တယ်ဆိုတော့တိတ်ချရတယ်။အဲလိုပြောဆိုပြီးတော့ရှေ့ကိုဆက်သွားကြရာတစ်ဖက်ကဘာကိုရောက်သွားကြလေ။အဲဒီနေရာရောက်တဲ့အခါအပေါ်ကိုတက်တဲ့ကြောင်လေကောင်ကိုတွေ့ရတဲ့အတွက်အဲဒီလေကားရဲ့အပေါ်ကိုတက်သွားရာလေကားဆုံးတော့ဂူပောင်းဝါတစ်ခုကိုရောက်သွားတယ်။အဲဒီဂူပောင်းဝါမှာဝိဖြူစင်ကျဲနဲ့အဖိုးတူဝါရက်နေတာ။အဲဒီအဖိုးမှာအသက်အရွယ်ကြီးရင်လာပြီးတော့ဒီကုလုံးအဝိဖြူတွေနဲ့ပတ်ချုံထားနေတယ်။သပင်းမြခုံမွေးနှက်ခမ်းမွေးမုတ်စိတ်မွေးစတာတွေမှာစွတ်စွတ်ဖြူလျက်ရှိတယ်။မိမောင်နဲ့ဥပန်ကောင်းတို့ကအဖိုးကိုကရုံးလိုက်ကြတယ်။ငါမျိုးတို့ရောက်လာကြပြီလား။ရောက်ပါပြီဖဖို့။လောကမှာလူချင်းအောင်ရအောင်လုပ်ရင်ရတယ်။သွားကျင်တဲ့ခရီးကိုရအောင်သွားရင်ရောက်တယ်။အထက်ကတော့ဆုံးဖြတ်ချက်ခိုင်မာဖို့ပဲကွ။ကဲဂူတွင်းကိုလာကြ။အဲလိုပြောပြီးတော့ဂူပေါင်းတွင်းကိုဝင်သွားတဲ့အတွက်မိမောင်တို့နှစ်ယောက်ကလည်းနောက်ကနေလိုက်သွားကြရတယ်။ဂူမအတန်ငယ်ကျင်းဝင်ပြီးအတန်ငယ်သွားမိတဲ့အခါမှာတော့အခန်းကျဲတခန်းတွင်းကိုရောက်သွားလိမ့်တယ်။အဲဒီခန်းထဲမှာစင်မီးတိုင်တွေထုံထားတဲ့အတွက်အလင်းရောင်တွေကိုကောင်းစွာမြင်ရတယ်။အဲဒီမီးတိုင်တွေကထွက်နေတဲ့မိကုံငွေတွေကတင်းပြန့်လျက်ရှိတယ်။မိမောင်ကအခန်းပတ်ဝန်းကျင်ကိုကြည့်လိုက်တဲ့အခါကျောင်းဆင်အမြင်ပေါ်မှာရွှေရောင်တဝင်းဝင်းနဲ့ဗုဒ္ဓရုပ်ပွားတော်တစ်စုကိုရှိနေတယ်။အရွယ်စားမှာတန်မှန်အရွယ်စားတိုင်းဖြစ်ပြီးဓမ္မစကြာတရားဟောနေတဲ့မုဒ္ဒရာဖြစ်ပြီးညနေတော်မှာတော့ပြုံးချီပြီးတော့အသက်ဝင်နေတကယ်တို့ရှိပြီးနှက်ခမ်းတော်မှာလည်းပြုံးနေတာရုပ်ပွားတော်ရှိမှလူတော်များရှိနေတယ်။အဲဒီလူတွေကိုမြင်တော့မိမောင်ကအံ့ဩသွားတယ်။အဲဒီသူတွေမှာတချို့ကလည်းအဝိဖြူတွေနဲ့တချို့ကလည်းအညူရောင်တွေတချို့ကလည်းစောကြီးကဲ့သို့အနီရောင်စတာတွေကိုဝစ်ဆင်ထားပြီးရုပ်ပွားတော်ဘက်ကမျက်နှာမူတူပြီးပရိစိတ်သူဟာစိတ်တရားထိုင်နေသူဟာထိုင်နေတာတန်တော်ကြည့်နေရင်မှနောက်ဆုံးမှထိုင်နေသူတရားကိုတော့ကောင်းစွာမှတ်မိသွားတယ်တခြားသူမဟုတ်ပြီးပေဆောင်ရလာပြီးတဲ့
ဝနတူတာမြေရှားဝိစာပင်ဖြစ်တယ်သူတို့တွေအားလုံးကအထက်လန်းဝိစာတွေထွက်ရပပုဂ္ဂိုလ်တွေဇောကြီးတွေဒီတောတီတောင်တဝိုင်းမှာရှိတဲ့ထွက်ရပပုဂ္ဂိုလ်တွေနဲ့ဝိစာဇောကြီးတပတိတွေကဒီမှလာပြီးတော့တရားအထုတ်လေးရှိကြတယ်ဒီကူကြီးရဲ့အတွင်းပိုင်းမှာထွက်ရပပုဂ္ဂိုလ်တွေနဲ့ဝိစာဇောကြီးတပတိတွေအထက်ပုဂ္ဂိုလ်တွေအစည်းအဝေးပြုလုပ်တဲ့အစည်းအဝေးခမ်းမဆောင်ရှိတယ်နောက်တော့ပြပေးပါမယ်အဲ့ဒီစကားကြားတဲ့အခါမှာတော့မိမောင်းရဲ့စိတ်ထဲမှာများစွာဝမ်းမြဝမ်းသာဖြစ်သွားမိလေတော့တယ်သူတတမှာဘလို့မှမမျှော်လင့်ထားတဲ့ကြုံတော့ကြုံတဲ့အခွင့်အရေးတစ်ခုကိုတွေ့ရတော့မှမို့များစွာဝမ်းသာသွားခြင်းဖြစ်ပြီးအဲ့ဒီနောက်စကားပြူတာဘူဘူကမိမောင်းတို့ကိုအခန်းလေးကိုခေါ်သွားတယ်အဲ့ဒီနေရာမှာချောကလက်တစ်ခုရှိနေပြီးအဲ့ဒီချောကလက်အတွင်ကိုဂူအပေါ်ကနေပြီးတော့ရေတွေကတပေါင်းတပေါင်းနဲ့ကျနေလေရှိနေတယ်အဲ့လိုတစားချင်းကျနေတည်ရရပဲချောကလက်ခွက်ထဲမှာပြည်နေတာဒီယိုတစ္ဆာပြူပြီးတော့တောက်ကြဘလို့တစ္ဆာမျိုးပြူရမလဲဖို့ဖို့ကိုဘဝတသက်တာမှာအမှန်ကန်ဆုံးတစ္ဆာကိုပြူကြပေါ့အဲ့လိုပြောတဲ့အတွက်ပထမဦးဆုံးဥပန်ကောင်ကတစ္ဆာဆိုပြီးတော့အရင်တောက်တယ်သူပြီးတဲ့အခါမှာတော့နေမောင်ကတစ္ဆာဆိုရေးကျွန်တော်ဒီလူမန်းတိတဲ့ဆအိမ်ရအစပြီးရန်နာ၃ပါးနဲ့အနန္တောအနန္တာ၅ပါးတို့ဤကုံကိုရှင်ကြည်ခဲ့ပါသည်အရွယ်ရလာသည့်အချိန်မှစပြီးကံ၅ပါးတွေမှအယက်ဒေသာတောင်းစားခြင်းသူတစ်ပါးပြစ်စီခိုးယူခြင်းနဲ့သူတစ်ပါးတာမယာပြတ်မဆော့ကားခြင်းမှရှောင်ကြဉ်ခဲ့ပါ၏။ဤမှန်သောတစ္ဆာအားတစ္ဆာပြုပါ၏။အဲလိုရေရွတ်တိုင်တည်ပြီးတစ္ဆာရေခွက်ကိုတောင်းလိုက်တဲ့ရေစက်ရေတမယာအင်းများလာတဲ့ရေဟာလေကြောင်းတွေ့ရနေတဲ့ဆင့်ရင်းထဲထိအင်းများသွားလိမ့်တယ်။ဒီတစ္ဆာရေဟာမမှန်ကန်တဲ့တစ္ဆာတစ်ခုကိုပြုပြီးတောင်းရင်ရင်းထဲမှာတံပူတမယာပူလောင်သွားလိမ့်မယ်။အခုတော့ငါတို့မြေးတွေပြူတဲ့တစ္ဆာမှန်လို့သာပဂတိအေးမြတဲ့အရာတောင်ရတာဆိုတော့ငါမြေးတို့အနေနဲ့ဝိဇ္ဇာရီရဲ့အစီဝေးခမောက်ကြီးကွင်ရနိုင်ပါ रे အဲလိုပြောပြီးတော့ဂူတွင်ပိုင်းကိုခေါ်သွားတယ်အဲ့ဒီအတွင်တနေရာမှာတော့အခန်းကျဲကြီးတစ်ခုရှိပြီးလေကားတက်တွေတစ်ဖွဲသူစင်းနေသူရှင်နေတာရှေးဆုံးနေရာမှာနတ်မင်းကြီးလေးပါးရဲ့ကိုဘွားတွေတွင်နေရာရှိတယ်နောက်ဖက်မှာတော့အရိယဝိဇ္ဇာကြီးတွေထိုင်နေသူတို့ရဲ့နောက်မှာအေးဝိဇ္ဇာဂါထာဝိဇ္ဇာမန္တန်ဝိဇ္ဇာကြီးတွေရဲ့နေရာရှိတယ်သူတို့ရဲ့နောက်မှာတော့စေဝိဇ္ဇာ၊ဗရဝိဇ္ဇာ၊တန်ဝိဇ္ဇာ၊ဗေဒဝိဇ္ဇာ၊အင်္ဂဝိဇ္ဇာ၊နခတဝိဇ္ဇာ၊တပတိဝိဇ္ဇာ၊ဇောကြည်ဝိဇ္ဇာတွေကနောက်ဘက်မှာသူ့နေရာနဲ့သူထိုင်ကြတာ။ဟိုဘက်ကနေရာတွေရောဖို့ဖို့အဲ့ဒီနေရာတွေကယဟန်ဘဝနဲ့ထွက်ရပောက်တဲ့ဆရာတော်တွေထိုင်ကြတာလေ။ဒီဘက်မှာတော့လူဘဝနဲ့ထွက်ရပောက်တဲ့ပုဂ္ဂိုလ်တွေထိုင်နေဟိုးနောက်ဆုံးမှာတော့အမျိုးသမီးတွေနဲ့ကြင့်ကြံအားထုတ်မှုကောင်းတဲ့မယ်တော်ကြီးတွေထိုင်ကြတာ။ဒါဖြင့်အများကြီးရှိတာပေါ့နော်ဖို့ဖို့ပညာမျက်စိနဲ့ကြည့်မယ်ဆိုရင်တော့သိနိုင်တာပေါ့။တာမန်မျက်စိနဲ့ကြည့်မယ်ဆိုရင်တော့မရေမတွက်နိုင်အောင်ရှိတာပေါ့။ကျွန်တော်တို့သိကျင်လို့နည်းနည်းလောက်ဖြစ်ဖြစ်ရှင်းပြပြပါဖို့ဖို့ရဲ့။အဲလိုနီမောင်ကပြောလိုက်တယ်။အဲဒီစကားကိုစကားပြူတော်ဖို့ဖို့ကဒီလိုပြောပြတယ်။အဲလိုမျိုးနီမောင်ကမေးလိုက်တဲ့အတွက်စကားပြူတော်ဖို့ဖို့ကရှင်းပြလေတော့တယ်။ကဲ။ငါမျိုးတို့ဒီလောက်သိရရင်ကျေနပ်လိုက်ရောပေါ့။ကမ္ဘာဆက်ဆက်ကထွက်ရလန်ကြွမ်းမြန်ခဲ့ကြကုန်တဲ့ဝိဇ္ဇာတို့အပေါင်းကမရေမတွက်နိုင်အောင်များပြားစွာရှိနေခဲ့ကြပြီအခုလောက်တည်ခွင့်ရတာနဲ့ပဲဖိုးဖိုးကိုကျေးဇူးတင်လာပါတယ်အဲလိုပြောလိုက်တဲ့အခါစကားပြူတော်ဖိုးဖိုးကခေါင်းတငိမ့်ငိမ့်နဲ့အဲ့ဒီခမ်းမတွင်ရနေပြန်ထွက်လျာနေမောင်တို့လည်းအနောက်ဘက်ကနေလိုက်လာကြတယ်အပြင်ဘက်တရားရောက်တဲ့အခါမှာမေးတယ်ကဲငါမျိုးတို့လာရင်ကိစ္စကိုသာပြောကြတော့မီးစုံရှင်မဝင်စားတဲ့မိကလေးကသူ့ရဲ့ဘဝဟောင်းကအသုံးပြုခဲ့တဲ့ပစ္စည်းတွေကိုယူခိုင်းပါတယ်ဒါကြောင့်ကျွန်တော်တို့ဘုဘုစီကိုရောက်လာခဲ့တာပါသူဘဝမပြောင်းခင်ကဒီပစ္စည်းတွေကိုအချိန်တိုင်းလာယူခွင့်ပြုမယ်လို့ငါမှလိုက်တယ်ဒါပေမဲ့မီးစုံဓာတ်တွေကင်းဝင်နေတဲ့ဗရံများတော့သူ့အနေနဲ့သုံးဝရမှာမဟုတ်သေးဘူးဘာကြောင့်လဲဘုဘုသူမီးစုံရှင်မဘဝတော်ကကြင့်ကြံအားထုတ်ခဲ့တဲ့မိကတိုင်းစွမ်းအားအခန့်ရှိလို့မီးစုံဗရံများအသုံးပြုလို့ရခဲ့တာအခုလက်ရှိဘဝမှာတော့သူကတာမန်လူတယောက်ဘဝအောင်ရောက်သွားခဲ့ပြီလေအဲဒါကြောင့်ဗရမျာတော့အတော့ပြုလို့မရတော့ဘူး။နောက်တစ်မျိုးကဘာဖြစ်စီလဲဖို့ဖို့။ရန်နာပစ္စည်းတွေရှာဖွေနိုင်တဲ့ကျန်းမြေအောက်ရေအောက်မှာရှိတဲ့ရန်နာပစ္စည်းတွေဘယ်နေရာမှာရှိနိုင်တယ်ဆိုတာသိနိုင်တဲ့ကျန်းနဲ့တစ်ပင်နဲ့မြေကြီးကိုကြည့်ရုံနဲ့မြေအောက်မှာရေချောရှိတယ်ဆိုတာသိနိုင်တဲ့ရှင်အောင်ကျန်းကြီးသုံးစုပဲ။ဒီကျန်းတွေကိုရောသူ့အနေနဲ့အတော့ပြုခွင့်ရနိုင်ပါသလား။ဒီကျန်းကြီးတွေရှိနေရင်တော့ဘသူမဆိုအတော့ပြုလို့ရနိုင်ပါလေ။ဒီကျန်းတွေကိုပေးလိုက်တဲ့ရည်ရွယ်ချက်ကသာသနာတော်အကျိုးအများအကျိုးကိုဆောင်ရွက်နိုင်တဲ့သူတွေလက်ထက်ရောက်သွားရင်တော့အကျိုးရှိရှိနဲ့ဆောင်ရွက်နိုင်အောင်လို့အခုလိုယူခွင့်ပြုလိုက်တာပါ
အရိစကားကြားတဲ့အခါဥပန်ကောင်ရောနေမောင်မဝန်တာသွားလိုရတယ်။ဒါဖြင့်ကျွန်တော်တို့ဘယ်လိုဆက်လုပ်ရမလဲဆိုတာလမ်းညွှန်ပေးပါတော့။ငါမျိုးတို့ကဒီကူရဲရောက်စားကတစ္ဆာကြီးကိုတောက်ခဲ့ပြီးဆိုတော့စိတ်ချရပါပြီ။ဒီကျန်းတုံးစုလက်ထဲရောက်ရင်ဒါကိုကျိုးအတွက်မတုံးမင်းနဲ့အများကျုံနဲ့တာသနာတော်အကျိုးအတွက်ဦးစားပေးဆောင်ရွက်ကြပါလို့ခရီးပေးကြပါကွယ်။စိတ်ချပါဖို့ဖို့ဒီကျန်းတွေကိုရရင်လေကျွန်တော်တို့ကိုယ်တိုင်ကိုကျိုးအတွက်ဘယ်တော့ခါမှမတုံးမင်းနဲ့သာသနာတော်အကျိုးအတွက်ပဲအသုံးပြုပါမယ်လို့ခရီးပေးပါရယ်။ဒါဒုဒါဒုဒါဒုမှန်သောတစ္ဆာစကားကြောင့်ဘေးအန္တရာယ်တွေကင်းပြီးလူရဆန္ဒပြေကြပါစေကွယ်။အရင်နောက်မှာတော့စကားပြုတော်ဖို့ဘုရားအတူနာကြောင့်တွင်ရနေဂူတွင်ကိုညီတုံးမိပုံဝင်ရမည်နဲ့ဖြစ်စည်းတွေလျှို့ဝှက်ထားတဲ့နေရာကိုပြောပြလိုက်လေရောရယ်။နောက်တနေ့မနက်စောစောမှာစကားပြုတော်ဘုဘူးကိုကြောက်ပြီးတော့မှဂူတွင်ရနေတက်ထွက်ခဲ့ကြရယ်။စကားပြူတော်ကိုပြောက်တဲ့အခါမှာ၎င်းတို့ကူးလာခဲ့တဲ့ကြောက်ဆုံးရှိရာကိုပြန်လျှောက်လာခဲ့တယ်။မောင်နှမောင်ကြီးငါတို့လာတော့ကနေတော့မတူတော့ဘူး။စကားပြူတော်ဖိုးဖိုးနဲ့တွေ့ခဲ့ပြီးတော့မှစိတ်ထဲမှာအားရှိတယ်လို့ပဲကွာ။ဘာကြောင့်လဲဘာရဲ့။ဒီလိုသူတော်စင်မျိုးနဲ့နိမိကကတွေ့ခွင့်ရခဲ့မှတော့မှသူတော်ကောင်းတက်တွေရလာလို့ပေါ့ကွာ။သူတော်ကောင်းတွေမှာမမြင်ရတဲ့တိတ်တိတကူဆက်ကွင်းတွေရှိတယ်လို့မိစ္ဆာတွေမှာလည်းမိစ္ဆာဆက်ကွင်းတွေရှိတယ်ကွာ။သူတော်ကောင်းနဲ့ချင်းကပ်ပေါင်းဖော်မိရင်သူတော်ကောင်းထရရတယ်လို့မိစ္ဆာတွေနဲ့ပေါင်းဖော်မိရင်လေမိစ္ဆာဆက်ကွင်းမိပြီးမကောင်းတဲ့တက်တွေရလိမ့်ရှိတယ်။အခုဒုနယောက်ကကန်ထိုးချင်တော့သူတော်ကောင်းဝိစ္ဆာတွေအစီဝေးပြုတ်လုတဲ့နေရာတော့ရောက်ခဲ့ရမှာမကဘူး။သူတော်စင်စကားပြုတာဖို့ဖို့နဲ့လည်းအတူနေခွင့်ရခဲ့သေးတယ်။ဘာပဲဖြစ်ဖြစ်သူတော်ကောင်းတွေရဲ့ဆက်ကွင်းနဲ့ဝင်ခဲ့ရတာဆိုတော့ဘလို့ပဲဖြစ်ဖြစ်ပေါ့ငါတို့နှစ်ယောက်မှာသူတော်ကောင်းတက်တွေပါလာတော့အမှန်ပဲပေါ့ကွာ။ဒါလည်းဟုတ်တာပဲနော်ဗျ။လူတယောက်ဟာမိကူရီတဲ့တိုးဝင်ပြီးပြန်ထွက်လာရင်တော့ကိုဘမမိကူရီကပ်ပါလာတာမမြင်ရပါပဲသူ့ရဲ့ကိုဘမမိကူငွေတွေကပ်ပါလာတယ်ဆိုတာတော့အနောက်ခံစီယုံနဲ့သိတာသလိုပေါ့အခုငါတို့တယောက်ကလည်းသူတော်ကောင်းနေနဲ့တွေ့ခဲ့ရပြီးသူတော်ကောင်းတက်တွေကပ်ပါလာတယ်ဆိုတာမျက်စိနဲ့မမြင်ရပါပဲစိတ်ထဲမှာအလိုလိုအားရင်တွေပြည်နေတာအဲ့လိုခံစားရတယ်ကွာမင်းရောမခံစားရဘူးလား အဘပြောမှတရေပြုံမိတယ်စိတ်ထဲမှာကြောက်စိတ်တွေမရှိတော့ပဲနဲ့အားရှိတယ်လို့ပဲအေးအဲ့ဒါသူတော်ကောင်းထက်ရဲ့အစွမ်းရင်ပေါ့ကွာအဲရီနောက်နှစ်ယောက်သားဂူပောင်းဝါအနေထွက်ပြီးတော့တပတ်ကိုကူတဲ့ကြောက်ဆုံးရှိရာကိုရှောင်လာကြလေတယ်အဲရီနီယောက်ရောက်တဲ့အခါမီးဆုံးတောင်ဘက်ကိုပြန်မကူတော့ဘဲနဲ့ကြောက်တုံးထက်တွေကိုတွေ့ပြီးအတူနာကြောက်တွင်းကိုဆင်းခဲ့ကြလေတယ်အဲဒီကြောက်တွင်းကိုရောက်တော့နေခါပင်ဖြစ်လင့်ကစားတောင်နီယန်တကူကြောက်ကိုရောက်တဲ့အခါမှောင်နေတောင်တွေ့ရတယ်အောက်ခြေရောက်တဲ့အခါမှာတော့တခြားနောက်ဆက်တီကိုမတွေ့ရတော့လေဂူပောင်းဝါကိုရှာမတွေ့ဘဲနဲ့ရှိနေတာတနေကုံအောင်လိုက်လံရှောက်ပြီးတော့လည်းမတွေ့ရပဲနဲ့မှောင်ရိပ်တန်းလာတဲ့ချိန်မှာတင်းတော်ရဲ့နေရာမှာဝင်ရောက်ပြီးတော့စက္ကန့်ချကြရတယ်။ထုံစံတိုင်းညာဘက်ချိန်ရောက်တဲ့အခါအစားအစာတွေကိုတင်းတော်ရုံစားပြီးဖျားရှစ်ကိုပရိစိတ်ကြရတယ်။ညာချိန်မှာအပြင်ဘက်မှာအတန်အသင့်အလင်းရောင်ရှိနေရတူတော်လေရှုံချားထဲမှာရောက်နေတဲ့အတွက်ပိမ့်ပိမ့်အောင်လို့မှောင်နေတာ။အဲဒီချိန်မှာတောင်ကြားနှစ်ခုကိုတွန်းဝင်လာတဲ့လေမှာအတန်မျိုးစုံပေါ်ထွက်နေတယ်တောင်ကြားအတွင်းမှာကြောက်စုံကြောက်ချုံနှိုင်ကောင်းတွေနဲ့တိုးမိရာပေါ်ထွက်လာတဲ့အတန်တွေမှာလေးချောတန်လိုလိုစကားပြောတန်လိုလို။အိုဟစ်စုညံနေတဲ့အတန်တွေလိုလိုတတဝါရီရဲ့အိုဟစ်တန်တွေလိုလိုမတဲမကွဲနဲ့အတန်မျိုးကြားရတယ်။အတန်ကြတော့ကြောက်တုံးကြီးကဘေးနဘေးကိုလိမ့်သွားပြီးဂူပေါင်းတစ်ခုပေါ်လာလေတော့တယ်။အမောင်တို့အတွင်းမှာမီးအောင်တွေဝင်းထိန်နေတယ်။အဲ့ဒီမီးအောင်တွေကြောင့်တောင်ထိပ်စွန်းမှရက်နေတဲ့အမျိုးသမီးတယောက်ကိုလှမ်းပြီးတော့မြင်ရတယ်။ဒါပေမဲ့မြင်လို့နဲ့အတွက်တတဲကွက်ကွက်တော့မြင်ရပြီးအဲ့ဒီအမျိုးသမီးကလက်ခုပ်တီးပြီးအချက်ပေးလိုက်တဲ့အတွက်အမောင်ရိပ်ထရမဲမဲတန်းစီနှကောင်ထလာပြီးကြောက်မရင်နေရာမှာကြောက်တုံးကြီးတွေကိုတွန်းဖယ်ပေးတဲ့အတွက်တကားပွင့်သွားကြတာဖြစ်ပြီးတော့လေအဲရီကနေမောက်စိတ်ထဲမှာဂူပောင်းဝါကိုငါတို့လက်ရှာလို့မတွေ့ရတာဒီကြောက်တုံးကြီးပိတ်နေတာဟုတ်ကွာအဲ့လိုတွေးလိုက်တဲ့အဲရီနောက်မှာလူမကြီးနှစ်ယောက်ကဂူပောင်းဝါအတွင်းကိုဝင်သွားကြပြီးအတန်ကြတဲ့အခါဂူအတွင်းမှလူတစုကိုအပြင်ကိုခေါ်ထုတ်လာတာကိုလမ်းမြင်နေလူရီကိုအပြင်ခေါ်ထုတ်လာပြီးတော့ဘာလို့မလို့လဲမသိဘူး။အဲဒီလိုတွင်နေစမှာဇကဝါထိတ်မှရက်နေတဲ့မိမဟာကြီးမားတဲ့မီးလုံးကြီးတွေကိုကောင်းငင်ကိုမြှောက်တင်လိုက်တယ်။မီးလုံးကြီးမှာဇောက်တွင်းကိုကြာလာတဲ့အခါမီးတောင်မီးလျံတွေဖြစ်နေကြလာရာဆော့ဆော့ကလူတွေပေါ်ကြပြီးတော့ဆွဲလောင်နေတော့တယ်။မီးလုံးတွေမီးတောင်တွေဆွဲလောင်ကြွနေခရရတဲ့လူတွေမှာကေပါယူပါတစားစားအော်ပြီးဆောက်တရမရထွက်ပြေးတယ်။အဲဒီလိုပြေးတဲ့အခါလူမဲကြီးတွေဟာတခြားနေရာကိုပြေးခွင့်မပေးဘဲနဲ့ရိုင်းနှက်ဖမ်းဆီးပြီးတော့မူလနေရာရအောင်ဆွဲခေါ်လာကြတယ်။ဇကမထိတ်မရက်နေတဲ့မိမကလည်းမီးလုံးကြီးတွေကိုတလုံးမီတလုံးဂျောက်တွင်းကိုပြစ်ချနေရအောင်မှလည်းမီးတောင်မီးလျံတွေကနေရာလက်မရှိအောင်တောက်လောင်နေတယ်။ဇ
เจ้าเนี่ยหน่วยลีบอะไรเนี่ยการเสถียรของตามกาเบเนี่ยแต่เช้าเนี่ยตัวเล็บยี่คนไม่ใช่ตัวรู้มามีดาวมีเลียนหน่วยเย่หวามอยู่ขยับไปเย็นามีด้วยดงในประวานีแต่ซาแต่ซาเนี่ยพยาจาตัวลีโรเร่อาลองกงอะไรค่ะเจ้ากบ้าด้วยมาได้เซนี่แต่ตัวเร่แต่ไม่เลยไอ้เล่าเนี่ยมาปีตีเบเนี่ยลูเมจีเนียก็คือบ้าว่าด้วยงูมันตัวปีแต่แดนจาร์ลูเรโกย้ายปูเนี่ยอเปียงูขอดทางนาเบเนี่ยเอริตุรีเย่เกวายูบ้าโอเยแต่เหนียวจ้าเบเนี่ยเชนีได้จากบ้านที่มาเยี่ยนี่เลยไม่มาอีกมีลงที่วันนี้มีดาวมีเรียนวิโก้เปียชาบยังเลยเอรีมีดาวดูยาลูเรโก้สวยลำยันเนอแต่อาจารย์รับยาจ้าตัวไปที่เอามามาจานเอาไว้เอริค่ะลูเมจิริยากูจะมาลูเรโก้ขอเท่าไหร่ยันเนอเอริมีเงินกูรอมีมังเย่ไม่สิริมาถ้าจะเรียนมีนี่ยาไปอายุตลอดตัวมาพยากรตัวนี้เลยเอริค่ะมาเป็นลูเมจิเนียเลยเจ้ากูบังว่ากูจะต้องจีเนียเปียนไปทางแค่ปีน่ะอามังเย่ด้วยเงินวันตัวนี้เลยโมเรโนอุบังกางามีดีเมื่อตอนยาเล่าปาไทยเล่าเนี่ยเลยนี่มาปริศนาละมาบูบะยาเราง่ะทุรุซันซันยังกูเนี่ยด้วยเลยฮัลโหลไปลูยังกูเลยฮะอะไรเนี่ยมาง่ะตัวเมียด้วยกันเนี่ยมีเงินงบพยานพิโรพยานพยานไล่เลยโอ้ยจ้าเราเงี้ยปงนารีตุรกีปงนารีฮะมีมีพิโรเคเรวจุยกันอากูตัวกันจุยเรมาเก่ามาเชไอ้ลูกอพันตะเลเลขันจ้าเลยเงี้ยปงนารีสุยငရဲသားရဲ့နှိမ့်စမှုတွေကြောင့်တိလိုက်လူပြန်ဖြစ်လိုက်ငရဲခံလိုက်နေနှစ်ပရိစီတာကြောင့်ခံကြရတာလေလူတတော်မများဟာဒါရီကိုတတိမပြူမိလို့ဒါအကုသိုလ်ကံတွေကိုမကြောက်မရွံ့ကျွလို့နေကြတာပေါ့ကွာဒါဖြင့်ကျွန်တော်ညာတွေ့မြင်ခဲ့တဲ့လူတွေဟာမနှင်းပွင့်ဘဝတော်ကနှိမ့်ဆက်ခဲ့တဲ့လူတွေဖြစ်မှာပေါ့နော်ဖြစ်နေတာပေါ့အဲဒါကြောင့်မနှင်းပွင့်ကမိဆုံးရှင်မှာဘဝရောက်တော့တကြော့ပြန်ပြီးတော့လက်စားချေခဲ့တာပေါ့ဒါပေမဲ့အဲ့ဒီဝေကျွေးဟာပြုတ်သူအသက်ခံရသူအဟောင်းဆိုသလိုမနှင်းပွင့်ပေါ်မှာပြင်းရောက်နေပြီပေါ့လောကဓမ္မတိုင်းတာအတိုင်းဆိုရင်တော့ဒီဘဝမှာသူပြန်ခံရတော့မေအဲဒီလိုစိတ်မကောင်းတဲ့လေတံနဲ့ပြုံးလေးနေနေမောင်မှာလေဘဝကံဆိုးလာတဲ့မနှင်းပွင့်တစ်ဖြက်နဲ့မြောင်မွေအဆောင်ကိုတွေးမိပြီးစိတ်မကောင်းဖြစ်မိလေတော့တယ်တတ်ထက်ညမင်းပါတွေတွေးသေးလေလူမင်းတယောက်ကကြောက်တုံးကြီးကိုတွန်းခွန်လိုက်တာဂူဘဝတစ်ခုပွင့်သွားတာကိုတွေ့လိုက်တယ်ဟေးဘယ်နားမှာလဲကွာဟိုဘယ်နားမှာပါကျွန်တော်တည်တည်ဆတ်မှတ်ထားပါတယ်ဒါပြန်လဲတွားရအောင်အဲလိုပြောပြီးတော့နှစ်ယောက်သားပစ္စည်းတွေကိုတိန်းကကြောင်လုံးကြီးကိုပိတ်ထားတဲ့နေရာကိုတွားကြနေတော့တယ်အဲဒီနေရာရောက်တဲ့အခါကြောင်နေရာအောက်ခြေမှာကြောင်လုံးကြီးတစ်ခုပိတ်နေတဲ့နေရာတစ်ခုကိုတွေ့ရတယ်ဒီနေရာပဲပါဒုနှစ်ယောက်ဒီကြောင်တုံးကြီးကိုထွန့်ဖက်ကြရအောင်အဲလိုပြောပြီးပိတ်ဆုံးနေတဲ့ကြောင်တုံးကြီးကိုနှစ်ယောက်အားနဲ့တွန့်ဖက်ကြရဘေးကိုလိမ့်ပြီးတော့ဆင်းသွားရခူပေါင်းတစ်ခုပေါ်လာနေတော့တယ်ခူပေါင်းကတွေ့ပြီမိမောင်စိတ်ထဲမှာတော့လွန်ခဲ့တဲ့နှစ်ပေါင်းများစွာကအဲရီကူတွင်မှာမိဆုံးရှင်မနေထိုင်ခဲ့တဲ့ပုံတွေကိုတွေ့တော်နေမိရေဂူပေါင်းလို့သာဆိုတော့လေလှိုင်ကောင်းကြီးတစ်ခုသာဖြစ်ပြီးတော့အတွင်းမှာမဲမောင်နေတာအပေါင်းမှာလေပင့်ကူအိမ်ချင်းမြင်တွေနဲ့ရှုပ်ထွေးနေတယ်ပင့်ကူချင်းမြင်မှာအကောင်ရွယ်စားကြီးမားပြီးတော့အများပြားရှိနေတာဒီတိုင်းတော့ဝင်လို့မရဘူးမိတိုင်းတွေနဲ့လုပ်ပြီးတော့ဝင်လိမ့်မှရလိမ့်မယ်အဲဒီလိုပြောပြီးမိတိုင်းတွေပြုလုပ်ကမီးတောက်တွေနဲ့ပင့်ကူအိမ်မေကိုအရင်မျက်ပြရလေတော့တယ်။ပင့်ကူစီမှာမီးအောင်တွေ့တာနဲ့ဂူမိုးပေါ်တက်ပြီးရေအာလုံးရှင်းတော်မှအတွင်ပိုင်းကိုဝင်ရလေတော့တယ်။အမောင်တို့ကလည်းအတွင်ပိုင်းကိုရောက်လာလေလေပုံများလာလေလေဖြစ်ပြီးအေးစိတ်နေအောင်လို့အေးနေတာ။မီးတောက်တွေကိုလက်ထဲမှာကင်ထိုင်းရနေထူးခြားမှုတစ်ခုကိုတရေပြူမိလိုက်တယ်။ဂူအတွင်မှာလေမတိုက်တာပဲနဲ့မီးတိုင်တွေမှာလေဟပ်သွားတဲ့အတွက်တခါတရံမှာငြိမ့်လို့မတက်ဖြစ်သွားတယ်။တခါတရံမှာလေသူတို့ပုံဝင်ခြင်းအမောင်ရဲ့ထဲကနေဖြက်ခနဲဖြက်ခနဲလှောက်ရှားသွားလာနေတဲ့ပုံရိပ်တံတွေကိုလည်းမသိမကွယ်တွေ့ရတယ်။ဒီကူထဲမှာမကျွတ်မလွတ်သေးတဲ့ပရလောကသားတွေအများကြီးရှိတဲ့ပုံပဲ။မြစ်တာများများသာပို့ပြီးတော့နေမောင်ရဲ့အဲလိုပြောတဲ့အတွက်နေမောင်လည်းစိတ်ထဲမှာမြစ်တာပို့အများတန်းပေးဝေခြင်းတွေကိုပြုလုပ်ပေးနေတယ်။အတွင်ပိုင်းကိုရောက်တော့မဲနေတဲ့အယိုးစုတွေကိုတွေ့ရတယ်။အယိုးစုတွေမှာဂူစမ်းမြင်ပေါ်မှာနေရာအနှံ့ပြန့်ကျဲလျက်ရှိနေတယ်။အယိုးစုအလုံးမှာအဖြူရောင်မဟုတ်ဘဲနဲ့အမဲရောင်တွေကြီးတာဖြစ်နေတယ်။ဒါရီယာဒီကူထဲမှာမီးလောင်တိုင်းအသွင်းခံရပြီးတော့တည်သွားခဲ့တဲ့လူတွေရဲ့အယိုးစုတွေဖြစ်လိမ့်မယ်လို့ထင်နေ။အဲလိုဥပန်ကောင်ကမှတ်ချက်ချတယ်။အော်ဟစ်တန်ညင်းညူတန်လို့လို့မသိမကွဲအတန်တွေကိုလည်းကြားကြရတယ်။အကြံငယ်ဝင်မိတဲ့အခါမှာတော့နေမောင်းရဲ့နားထဲမှာမြောင်မွေးတန်တဲ့သူရဲ့အတန်တကန်ကိုကြားရတယ်။၎င်းကြားနေရတဲ့အတန်မှာတခြားမဟုတ်ဘဲနဲ့သွားနေတဲ့လမ်းတွေကိုအမှားရမရှိစေဖို့အတွက်လမ်းညွန်ပြောပြနေခြင်းဖြစ်လိမ့်တယ်။တနည်းအောင်ရောက်တဲ့အခါမှာအမှောင်ရဲ့အတွင်းမှာမမဲတရံကျင်းနှကောင်ကိုတွင်လိုက်တဲ့အတွက်ရလိုက်တယ်။နေမောင်စိတ်ထဲမှာတော့ညကတွင်လိုက်ရတဲ့မမဲတရံကျင်းတွေဖြစ်လိမ့်မလားလို့စိတ်ထဲမှာတွင်းမိတယ်။
ในยาวตาในยามายาบีอาจารย์จะเอาสังเกตุเลยเช่นนี้เดี๋ยวแม่แม่จะได้เจอหน้ากันแล้วว่าเราสามมือเชียร์ด้วยอันนี้เงี้ยสิ่งต่างๆยาตัวบีเชี่ยวจะพิมพ์เนี่ยตัวตัวจารีอันนี้อยู่ยาวตาเรียกมาเอริแม่แม่จะได้เจอมาแต่ชีโม่เพเน่เจ้าเนี่ยทุ่งเราทารีเจ้ามาเพื่อการเนี่ยลูกแม่จีบพี่นี่รีโร่เลยเจ้าตาเนี่ยตุ่งเราทารีสุดตรงเลยเลยอย่างมีอย่างนั้นเลยด้วยแต่ชีปองตาในนาชินีรีร้องมีอย่างในที่ชาจีเรียกมาเนี่ยน่าเป็นแม่แ
အလေးအောင်ကလက်နေတာအဲဒီရုပ်ကြီးနှစ်ယောက်ရဲ့နောက်မှာတော့ကျောက်ကလပ်တစ်ခုရှိပြီးကျောက်ကလပ်ပေါ်မှာရွှေရောင်တက်တာတစ်လုံးရှိနေတယ်ငါတို့ယူပါမှာဒီတက်တာဖြစ်နေမယ်လို့ထင်နေဒါပေမဲ့ဒီရုပ်ကြီးပဲကြည့်ရတာကြောက်စရာကောင်းနေဝင်ယူရီတစ်ခုခုလုံးမဲ့ပုံပဲမပူပါနဲ့စကားပြူတာပူပူပေးလိုက်တဲ့ချင်းချင်းကျိုးလေးတွေကိုသူတို့လည်းပဲမှာဆွထားလိုက်ပြီးတော့မှဝင်ယူကြတာပေါ့ကဲတော့ဆွချီမင်းရဟိုဘက်ရုပ်ကိုဆွငါဒီဘက်ရုပ်ကိုဆွမေအဲလိုပြောဆိုတိုင်းမင်းပြီးချင်းချင်းတစ်ခုစီကိုယူပြီးတော့အနည်းကိုကတ်သွားကြတယ်နေမောင်းစိတ်ထဲမှာတော့သူတို့လှူရှာသမျှအဲ့ဒီအယုတ်ကြီးကြီးကလိုက်ကြည့်နေရလို့ထင်တာအနာရောက်တာနဲ့တယောက်နဲ့တယောက်တိုင်းမင်းပြီးအယုတ်ကြီးကြီးရဲ့လေဘင်းကိုချင်းချင်းတွေဆွချလိုက်လေတော့တယ်အဲလိုဆွလိုက်တာနဲ့မိသည့်နေရာမှာပေါ်လာတဲ့မတိရတဲ့ကျေလောင်တဲ့အုံမီတံတွေပေါ်လာရာဂူကြီးတစ်ခုလုံးတိမ့်တိမ့်တုံသွားနေတော့တယ်။တစ်ချိန်တည်းမှာပဲကြာပလူရုပ်ကြီးရဲ့လက်တစ်ဖက်ကမြောက်တက်လာပြီးနီမောင်းရဲ့လက်ကိုဆုပ်ကန်လိုက်တယ်။ထို့သူဥပန်ကောင်းရဲ့လက်ကိုလည်းသူ့နီနာမှာရှိတဲ့ကြာပလူကြီးရဲ့လက်တစ်ဖက်ကဆုပ်ကန်ထားလိုက်တယ်။ရုပ်ကြီးတော့လည်းနည်းနည်းမှမလုပ်ပြီ။ကျွန်တော်တို့ဟာဒီပစ္စည်းကိုကိုကျိုးအတွက်တုံးရဲ့လာရောက်ယူခြင်းမဟုတ်ပါဘူး။သာသနာကျိုးအတွက်အသုံးပြုရတဲ့တာယူခြင်းဖြစ်ပါတယ်။ဤသစ္စာမှမကယူခွင့်ရပါစေသာ။အဲလိုနေမောင်ကသစ္စာပြူတိုင်တက်လိုက်တယ်။အတန်ကြာတော့ဆွဲထားရလက်ကြီးကပုတ်ကနေပြန်ပြီးတော့ပြုတ်ကျသွားလိမ့်တော့တယ်။အဲဒီခါမှပဲအတဝအောင်ရှူနိုင်ပြီးအကျွန်းဘက်ကိုဝင်သွားပြီးတော့ကျောက်ကလပ်ပေါ်ကရွှေတက်တာဝင်ပြီးတော့ယူလိုက်တယ်။အဖေအမြင်တော့ချအောင်ဆို။အဲလိုဆိုကဂူတွင်းရနေခတ်တုတ်တုတ်ပြန်ထွက်သွားကြရာနောက်ဖက်မှညာတန်ပေးပြီးလိုက်လာတဲ့တန်တွေကိုကြားတဲ့အတွက်လှည့်ချင်လိုက်တဲ့အခါမှာတော့နောက်ကပြေးလာတဲ့မဲမဲတရံတွေကိုတွေ့ရတဲ့အတွက်ထူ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 စဉ်းစားနေတော့ပဲဂူပါဝရအောင်လို့တောက်ချေတင်ပြီးတော့ပြေးရလို့ရတယ်။ဒီနေ့မှာတော့ဒေါ်မင်းစာဟာမှတ်ကြီးကွင်းရောင်ရောက်နေစဉ်ဦးထုံးမကိုခေါ်မိတယ်။ဒေါ်မင်းစာခမရမြဝတောင်ရွာဆိုတော့ဟိုအချားမြင်ဟောတဲ့ကောင်မလေးကြောင့်အတော်လေးတိမပေါ့နော်။တိရပေါ့တော့သူကိုဝင်ရှိတော့ငါကျုပ်ဖဲဘက်ကိုဆောက်ရှောက်ပေးခဲ့ရတာ။မွေးတဲ့ချိန်ရောက်တော့မှကျုပ်ကတခြားရာရောက်နေလို့မမေ့လိုက်တာ။အဲ့ဒီမိန်းကလေးကလူဝင်စားဆိုတာဟုတ်လားဟုတ်ပါတော့သူ့မမွေးခင်ကဆိုသူ့မိဘတွေဆိုရင်မနက်စာနဲ့ညစာအလင်းမြောင်မစားနိုင်ကြဘူးအဝတ်တထဲဆိုလို့တထဲလဲဆရာမရှိအောင်ကိုစင်းရတာအခုတော့လေတော်တတိကိုဖြစ်လို့ပါလားဘလို့ဖြစ်ပြီးတော့နေစင်းညာချင်းကြီးပါချမ်းသာလာတာလေဗျချမ်းသာဆိုအဲ့ဒီလူဝင်စားကောင်မလေးကမစားပေးနေရလေကြောက်ကြတာတော့သူ့မိဘတွေတုံးမှုအတွက်ရွှေရည်ငွေတွေကိုနေတိုင်းယူပေးနေရလို့တော့တထဲကြတာပဲဟုတ်ရင်လားဗျဘယ်ရောက်ယူပေးရလဲအဲ့ဒါတော့ကျုပ်လည်းမသိပါဘူးဒါပေမဲ့ကောင်မလေးပတ်စံတွေယူပေးလို့တနေ့တခြားကြီးပါလာတော့အမှန်ပဲဒါဖြင့်သူကဥစ္စာတိုက်ကလာတာများဖြစ်နေရောသလားဒါလည်းဖြစ်နေတာပဲလေတထက်သူကပျက်စီးပြောက်တွေပါတယ်မှန်အောင်ဟောပြောနိုင်တာလည်းဘာကြောင့်လဲဗျကျုပ်လည်းတည်တည်ချာချာမသိပါဘူးဒါပေမဲ့သူ့ကိုတရားရောက်ကကိုကြီးဆောက်ရှောက်ပေးနေလို့ဖြစ်မှာပေါ့ရွှေငွေတွေဘယ်နေရာမှာရှိရဲဆိုတာလည်းအဲ့ဒါကြောင့်သိတာဖြစ်မှာပေါ့အေးဗျာအဲ့လိုလူမျိုးတယောက်လောက်ရထားရင်တော့ချက်ချင်းကိုချမ်းသာလာမှာပဲဗျာ။ဒါကတော့ဒီတိုင်းတော့ဘယ်ရမလဲဦးထုံးမရဲ့ကြံစီယူမရမှာပေါ့။ဘလို့ကြံစီရမှာလဲဗျာ။အကြံဉာဏ်လေးပါလိရှင်လဲပြီးပါအောင်။ဦးထုံးမနဲ့ဒေါ်မင်းငွေတို့မှာငှက်ကြီးကွင်းမှာတော့လူချမ်းသာစင်ရင်ဝင်နေသူတွေဖြစ်ကြတယ်။၎င်းတို့မှာအရွယ်ရောက်နေပြီဖြစ်တဲ့တမီးတယောက်နဲ့တားတယောက်တို့ရှိတော့လေတားဖြစ်သူလှတဲ့မှာအာကိုလို့မရပါဘူး။အရွယ်လေးတများများနဲ့လောင်းကစားဝိုင်းမှာမထားတဲ့အတွက်ငွေကြေးဆုံးရှုံးမှုတွေဖြင့်မကြာခဏပြဿနာဖြစ်နေရလေ။တခါလေဖေရှုံတဲ့အတွက်မိမိအိမ်မှာရွှေငွေလက်ဝတ်ရတနာတွေကိုခိုးယူမိမောင်းကိုချောက်တွန်းခဲ့ပူတယ်လေ။အဲဒီချိန်ကမြမွေးကိုယ်တိုင်ငှက်ကြီးကွင်းရောင်လိုက်ပို့ပြီးတော့အပြစ်မှန်ကိုရှင်းပြပေးခဲ့ရသေးတာ။အဲဒီကိစ္စတွေကြောင့်အလောက်ကိုင်းနဲ့အာကိုရစိတ်ချတဲ့နေမောင်းလေသရုပ်ထံကနေအလောက်ထွက်သွားရတော့တယ်။ဦးထုံးကမှသားသမီးမိုင်းမဲမှုကြောင့်လူကောင်းတယောက်ကိုဆုံရှုံခွင့်ရတဲ့အတွက်တပြည့်တောက်တောက်နဲ့ပြောမဆုံးအောင်ရှင်နေတော့တာ။အဲဒီရပိုင်းတုန်းကတော့လှတယ်မှာကောင်းပေါ်နိုင်လောက်အောင်အရှက်ရနေတော့လေနောက်ပိုင်းရောက်တော့ခွေမိကောင်ကြီးရဆွဆွတကယ်တို့မေမေပြပြရှိပြီးအရက်တောင်မြဲတော့ဖဲဝဲကိုရောင်မြဲရောင်နေလေတော့တယ်သို့တော်လေလှတယ်မှာလူစိုးလူမိုင်တယောက်အဲ့လိုဖြစ်တဲ့အတွက်လူစိုးလူမိုင်မိတ်ဆွေအပေါင်းတရားတော့ပေါ်တယ်လှတယ်မှာလူပုံလေးမှာသူ့ကိုအရှက်တကွယ်ဖြစ်အောင်လုပ်ခဲ့တဲ့မြောင်မွေးကိုဒ
ဒီကနေ့တည်းစိတ်ထဲမှာမစိမ့်နိုင်နိုင်သေးဘူး။တမီးဖြစ်သူခင်းအင်းလာတော့ရိုးရိုးအေးအေးနေပြီးသဘောမနှောကောင်းတဲ့သူ။သူ့ကိုလိုချင်ရင်ဥထဝါမှာတားလူမျိုးတရားရှိတာပဲ။ပေးစားလိုက်ရင်ကို့အိမ်ရောက်လာမှာပေါ့။ခမရပြောတာတော့ဟုတ်ပါပြီ။ဒီလိုစီစဉ်တော့ရောသူတို့ဘက်ကလက်ခံမှာမလား။အကြီးကမင်းကလေးပဲ။မင်းကလေးကလက်ခံရင်ဖြစ်နိုင်ပါရဲ့။နောက်ပြီးတော့ဥထဝါတို့ကလည်းသူတို့နဲ့ဂုံရီတူတွေပဲ။မဖြစ်နိုင်ကြမရှိဘူးလေ။ဒေါ်မင်းစာပြောတာကိုကြောက်တော့သဘောကျတယ်ဗျဒီကိစ္စဖြစ်မြအောင်ဒေါ်မင်းစာပဲအားကိုးရတော့မှာပဲဒီကိစ္စအမြောင်သာခမရဆောင်ရွက်ပြီဗျာတကယ်လို့အစဉ်ပြေရင်ခမရကိုလဲတကွန်းနဲ့နွားတရှင်လုတ်ကန်စားတာဖို့ပြေးမယ်ကောင်းပြီလေပြောကြတဲ့အတိုင်းသာတည်ပါစေနော်ကျုပ်ဆောင်ရွက်ပြေးပါမယ်အဲလိုပြောဆိုပြီးတော့ဒေါ်မင်းစာတရားညီဝတောင်ရွာကိုပြန်သွားလေတော့နောက်ရက်မှာတော့ဒေါ်မင်းစာဟာဥပယုံဒေါ်တိုင်းချုံတို့အိမ်ကိုသွားပြီးတော့အကျိုးအကြောင်းကိုပြောပြရတယ်ဒေါ်တိုင်းချုံကလေဖိုးကီနဲ့ဖိုးတင်မွေးစင်ကမိမိတို့မှာဆင်းရဲလာတဲ့အတွက်ကလေးမူရမှာဒေါ်မင်းစာတို့အာကူအာထာပြုခဲ့ရတဲ့ကျေးဇူးရှိခဲ့မှုတွေအတွက်ခါခါတည်တည်တော့မငြင်ကြပါဘူးဒေါ်မင်းစာရေဒီကိစ္စကကျမတို့သဘောတခုရဲနဲ့လည်းပြီးတဲ့ကိစ္စမဟုတ်တော့တမီးရဲ့သဘောလည်းမိအောင်ပဲလေအေးငါလေတမီးကညာအခမ်းမလင့်စေနဲ့ဆိုတဲ့စကားအတိုင်းတမီးမင်းကလေးအရွယ်ရောက်လာတဲ့အချိန်ရောက်လာတော့မတင့်တော်တဲ့သူနဲ့တွေ့မှာဆိုလို့ခုလိုတင့်တော်တဲ့သူနဲ့တွေ့တော့ပြောရတာပါ ਈ ဦးထုံးဝါတို့ဒေါ်မင်းငွေတို့ဆိုတာငါနဲ့ဟာဓာတ်တည်ပြီပဲလေငွေကျဲဥစားလေးပြည့်စုံနေသဘောမနှုတ်ကလည်းကောင်းကြပါရဲ့ငါတင့်တော်နဲ့ထင်လို့လာပြီးတော့ပြောတာပါစဉ်းစားကြည့်ကြပေါ့ဒေါ်မင်းစာအဲလိုပြောလာတဲ့အခါဒေါ်တိုင်းချုံကတမီးဖြစ်သူမြမွေကိုအသည့်ပေးရလေတော့တယ်အဲဒီကမြမွေကတမီးတန့်ငယ်ပါသေးရဲ့အမေရဲ့နောက်ပြီးအိမ်အောင်ပြုတ်ဖို့လည်းစိတ်ကူးမရှိသေးပါဘူးအဲလိုသာညင်းနေအရိကဒေါ်မင်းစာကလက်မလျှော့သေးပဲနဲ့ညာမွေးကိုဖျားယောင်နောက်ချပြန်လေတယ်။ညာမွေးကဒေါ်မင်းစာစကားကြားတဲ့အခါအပြုံးမပြတ်ပြန်မိလိုက်တယ်။အဖွားကလည်းတမီးကိုအိမ်အောင်ပြုတ်ဖို့ပဲလာပြောနေတာဘသူနဲ့ပြုတ်ရမှာလဲအဖွားရဲ့။ငှက်ကြီးကွင်းကဦးထုံးဝဒေါ်မင်းငွေတို့ရဲ့တားနေပါ၏။မိဘတွေကလည်းချမ်းသာတယ်။ကောင်းကြီးကလည်းယူသားအေးစေးပြီးတော့တော်ရှာပါတယ်။အခုကာလမှာကိုနဲ့ဂုံရီတူရဖို့ဆိုတာမလွယ်လို့ပြောနေတာ၏။ထထသူ့နာမည်ကဘသူလဲလေမောင်လာတယ်နဲ့အဖွားကဒီရမှာနေတာသူကဟိုဘက်ရွာမှာနေတာသူ့အကြောင်းဘယ်လိုများသိနေလို့လဲသိတာပေါ့ကြီးရွာချင်းမတူပေမဲ့သူ့ရဲ့မိဘတွေနေရငငယ်လေးနေရတည်ကျွမ်းလာကြတာဆိုတော့တယောက်ကြောင့်တယောက်သိတာပေါ့ဒါဖြင့်အဲဒီကိုလာတယ်ဆိုတဲ့သူကကိုယ့်အိမ်ကရှီရီကိုခိုးပြီးတခြားသူကိုဒုက္ခရအောင်လုပ်ခဲ့တာရောအဖွားသိသလားအဲဒီစကားကြားတဲ့အခါမှာတော့ဒေါ်မင်းစာမှာမင်းမရှိတဲ့ပြောင်းမှုဘက်စေးပေါ်လေးကြီးကိုစောင့်ကြည့်အောင်ကြည့်နေဖွာနေလေတော့တယ်အတန်ကြာတော့မှလူဆိုတာတစ်ခါတည်းမှမှားရကြတာပေါ့အပြစ်ကင်းတဲ့လူရဲ့လို့တော့ဘယ်ရှိပါအောင်မလဲငါကကောင်းစေချင်လို့စေတနာနဲ့လာပြောတာပဲလေညီလည်းမခံချင်တော့လဲနေပေါ့အဲလိုဒေါသအတန်နဲ့ပြောလိုက်တယ်အရိခာမြမွေရသဘောကျစွာပြောလိုက်ပြီးတော့ကျမလည်းမခံတဲ့အတွက်အဖွားတော့လေတကွန်းနဲ့နွားတရှင်ဘယ်ရတော့မှမလဲနော်အဲလိုပြောလိုက်ရဒေါ်မင်းစာမှာလေရှူရှူရှဲရှဲနဲ့ဒေါသဖြစ်ပြီးတော့ထပြန်သွားလေတော့တယ်အဲဒီအကြောင်းရင်းကိုလှရင်တည်သွားတဲ့အခါညာမွေးပေါ်မှာမုန်တီစိတ်တွေပူပြီးတော့ဖြစ်လာတယ်တလောက်မာနာကြည့်ပြီးငါ့ကိုဒုက္ခပေးခဲ့တဲ့မိကလေးတနေ့ကျရင်ငါ့ရှိမှာဒုထောက်ပြီးတော့တောင်းပန်ရအောင်ငါလုပ်ပြမယ်အဲလိုကျိန်းသွားတယ်ဒီနေ့မှာဒေါ်မင်းစာဟာသူနဲ့တူနေတဲ့တူဖြစ်သူမောင်မတ်ကိုခေါ်ပြီးငှက်ကြီးကွေးရွာကိုတွားရကနေပြန်လာရလန်ကူလန်ရောက်တဲ့အခါတော်ရဲမှာမျက်စိလဲပြီးတော့လမ်းစားပြောက်လို့ဖြစ်နေတော့တယ်။လမ်းလို့ထင်ပြီးတိုးသွားတဲ့နေရာတွေမှာလမ်းမဟုတ်ဘဲနဲ့ပြိနေတာကိုတွေ့ရတဲ့အတွက်များစွာအံ့ဩမိလေတော့တယ်။ဟဲ့မောင်မတ်ဒီလမ်းတွေကငါတို့နေတိုင်းသွားနေကြမဟုတ်လား။အခုဘယ်လိုဖြစ်နေရလဲဟဲ့။ကျွန်တော်လည်းမသိတော့ဘူးတော်လေးရဲ့။တွားရင်းတွေကိုလမ်းတွေကပျောက်နေတယ်လို့ပဲ။ကဲဟဲ့မြန်မြန်လေးသာလမ်းတွေအောင်ရှာစမ်းဟဲ့။အချိန်ကုန်ပြီးမိုးချုပ်သွားရင်ဒီတော့တွေကသွားလို့လားလို့ကောင်းတဲ့နေရာတွေမဟုတ်ဘူး။အဲလိုပြောဆိုပြီးတော့တူရင်းနေရတော်ရရနေပြီးတော့ပြန်ထွက်လာခဲ့လေတော့တယ်။အဲလိုပြန်ထွက်လာရင်စူးစားပြီးတော့လမ်းစားရှာဖွေတော့လေမတွေ့ရဘဲနဲ့ညောင်ပိုင်းချင်းကိုရောက်လာတယ်။ဒါလေးဘယ်လိုလုပ်ကြမလဲမိုးတောင်ချုပ်တော့မေး။ငါအသက်ကြီးပြီးမျက်စိမကောင်းလို့လူငယ်လူရွယ်ကိုအားကိုးရမလားအောင်မေးတယ်။သူ့အားကိုးကမှမိုးဆုံဆုံချုပ်တဲ့အဖြစ်ကိုရောက်ကြော။ဂိုက်ဒီချိန်ကျမှတော့တော်ရင်းမှာရှောက်သွားနေလို့မသိဘူး။လူတက်နေလို့ရမယ်တစ်ပင်ကွာကောင်းကောင်းတစ်ခုသာရှာပြီးတော့
အဲလိုပြောတဲ့အတွက်မောင်မကလည်းအနီးပတ်ဝန်းကျင်ကိုလိုက်ကြည့်ရာမနီမွေးနေရာမှာအရွယ်စားကြည့်ပြီးတော့အပင်ကွားဆောင်ကောင်းလာတဲ့ညောင်လန်းပင်ကြီးတစ်ပင်ကိုတွေ့လေတော့တယ်။ဒေါ်လေးဒီမှာညောင်လန်းပင်ကြီးတွေ့ပြီးကျွန်တော်တို့တူရင်းနှစ်ယောက်ကတော့ချောင်းချောင်းနေလို့ရတယ်။အဲလိုပြောပြီးတော့တူရင်းနှစ်ယောက်တပင်ကွားကြားကိုတက်ကြလေတော့တယ်။တပင်ကွားမှာတိတ်ပြီးတော့မမြင်လာပဲနဲ့အဖို့ထက်တွေရှိတဲ့အတွက်အလွေတကူပဲတန်နိုင်နေ။မောင်မကဒေါ်မင်းဆောင်အပေါ်အရင်ရအောင်တွန်းတင်ပြီးတော့မှသူကနောက်ကနေတက်လေတယ်။တပင်ပေါ်ရောက်တော့တိုးရဲကြောင့်တော့မောင်းနေစီပြီ။ဒေါ်မင်းစာကတော့မောင်မတ်ကိုတောင်အပြစ်ပုံချပြီးတော့ပွားစီပွားစီပြောလေတယ်။တူရင်းနေအောင်မောင်းလာတဲ့အတွက်တပင်ကွာကြမှာတက်နေရတော့လေစားစရာလည်းမပါတဲ့ပြင်တောက်စရာလည်းရေဘူးရမှာပါမလားပဲ။ဒေါ်မင်းစာစီမှာတော့ပြောင်းမှုဘက်စေးပုံးလေးအတူတစ်ခုနဲ့တက်သားမိချစ်တလုံးပါလာတယ်။တက်သားမိချစ်ထဲမှာလေမိချစ်ဆန်ကတဆန်းနှဆန်းလောက်သာကျန်တော့တာ။အဲ့ဒီခိုင်မှာပဲအောက်ဘက်ကနေမိအောင်တချို့ကိုမြင်ရပြီးတိုးတိုးလာတဲ့လူတန်းမျိုးကြားရတဲ့အတွက်နှစ်ယောက်စလုံးဝမ်းသာသွားကြတယ်။ခဏကြာတော့မိတုပ်တွေကင်ထားတဲ့ယောက်ျားနှစ်ယောက်နဲ့အမျိုးသမီးတွေထွက်လာတယ်။အမျိုးသမီးမှာအသက်40ကျော်အရွယ်ခန့်ရှိလေးတယ်။သူတို့သုံးယောက်ဟာစကားတပြိုပြိုနဲ့အေးအေးဆေးဆေးပဲရှောက်သွားကြခြင်းဖြစ်တယ်။ဒါဆက်ဘယ်ဟာသွားကြမှာလဲဗျ။အဲ့ဒီတန်းကြားရတဲ့အတွက်သုံးယောက်သာရက်ပြီးတော့တပ်ပင်ပေါ်မော်ကြေးကြတယ်။တတတပင်ပေါ်မှာဘာတက်လုံးနေကြတာလဲခီးသွိုင်းမောင်းလာတာနဲ့ဆက်ပြီးတော့မသွားဝင်တော့တာနဲ့တပင်ပေါ်တက်နေကြတာဘယ်ရောက်သွားမှလဲမြေဝတောင်ရောက်ပါအတော်လူသေးတယ်ဗျဒီညတော့ခီးဆက်လို့မသိမှုဒီတပင်ပေါ်ကလည်းမနေသိမှုဗျဒီညောင်လမ်းပင်ကတဆေသိ၆တာဗျာတဆေ၆တယ်ဟုတ်လားဟုတ်တယ်ဒီလိုလုပ်ပါလားဒီညတော့ကျုပ်တို့ရောက်မှာပဲလိုက်ပြီးတော့အိတ်ချဖို့မနက်လင်းတော့မှပြန်ချဖို့မြေဝတော်ရောင်ကျမရဖူပါတယ်ဟိုလုံးကတော့အခုအဲ့ဒီဘက်မှာပြည့်စည်ပြဟောတာတိတ်မှန်နေညာမွေးဆိုတဲ့မိကလေးမွေးတော့ကျမမွေးဖွေးခဲ့ရသေးတယ်လေညီရအရက်လက်တယ်လားဟုတ်ပါတယ်ကျမအရက်လက်ပြီးတော့ကလေးမွေးပေးနေတဲ့အရက်လက်တယ်တူပါနာမည်ကတော့မတ်သိမ်းမေးလို့ခေါ်တယ်ငါခရီးသွားနေတော့ညာမွေးကိုမွေးဖွေးခဲ့တာသူဩညာမွေးကိုမွေးဖွေးခဲ့တာနေ ਉ ငါမြေဝတော်ရောင်အရက်လက်တယ်ဒေါ်မင်းစာပဲဟဲ့အော်ဒေါ်မင်းစာဆိုတာအကြီးလေးကိုအဲ့လိုဆိုအတော်ပုံကျမတို့အိမ်မှာညာမွေးတို့ရောက်နေသေးတယ်ဟဲ့သူတို့ကဘယ်ပုံဘလို့နင်တို့ရောရောက်နေကြတာလဲသူ့အမေဘက်ကအမျိုးတွေကကျမတို့ရွာမှာရှိကြတယ်လေအဲ့ဒါကြောင့်လာလေကြရင်နဲ့ကျမစီဝင်လာကြတာပါကဲကဲကဲအိမ်ပေါ်ရောက်မှာပဲတွေ့ကြတာပေါ့အခုတော့တက်ပင်ပေါ်ကဆင်းခဲ့ကြပါအဲ့လိုခေါ်တဲ့အတွက်တူရင်းနှစ်ယောက်လေထွေထွေထူးထူးစဉ်းစားမနေတော့ပဲနဲ့တပင်ကွာကြားနေအောက်ကိုဆင်းပြီးမသိမေတို့ခွာရနာကိုလိုက်သွားကြလေတော့တယ်။ညာမောင်နေမှမို့၎င်းတို့နေတဲ့ရွာမှာဘယ်နေရာရှိမှမသိရတော့လေအဝေးကလေးကမီးအောင်လေးကိုလှမ်းမြင်ရစဉ်ကလေးကပဲရွာတော်ကြီးကြောင့်ခံမှန်းမိလေတော့တယ်။မသိမေတို့အိမ်ကိုရောက်တဲ့အခါညာမွေးကိုတွေ့ရတယ်။ညာမွေးကိုမြင်တော့ဒေါ်မင်းစာကအံ့ဩနေသလိုညာမွေးကလည်းအံ့အားသင့်နေတယ်။ဟင်အဖွားတို့ပါလားဘယ်ကနေဘလို့ဒီလိုရောက်လာကြတာလဲ။မာတို့လေဟိုဘက်ရွာပြန်လာရင်းနဲ့တိုးရဲမှာမှောင်တာနဲ့သူတို့နဲ့လိုက်လာတာပါ၏တတက်ညီတို့ရောဘေးချင်းကရောက်နေရလေနေ့လယ်လောက်ကရောက်ကြတာအမေလည်းပါတယ်အမေကသူ့ဆွေမျိုးတွေအိမ်မှာတွားလိုက်တာကျမသာဒီမှာစကားပြောနေလိုက်တာလေကောင်းတာပေါ့ဤမာတို့နဲ့တွေ့ရတာပေါ့အဲဒီနောက်မှာတော့မတ်သိမ်းမေစီစဉ်ပေးတဲ့ညစာကိုဖြစ်တယ်လို့စားကြပြီးရင်တော့အခွင့်တာတဲ့ခိုက်ဒေါ်မင်းစာကညာမွေးကိုနားချလေတော့တယ်ညာမွေးညီတို့ခုလိုကြုံကြိုက်တုံးမှာထပ်ပြီးတော့ပြောအောင်မေးငါပြောတာကိုတေချာနားထောင်စမ်းပါညီတသက်မစင်းရဲစရာပါဘူးအဲဒီခါမှာတော့မြောင်မွေးကအရင်တစ်ခါလောက်တော့ညှင်းဆန်မှုမရှိတော့ဘူးအဲဒါကြောင့်ဒေါ်မင်းစာကအားရှိလာပြီးတော့ရှေ့ဆက်ပြီးတော့ပြောလိုက်တယ်နောက်ဆုံးမှာတော့မြောင်မွေးကကျွန်မစမ်းသာပေးပါမယ်ဖွားရဲ့အဲလိုလေးတန်ပြပြနဲ့ပြောလိုက်ရဒေါ်မင်းစာမှလည်းအကြံစီတဝက်အောင်မြင်လောက်ပြီလို့တွေးပြီးတော့ညားစွာဝန်တာသွားလိုက်တော့တယ်အဲ့နောက်မြာမွေးရကဲဒီမှာအဲ့တယ်ရရောက်လာပြီဆိုတော့ကျမအမေတို့နဲ့ပဲတွားရင်လိုက်တော့မယ်နော်ဟဲ့မောင်မတ်မြာမွေးကိုအဖို့လိုက်ပေးလိုက်ပါဟဲ့အဲ့လိုပြောတဲ့အတွက်မောင်မတ်ကလည်းဝမ်းသာအာရနဲ့မြာမွေးနောက်ကိုလိုက်သွားလေတော့တယ်အဲ့လိုလိုက်သွားတဲ့ချိန်မှာစပြီးမောင်မတ်တယောက်ပြန်ရောက်မလာတော့ဘူးအဲ့ဒီခါကျမဒေါ်မင်းစာစိတ်ပူလာပြီးနောက်ကနေလိုက်သွားဖို့ကလည်းဘယ်နေရာမှမသိအိမ်မှာရှိတဲ့လူတွေကိုမေးဖို့ကလည်းတယောက်မှမတွေ့ရတော့ဘူးခေါ်ကြည့်တော့လေဘာမှအတမ်းမချားပဲခဏကြာတော့တဲပြင်ဘက်ကနေဆူဆူဝါးဝါးခွေးဥတန်ကြီးပေါ်လာတယ်။က
ဟီဟီတဟီဟီအတန်ကြီးတွေပေါ်လာတယ်တဲပြေဘက်ကနေရံကိုပုတ်ချေတဲတခုလုံးကိုတတ်တော့ခအောင်ဆွဲလုပ်ချေနေရံကိုဆွဲပြေချင်နေစတိုက်ပြုတ်လုံလာရဒေါ်မင်းစာမှာအိမ်ပေါ်မှာဆွဲပြီးတော့မနေဝန်တော်တွေအတွက်အောက်ကိုဆင်းပြေးရလေတော့တယ်တဲအောက်ကိုရောက်တဲ့အခါကျမှပို့ပြီးတော့ဆိုးလေတော့တယ်အမောင်းနေမှာမို့တဲတဲကွဲကွဲမမြတော့လေမဲမဲတဲတဲတရန်ကြီးဟာပုံဝင်ချက်မှာအများကြီးတွေ့နေရတယ်အဲဒ
ရှေးခင်ကတင်ဆိုင်ဟောင်ဖြစ်ခဲ့တဲ့နေရာမှာဒေါ်မင်းစာနဲ့မောင်မတ်တို့တွေ့ရတဲ့ကြည့်တဲ့အခါမောင်မတ်မှာတိတ်ဆုံးနေပြီးဒေါ်မင်းစာမှာတော့သတိမယုံမိနေကအသက်မသေးသေးတော့တွေ့ရတဲ့အတွက်ရှာလူကြီးဥဖိုးဆန်ကိုလာရအောင်အကြောင်းကြားလိုက်တယ်။ဥဖိုးဆန်ကလည်းရှာသူရသားတချို့ကိုခေါ်ပြီးတော့လိုက်ကြည့်ရာမြေပေါ်ဟောက်တစ်ခုပေါ်မှာခေါင်းဆိုင်ပြီးတော့တိတ်ဆုံးနေတဲ့မောင်မ
ပြီးတော့တေးကြတာဖြစ်မယ်။ကဲဟိုဖွားယူတော့တရိယာကိုစိတ်ကူပေးလိုက်ကြ။ဒီလောက်တော့ရွာထဲပြန်မသေးချာနဲ့ဒီမှာပဲမြေမြုပ်လိုက်ကြ။အဲလိုပြောတဲ့အတွက်မောင်မတ်ရဲ့အလောင်းကိုမြေမြုပ်ပြီးဒေါ်မင်းစာကိုရွာကိုပြန်ခေါ်ခဲ့ကြတယ်။တကယ်တော့ဒေါ်မင်းစာတို့တူရီမျက်စိလည်နေတဲ့နေရာမှာငှက်ကြီးကွင်းရွာနဲ့မြေဝတောင်ရွာကြားမှာရှိတဲ့ရိုးမတောတွင်းမှာရှိတဲ့တင်ကျိုင်းဟောင်းတရာတစ်ခုသာဖြစ်ပြီးတော့လေ။တကယ်လို့သာအဲ့ဒီတင်ကျိုင်းဟောင်းနေရာကနေလွန်မြောက်မယ်ဆိုရင်တော့မြေဝတောင်ရွာကိုပြန်ရောက်ဖို့အတွက်တိတ်ပြီးတော့မဝေးလာတော့ဘူး။ရွာကိုရောက်ပြီးတော့ဒေါ်မင်းစာကိုဆေးပူတဲ့အခါအသက်မသေးသေးပဲနဲ့တရီပြန်ရလာတယ်။သို့တော်လေစိတ်ကပုံမှန်တော့မရှိတော့ဘူး။ငါတူငမတ်ကိုတတ်တာညာမွေးဟေးညာမွေးဟေး။အဲ့လိုသာမယံမနာအော်နေတော့တယ်ရွာသူရွာသားတွေကဝမ်းဝမ်းပြောဆိုလဲမရပဲနဲ့အဲ့လိုတောင်အော်နေလေတော့တယ်။အဲ့လိုအဆက်မပြတ်အော်နေရတရေကြတဲ့အတွက်ညာမွေးရရောက်လာတယ်။ညာမွေးကိုမြင်တဲ့အခါဒေါ်မင်းစာကအထိတ်တန်းနဲ့ငါတူတက်တာသူပဲငါတူတက်တာသူပဲအဖွားရဲ့တူကျမတက်တာမဟုတ်ပါဘူးမကောင်းဆိုးဝါးတွေတက်လိုက်တာပါအဲ့လိုအချိန်မျိုးမှာဂျလိုနီယာဘသူပဲသွားသွားတည်မှာပဲလေမဟုတ်ဘူးနေညာမပြောနဲ့ငါမျက်စိနဲ့တေးသေးချာချာကိုမြင်လိုက်တယ်ငမတ်ကိုနင်ခေါ်သွားပြီးတော့တတ်လိုက်တာမဟုတ်လားညာမွေးရဘာမှပြန်မပြောတော့ဘဲနဲ့ဒေါ်မင်းစာကိုတချမ်းကြည့်ပြီးတော့ပြန်သွားလေတော့တယ်ဒေါ်မင်းစာမှာနောက်ပိုင်းရက်တွေမှာလည်းစိတ်ကြံအောင်ချောက်ချားဖြစ်ပြီးငမတ်ကိုညာမွေးတတ်တာငမတ်ကိုညာမွေးတတ်တာအဲ့လိုသာအော်နေတာဒေါ်မင်းစာအဲ့လိုကဲတော့မယံမနာအော်ပြောနေတဲ့အခါမှာတချို့အမေဇဝေးဇဝါဖြစ်လာတယ်ဟေးငမတ်ကိုညာမွေးတတ်တယ်ဆိုတာဟုတ်များဟုတ်နေရောတလားဒေါ်မင်းစာကြီးကအဲ့ဒါယူပဲထထလေးလေးអော်ပြောနေရနော်။အိုးမဟုတ်တာကြီး။ဒေါ်မင်းစာကြီးကစိတ်မှမမှန်တော့တာ။သူပြောချင်တာပြောနေတာနေမှာပေါ့။ဒီလောက်မှနေတဲ့တော်ရင်မှာညာမွေးကဘယ်လိုလုပ်တတ်မလဲ။ဟုတ်ပါရဲ့။နောက်ပြီးတော့ငမတ်တည်တဲ့နေရာလေးတင်းချိုင်းအောင်ဆိုလာပဲ။သူတို့ဘာတွေမဟုတ်တာတွားလို့လို့မကောင်းဆိုးရတဲ့တက်လိုက်တာဖြစ်မှာပေါ့။အဲ့လိုအမျိုးမျိုးထဲချေးပေးကားကပြောဆိုနေကြတယ်။အဲ့ဒီအကြောင်းတွေကိုပြောပါများလာတဲ့အခါမိခင်ဖြစ်သူဒေါ်တိုင်းချုံပါပဲ။ညာမွေးကိုတိုးတိုးတက်တက်မေ့ကြည့်ရတယ်။ဟဲ့သမီးရွာထဲမှာတရင်နေပြန့်နေပါလား။မောင်မတ်တေတာနင်းတက်တာပါလို့ဒေါ်မင်းဆိုင်ရာအော်ပြောနေပါလား။ကျမကသူနဲ့ဘာဆိုင်လို့တတ်ရမှာလဲမီးရဲ့။အေးဒါပေမဲ့ तू ကအဲ့ဒါကိုပဲထထလေးလေးပြောနေတယ်လေ။ဒါကတော့ तू ကစိတ်မမှန်တာပြောချင်တာပြောမှာပေါ့။တနေ့ကျရင်တော့သူ့စေတနာကံတိုင်းပြီးသွားမှာပဲလေ။အဲ့လိုသာအေးအေးဆေးဆေးပြန်ပြောတယ်။တနေ့တော့ကတော်ရဲမှာတွေ့ကြတဲ့မတ်သိမေဆိုတဲ့မိမဒေါ်မင်းစာရှိရာကိုရောက်လာတယ်။ဟောညီရောက်လာပြီ။အရင်နေ့ညညီတို့အိမ်မှာငတ်တူငမအသက်ခံလိုက်ရတာဟဲ့။အိုးဖြစ်မှဖြစ်ရလေအကြီးရေ။အရင်နေ့ညကျမလေးဟိုဘက်ရွာမွေးလူနာတယောက်ရောက်လာလို့အရေးတကြီးလိုက်သွားတာနဲ့အကြီးဦးတော်ပြောမသွားမိဘူး။အခုလိုတရင်ကြရတာစိတ်မကောင်းလိုက်တာအကြီးရေ။ဘာပဲဖြစ်ဖြစ်ငါတော့တက်တဲ့သူကြည်ကုံကြည်နဲ့နိုင်ပါဘူး။နေစမ်းမအောင်အကြီးရဲ့တူဘသူတက်သွားတာမလို့လေ။တခြားဟုတ်ပါယူလား။ညီတို့အိမ်ကိုလာတဲ့ညာမွေးတက်တာပဲပေါ့။ညာမွေးကတော့တလုံးမယ်မထင်ပါဘူးကြီးရဲ့။တခုခုဖြစ်လို့များသေးတာများလား။ငမတ်ကိုသူခေါ်တော့ပြီးတော့သေးတာပဲ။သူမတက်လို့ဘသူတက်မှာလေ။အကြီးရဲ့တူကိုတက်တဲ့သူကျမသေးတယ်။အဲ့ဒီလူကရွာလူတယောက်။သူကညာမွေးကိုသဘောကျနေရလေ။အဲ့ဒီနေ့ညညာမွေးနဲ့အတူလာတာတွေ့လို့တက်လိုက်တာပါအဲ့ဒီသူကျမတည်ရေဟဲ့အဲ့ဒီသူကဘယ်မှာလဲကျမတို့ရွာမှာပါအရေးကြီးနေဆိုရင်ကျမလိုက်ပြပေးပါမယ်ကျမနဲ့လိုက်ခဲ့ပါ
เอ้ไล่ขึ้นมาตู้ตรีมาตะจี้โกไก่มิรพ่ามาไอ้หนูเปียวไปรอมัดเต็มเมย์โซดาแม่มาเนี่ยไล่ตัวเลยตรุเนี่ยยัวถั่วตัวเราโอยัวเปลี่ยนบ้านมานัวจ้องนี่เยนัวจ้องตาริยาแล่เมียนไล่เตเอรีเนียซะไปดอมเมซาเดียวยัวโกเปลี่ยนไปแล้วไม่อยากลารอไปดอมเมซาเปี่ยวตัวให้ทะเลงาเมียนวาตองตัวลงโกเปลี่ยนแหนตัวเลยตะนี้มารอเปลี่ยนออแกเตตรินโกเมียนวาตองยัวตะจีอุโพเซงาဝင်ลาเลย၎င်းနောက်မှာလေတပည့်နှစ်ယောက်ပါလာပြီးတော့လက်ဆောင်ပစ္စည်းတွေတဘူးတထန်နဲ့ပါလာတာသူတို့ဝင်လာတာမြင်တော့စာတင်ကြီးဦးမုံညိုကအံ့ဩတဲ့အမူအရာနဲ့ဟုတ်တကြီးဥပုသ္စံမလားဘလို့အရေးကိစ္စများရှိလို့ရောက်လာကြတာလဲဗျာဟောဒီမှာလက်ဆောင်ပစ္စည်းလေးတွေပြီးရင်လေအရေးကြီးကိစ္စလေးရှိလို့ပြေးလာခဲ့တာပဲဦးမုံညိုရဲ့ရပါတယ်ဗျာကိုအချင်းချင်းတွေပဲလက်ဆောင်ပစ္စည်းတွေပါတယ်မလို့ပါဘူးလာရင်ကိစ္စတော့တခြားမဟုတ်ပါဘူးဦးမုံညိုရဲ့အခုရွာလူတယောက်တိုးထဲမှာတင်နေတာတွေ့ရတယ်တချို့ကတော့မကောင်းဆိုးရတဲ့တက်တာလို့ထင်စေပေးနေကြတာတင်ရဲ့လူရဲ့နာမည်ကဘယ်သူလဲလေမောင်မတ်လို့ခေါ်ပါတယ်ဘေပုံဘေနီးနဲ့တင်ရတယ်လေရွာသူရွာသားတွေတင်ရတော့တိုးရရတင်ဆိုင်ဟောင်းတစ်ခုမှာခေါင်းဆိုင်ပြီးတင်ရအောင်တွေ့ရတာပဲလေအရာသူ့တော်ဖြစ်တဲ့ဒေါ်မင်းစာတော့ညာမွေးတက်တယ်လို့တော်ရဲအုံနေလို့တာပဲညာမွေးဆိုတာဘယ်သူလဲဗျညာမွေးဆိုတာခမည်းရင်တခါလာဆက်သွားတဲ့လူဝင်စားကောင်မလေးလေဗျာ။ဩတိပီတိပီဒါကြဲ့အဲ့ဒီကောင်မလေးရောသူ့တက်တယ်ဆိုတာဖြစ်နိုင်ပါမလား။အဲ့ဒါတော့မသိတော့ပါဘူးဗျာ။သူ့တော်ကတော့မြောင်မွေးတက်တယ်ကြီးပဲပြောနေတာပဲ။ဒါကြဲ့အဲ့ဒီအဖွားကြီးရောရွာမှာရှိသေးသလား။အခုအဲ့ဒီအဖွားကြီးပါရွာပျောက်သွားပြီဗျာ။ဒါတော့နည်းနည်းဆန်းကပြူ။အဲ့ဒါကြောင့်လာပြီးတော့အကြောင်းကြားရတာဘုံဦးမုံညိုရဲ့။ဒါလို့လို့ဗျာ။ဒီကိစ္စကတိတ်ပြီးတော့မတိတ်ကြသေးတော့အထက်ကိုတင်ပြရအောင်မေခမားယူလာတဲ့လက်ဆောင်တွေကိုယူပြီးဌာနအုပ်စီကိုတွားပြီးတော့အကျိုးအကြောင်းပြောပြလိုက်မေဦးမုံညိုအစဉ်ပြေတယ်လို့သာစီစဉ်ပေးပါတော့ဗျာအခုမှကြီးပွားချမ်းသာလာတဲ့သူတို့မိသားစုတွေကကျုပ်ရဲ့တကြီးရတို့တော့ချိန်နေတာဗျာနောက်ပြီးတော့ကောင်မလေးကလည်းစုံယောင်ယောင်ကဝေးယောင်ယောင်နဲ့အတော့လူတွင်ကျဲလုံနေရလေကျုပ်ကတော့သူတို့မိသားစုတွေကိုတိတ်ပြီးတော့ဘဝမကြချင်ဘူးဗျာဒလောင်လေးစိတ်မပူပါနဲ့လေကျောက်ဌာနဦးမင်းနဲ့တွေ့ပြီးအကျိုးအကြောင်းတင်ပြလိုက်ပါမယ်။ပြီးတော့မှရဲရွာအေဂျင့်တာယာမှုကိုလှုံ့ဆော်တဲ့ပုံမှာလူတက်မှုမတင်ကြတဲ့ပုံမှားတွေတက်ပြီးအချုပ်ထဲကိုဖမ်းထည့်ထားလိုက်ရင်ပြီးရောမဟုတ်လား။ကောင်းနေကောင်းနေအေဂျင့်တိတ်ကောင်းနေသူတို့မိသားစုတွေနေချင်းညာချင်းချမ်းသာလာတာဒီကောင်မလေးကြောင့်ပဲလေ။ဒီကောင်မလေးကိုဖမ်းထားလိုက်မယ်ဆိုရင်တော့ဥကျိုးသွားမှာအမှန်ပဲ။ကဲကဲစိတ်အေးအေးသာရွာနဲ့သာပြန်ပြီးတော့မနေ့ပြန်ကြရင်တော့ဌာနဦးစီကဖမ်းရမ်းယူပြီးရွာလိုက်လာခဲ့လိုက်မယ်။အာကိုပြရစေဦးမုံညိုရဲ့အဲလိုပြောဆိုကဥဖုဆန်လည်းပြန်သွားလေတော့တယ်အဲဒီနေ့ကလည်းမြောင်မွေးတို့အိမ်ရှိမှာပစ္စည်းပြောင်းလာမေးသူတခြားကိစ္စနဲ့ရောက်လာသူတချို့ရှိနေတယ်လူတွေရှင်းသွားတဲ့အခါမြောင်မွေးကမိခင်ဖြစ်သူကိုပြောတယ်အမေကျမကိုဖမ်းဖို့အတွက်မြို့ဟာပလိတ်တွေလာနေကြပြီတကယ်လို့ကျမကိုခေါ်သွားရင်လေအမေဘာမှစိတ်မပူနဲ့နော်အဲလိုကြိုတင်ပြောထားရာတော်တိုင်းချုပ်မှလည်းမျက်လုံးပြူသွားလေတော့တယ်သမီးမှဘာဖြစ်ရှိလို့တို့ကလာဖမ်းကြမှာလဲ။တက်တက်မတရားအမှုဆင်ပြီးတော့လာဖမ်းမှာပါအမေရဲ့။ဒါပေမဲ့စိတ်မပူပါနဲ့။အဲလိုပြောဆိုမှကြတော့လေဥပယုံနဲ့ဒေါ်တိုင်းချုံတို့မှများစွာစိတ်ပူလျက်ရှင်နေကြလေ။အာလုံးရှင်းသွားတဲ့အခါမြောင်မွေးကသူ့မခန်းတွင်းကိုဝင်သွားပြီးပြန်ထွက်လာတော့လက်ထဲမှာရွှေတက်တာလေးပါလာတယ်။အဲဒီရွှေတက်တာလေးမှာမိမောင်နဲ့ဥပန်ကောင်တို့အတူနာကြောင်တွင်းမှာရှိတဲ့ကိုရီးယားနေယူလာတဲ့ပစ္စည်းဖြစ်ပေးတယ်။အဲ့ဒီပစ္စည်းကိုယူလာပြီးရင်တော့မိမောင်ကိုခေါ်ပြောတယ်။ကိုမိမောင်ဒီတက်တာကိုဆရာကြီးဥပန်ကောင်းစီကိုယူသွားပြီးတော့လုံချုံအောင်ဝတ်ထားပေးပါ။ဘသူလာတောင်းလို့မှထုံမပေးပါနဲ့။အဲ့လိုမှကြပြီးရွှေတက်တာကိုပေးလိုက်လျာမိမောင်ကလည်းဥပန်ကောင်းစီရာကိုထွက်သွားလေတော့တယ်။အဲ့ဒီနောက်မြောင်မွေးဟာသူ့အခန်းတွင်းကိုဝင်ပြီးအခန်းတကားကိုပိတ်ထားလိုက်ပြီးတော့တင်ထားတဲ့မီးဆုံးပြန်များကိုထောက်ယူလိုက်တယ်။သူမဟာမီးဆုံးပြန်များကိုပြန်လဲရပေးခဲ့ကညစဲညတိုင်းလိုလိုဗရများကိုရှေ့မှာချပြီးချင့်ချံမှုကိုပြုခဲ့လျာအတန်အသင့်မဲ့စွမ်းအားတွေပြန်လျရရှိခဲ့လေပြီအခုလေဗရများကိုရှေ့မှာချပြီးမိကတိုင်ကြည့်နေတကယ်တို့ကြည့်နေတာအတန်ကြောင်ကြည့်ရခါဗရများလုံးအတွင်းရနေမိတော့မိလျံတွေထွက်လာတကယ်တို့မျက်စိတွေမှာမြင်လာရတယ်အဲ့ဒီမိတော့မိလျံတွေဟာအတွင်းမှာဒါမှကပဲနေအပြင်ဘက်ကိုရှံထွက်လာတော့လေမြင်ရတယ်အဲ့လိုနဲ့နေလေပဲချိန်မှာစာတင်ကြီးဦးမုံညိုတကြီးဦးဖိုးဆန်နဲ့ပလိတ်တွေရောက်လာကြလေတော့တယ်။မြောင်မွေးတို့အင်ဂျန်ဝင်းတွေကိုပလိတ်တွေဝင်လာတော့မြင်တဲ့အခါအလုံးကအထိတ်တလန့်ဖြစ်သွားလေတော့တယ်။ဘာကိစ္စရှိလို့လဲဗျ။တခြားတော့မဟုတ်ပါဘူး။
ခမည်းသမီးကိုမတင်ငါလို့ဆက်စည်းရအောင်လာခေါ်တာကျောက်သမီးလေးဘဲမှလည်းမတော်ပါဘူးဘာဖြစ်မှလည်းမရှိပါဘူးဗျာအပြစ်မရှိဘူးရှိတယ်ဆိုတော့ခဲရောက်မှပဲရှင်းရတာပေါ့ဒတ်ထက်ကျူရဲ့သမီးလေးကိုဘာမှမနဲ့ဖမ်းပါလေဗျာဒီဘာမှလူသတ်မှုတစ်ခုဖြစ်တယ်အရာခမည်းသမီးတက်တယ်လို့သတင်းထွက်နေတာဒါကြောင့်ကတ်ကိုဖမ်းခေါ်သွားလိမ့်မယ်အဲ့ဒီစကားကြားတဲ့အခါဥပယုံရောတော်တိုင်းချုံတို့မှာအမျိုးမျိုးတောင်းပန်ပြောဆိုကြတော့လေမရတော့ဘူး။အဲရီခိုင်မှာပဲအခန်းထဲမှာမြောင်မွေရထွက်လာတယ်။သူမရဲ့လက်ထဲမှာမီးစုံဗရံမြောင်ကိုင်လာတာ။အဲ့ဒီဗရံမြောင်မြင်တဲ့အခါဥပုဆန်ကလှမ်းပြီးတယ်။ဟဲ့ညက်လက်ထဲကဘာလဲ။မြောင်မွေရဘာမှမပြောဘဲနဲ့လဝါဖြန့်ပြပြီးတော့ဗရံမြောင်ပါ။နင်ဘရရလာတာလေ။တော်ရဲသွားရင်လည်းရလာတာလေ။နင်တနည်းယူလာခဲ့တာမဟုတ်လား။ဒါတော့တန်ဖို့ရှိတဲ့ပြည့်စုံမှုရရင်အစိုးရမင်းတို့အဲ့ရတယ်ဆိုတာမသိဘူးလားပြေးပြေးငါ့ကိုပြေးစမ်းအဲ့လိုတကြီးဥဖိုးဆန်ကတောင်းတဲ့အခါညာမွေးရလှမ်းပေးလိုက်တယ်အမလီပူလိုက်တာဗျလက်ထဲရောက်လာတဲ့ဗရံများမှာမီးကြီးမီးကဲတမျှပူလာတဲ့အတွက်လှုပ်ချလိုက်လေတော့တယ်အဲ့ဒီအခါညာမွေးရပြန်ကောက်လိုက်တယ်မပူပါဘူးရောက်ယူပါအဲ့လိုပြီးတဲ့အတွက်ကြောက်ကြောက်နဲ့လှမ်းယူလိုက်ရအခုဒီချိန်မှာတော့တန်ပန်တိုင်းအေးနေတယ်အဲရောမှာတကြီးဥဖိုးဆန်လေးဗရများကိုယူပြီးတော့အိတ်ထဲကိုထည့်ထားလိုက်တယ်။ညာမွေးရတော့စာတင်ကြီးဥမှုညိုရှိအောင်ရှောက်သွားလိုက်ပြီးတော့"ကျမကိုလာဖမ်းတာလား""အေးဟုတ်တယ်။ကျမမှာဘာဖြစ်ရှိလို့လဲ။ရွာလူတယောက်တည်တဲ့ကိစ္စမှာနင်တက်တာလို့ပြောနေကြတယ်။အခုပြောတဲ့လူကပျောက်နေရဲ့လေ။အဲဒါကြောင့်မတင်ကားတဲ့မှုနဲ့လာဖမ်းတာ။သူတို့တည်တာကျမတက်လို့မဟုတ်ပါဘူး။သူတို့ရဲ့အကုသို့ချောင်းတည်ကြရတာ။ဒါဖြင့်သူတို့တည်တာကိုနင်သိနေရဲ့ပေါ့။ညာမွေးရကောင်းကင်ပြလိုက်တယ်။ဘာပဲဖြစ်ဖြစ်ဒီမှုမှာနင်ပတ်သက်နေတယ်ဆိုတော့ဂက်ကူခေါ်ပြီးတော့စစ်ဆေးစရာရှိတာစစ်ဆေးအောင်ပါပဲ။ဒါတော့ရှင်တို့သဘောပေါက်။ဒါပေမဲ့တခုတော့ကြိုးပြောထားမယ်နော်။အကုသို့ကံကြွေးဆိုတာတခြားလူပြုလို့ရတာမဟုတ်ဘူး။ကိုပြုလို့ကိုရတာကိုပြုလို့ကံကိုထံပြန်တတ်တယ်။အဲလိုပြောဆိုပြီးပလေးတွေခေါ်ရနာကိုအေးအေးဆေးဆေးပဲလိုက်သွားလိုက်တော့တယ်။ဥပိုးယုံနဲ့ဒေါ်တိုင်းချုံတို့မှာတော့ငိုယူပြီးတော့နောက်ကနေလိုက်သွားကြတယ်။ရွာသူရွာသားတွေကတော့မတရားတဲ့အတွက်လာရောက်ဖမ်းဆီးသွားမှန်းသိတဲ့အတွက်အန်တကြိတ်ကြိတ်နဲ့ကြံငယ်လေတော့တယ်။တကြိတ်ဥဖုတ်ဆန်ကတော့ညာမွေးထံမှဗရမများတလုံးရလိုက်တဲ့အတွက်ညာစွာဝန်တာနေလေတော့တယ်။အဲရီနာမှာတော့စာသင်ကြီးဥမှုညုံနဲ့ပလေးတွေကညာမွေးကိုမတင်ကားမှုပုံမှန်တက်ပြီးတကြိတ်အိမ်ကိုခေါ်သွားကြလေတော့တယ်။ဥပုံယုံနဲ့ဒေါ်တိုင်းချုံတို့မှလည်းတမီးအတွက်ပူဆွေးတော့ကရောက်ပြီးတော့နောက်ကနေလိုက်သွားတယ်။အဲရီခါညာမွေးကပြောလေတယ်။အမေတလောင်းလေးမငူပါနဲ့ကျမမှဝေကျွေးကံရှိနေသေးလို့အခုလိုခံရတာပါဝေကျွေးကံကုန်တော့လေအားလုံးပြီးသွားမှာပါအဲလိုဖြောင်းများနှစ်သိမ့်လေတော့တယ်ရွာလူကြီးဥဖိုးဆန်အိမ်ကိုရောက်တဲ့အခါမှာတော့ညာမွေးကိုအခန်းတစ်ခုထဲမှာထည့်ပြီးအပြင်ဘက်ကနေတောက်ခတ်ထားလေတယ်အဲလိုပြီးတဲ့အခါဥဖိုးဆန်ကရောက်လာတဲ့စာသင်ကြီးဥမုံညုံနဲ့ပလေးတွေကိုအရက်ကြက်ကြော်ထမင်းဟင်းတွေနဲ့ကောင်းမွန်စွာအိမ်ကံကျွေးမှုရာအိမ်ရှိကွက်လမ်းမှာတပြော်တပါစားတောက်ကြလေတယ်ဒါအပြင်ဥဖိုးဆန်ကမမြုံလေးမဲနဲ့ဗရများတလုံးရလိုက်တဲ့အတွက်စိတ်ထဲမှာကြိတ်ပြီးတော့ဝမ်းတာနေတဲ့အတွက်ပါလာတဲ့ပလေးတွေကိုတယောက်လေငွေတရားစီပေးပြီးဥမှုညူတော့ငွေ900ကျပ်ပေါင်းစုပေးလေတယ်။ဥမှုညူကလည်းမရဘူးတဲ့ငွေတွေရတဲ့အတွက်ညာစွာပျော်ရွှင်ကြရာတဝါဝါတဟဟနဲ့ရှိနေတာ။ကဲပျော်ပျော်ပါပါစားကြတော့ကြပါဗျာ။ကျုပ်ပိုင်နေနေထဲမှာအခုလိုရာဆွေးမှုတွေကိုလာရောက်နေနေပြီတာအများကြီးကျေးဇူးတင်ပါတယ်။ရပါလေဗျာဥပုသ္စာလေအချင်းချင်းတွေပဲပြောစရာတော့မလိုဘူးခမရရဲ့ရွာမှာအုပ်ချုပ်ကောင်းလို့အင်္ဂလိပ်အစိုးရမင်းတွေကနာမည်ကောင်းလက်မှတ်တွေစုရစိတ်တွေတစ်ခုပြီးတစ်ခုချင်းမြင့်နေတာပေါ့ဒီပုံတိုင်းဆိုရင်တော့နောင်လည်းရအောင်ပါပါဗျာအဲလိုပြောပြီးတော့တဝါဝါတဟဟနဲ့ရှိနေကြတာဒါလည်းခမရတို့တွေကိုကြီးပြီးလို့အခုလိုအခြေအနေမျိုးရောက်လာတာပါဗျာကျေးဇူးမမိပါဘူးမလိုပါဘူးဗျာအရေးကိစ္စရှိရင်လန့်တာအကြောင်းကြားလိုက်ကျုပ်တို့ချက်ချင်းရအောင်လာခဲ့ပြီးတော့အကူအညီပေးပါမယ်ဗျာဝမ်းတာလိုက်တာဗျာဝမ်းတာလိုက်တာဒီစကားကြားတာကျုပ်ဖြစ်သိပြီးတော့အားရတာပဲကဲအချိန်လေးမရှိတော့တဲ့အတူတူဒီမှာပဲပျော်ပျော်ပါပါစားထောက်ပြီးတော့ညာရကြပေါ့မနက်လင်းတော့မှပဲရွာလေးနဲ့လိုက်ပို့ပေးလိုက်ပါမယ်အဲဒီအတွက်အစားကောင်းအသောက်ကောင်းတွေနဲ့အရက်တွေကိုစိတ်ကြိုက်စားထောက်ပြီးတော့မပြတ်တော့ဘဲနဲ့တကြီးအိမ်မှာစက္ကန်ချလိုက်ကြလေတော့တယ်ညနေပိုင်းနွားချောင်းသားတွေဘာကိုပြန်ဝင်လာတဲ့အခါနွားချောင်းသားတယောက်ကလာပြောတယ်တော်မင်းစာရီကိုမိမတယောက်ကခေါ်တော့တာကျွန်တော်မြင်လိုက်တယ်။ဘယ်ကမိမလေးညာမွေးလား။မဟုတ်ဘူး။အသက်40ကျော်အရွယ်လားရှိတယ်။လူအမြင်မှတ်မိတယ်ဗျာ။
အဲ့ဒီစကားကြားတဲ့အခါဥပုသ္စမမျက်နှာပြတ်သွားလေတော့လေမင်းမဟုတ်တာရီလာပြောရင်မင်းမှာအဖမ်းခံရမယ်ဆိုတော့ရောမင်းသိရဲ့လားကျွန်တော်မဟုတ်တာပြောတာမဟုတ်ဘူးမြင်လို့မြင်လိုက်တယ်လို့လာပြောတာအချိန်မှတဖြည်းဖြည်းနဲ့နေဝေတရောချိန်ရောက်လာချိန်ပြီညာမွေးကိုဖမ်းထားတဲ့အတွက်အချိန်နေတိလို့တဲ့အတွက်ကြောင့်ခြံဝင်းထဲမှာရှိနေကြတဲ့ရွာသူရွာသားတချို့ပဲပြန်သူပြန်ကြပြီအဲ့ဒီခိုင်မှာပဲသပင်ဖားရချထားတဲ့မိမတယောက်ခြံထဲကိုဝင်လာတယ်အဲ့ဒီမိမကိုမြင်တဲ့အခါဥမှုညူဝလှမ်းမိလိုက်တယ်။ဘာကိစ္စရှိလို့လဲဟိ။တခြားမဟုတ်ပါဘူး။ဒီမှာမိန်းကလေးတရားဖမ်းထားရဆိုလို့လာကြည့်တာပါ။နင်းနဲ့ပါတော်လို့လေ။တူမပါ။သူ့ကိုမတင်ကြဘူးနဲ့ဖမ်းထားတာဆိုတော့အခုလို့တွေ့လို့မရသေးဘူး။သူ့မှာဘာပြည့်ရှိလို့ဖမ်းထားတာလဲ။လူတင်မှုလူပြောင်းမှုနဲ့ပတ်သက်ပြီးတော့မတင်ကြလို့ဖမ်းထားတာလေ။နင်းကဘာဆိုင်လို့တလောက်ဝင်ပြီးတော့ရှာရှင်နေရတာလဲ။ပေးတဲ့သူကသူ့ဘာသာသူတော့ချောက်ခံရလို့တရားရွာမှာရှိသားပဲလေအိမ်တအိမ်မှာဝမ်းဆွဲလိုက်လို့ပေးနေတာမြင်ခဲ့သားပဲဒီမင်းကလေးမှာဘာမှအပြည့်မရှိဘဲနဲ့ဖမ်းချုပ်ထားတာတော့တရားလွန်တာပေါ့မင်းကဘာမလို့အခုလိုလာပြောနေရလဲမင်းကဘာမှမအချုပ်တဲ့ထက်ထားနိုင်လဲဆိုတော့ရောမင်းသိရလားဖမ်းချင်လဲဖမ်းဖို့မှန်တာတော့ပြောရမှာပဲဒေါ်မင်းစာကိုခေါ်သွားတာတခြားလူမဟုတ်ဘူးကျုပ်ပဲကျုပ်နာမည်တဲမင်းလို့ခေါ်တယ်ဟေးသူ့ကိုပါဖမ်းပြီးတော့အချုပ်ခန်းထဲကိုထည့်ထားလိုက်စမ်းကွာ။အဲလိုစာသင်ကြီးဦးမိုးမျိုးကအယံမိုးမိုးနဲ့ပလေးတွေကိုအမိန်ပေးလိုက်တယ်။အဲလိုအမိန်ပေးလိုက်တဲ့အတွက်ပလေးနှစ်ယောက်ကမတဲမေဆိုတဲ့မိမပါခေါ်ပြီးအခန်းထဲကိုထည့်ထားလိုက်လေတော့တယ်။ညာဘက်ကိုရောက်လာတဲ့အချိန်မှာတော့ပလေးတွေကကင်းဆောင်နေ။ညာအချိန်ရောက်ပြီမို့လာကြည့်ကြတဲ့ရွာသူရွာသားတွေပြေဥပိုးယုံနဲ့ဒေါ်တိုင်ချုံတို့မှနေအိမ်ကိုပြန်သွားကြလေတော့တယ်။တကြီးဥဖို့ဆန်ကတော့သူ့ရိတ်တဲ့ခန်းထဲကိုရောက်တာနဲ့တကားကိုမင်းတုပ်ပိတ်ပြီးတော့ခြာလိုက်တယ်။အဲဒီနောက်မြောင်မွေးစီယာယူလာတဲ့ပရမညာကြီးကိုထုတ်ပြီးမီးအောင်နဲ့ကျင်းလိုက်တယ်။အိတ်ခန်းတွင်မှရေနံစီမီးအိတ်တလုံးထွန်းထားတဲ့အတွက်အလင်းရောင်ကကောင်းစွာမြင်ရနေတာ။အဲဒီပရမညာကြီးမှာအဲဒီပရမညာအတွင်းရနေလှောက်ရှားနေတဲ့ပုံရိပ်တစ်ချုပ်ကိုမတဲမကွယ်မြင်ရတယ်။အမှန်တော့ပရမညာအတွင်းမှာအရိပ်တွေပေါ်နေတဲ့ပုံရိပ်တွေမှာလူတစုမီးလောင်ခံထားတဲ့ပုံတရံတွေဖြစ်ပြီးတယ်။ပရမညာကိုနားနဲ့ကြက်ကြည့်ရင်အတွင်းရဆူဆူညံ့ညံ့အတန်တွေတော့မတဲမကွဲကြားနေရတာသို့တော်လည်းဥဖို့ဆန်ကတော့ဇဝေဇဝါနဲ့မို့မြည်တိနေရမှလာနေတဲ့အတန်တွေဖြစ်မှန်းတော့မသိရပါဘူးအတန်ငယ်ညံ့နေလာတဲ့အခါတောက်ထားတဲ့အရက်ရှင်တွေကြောင့်အိတ်ချလာတဲ့အတွက်လက်ထဲမှာပရမညာကိုခေါင်းအုပ်ကိုထည့်ထားလိုက်ပြီးတော့အိတ်လေးတွေအိတ်ပြော်သွားတာနဲ့အိမ်မဆိုးတွေမှတ်လေးတွေအိမ်မထဲမှာကြောင်မတ်ဖွဲ့ရအတန်ပြည့်ရှိတဲ့လူငယ်ချင်းတွေရောက်လာပြီးမိတော့ကြီးပဲကန်ပြီးတော့အိမ်တိမ်လုံးကိုမင်းနဲ့လိုက်ရှုပ်နေတာကိုမြင်ရတယ်။နောက်ဆုံးဥပုသ္စံမှာလန့်နှုံးလာတယ်။နှုံးနှုံးလာစေနှာခေါင်းထဲမှာညှို့နှဲ့နှွေရလာတယ်။အခန်းထဲမှာမိကုံငွေတွေကဥနေတာ။ဥပုသ္စံလည်းအလံတစားနဲ့လိုက်ရှာနေတဲ့အခါမိကုံငွေတွေထွက်နေတဲ့နေရာမှာသူ့ရဲ့ခေါင်းအောင်မှာဖြစ်တာကိုတွေ့တဲ့အတွက်ကြပြာကြပြာပြေးသွားပြီးတော့ခေါင်းအုပ်ကိုဆွဲမလိုက်တယ်။အရိကခေါင်းမှာအောက်ခံအခင်းနဲ့မိဆွဲနေတာကိုတွေ့ရတယ်။သူ့ထားထားတဲ့ဗရန်များမှာလည်းမိကြီးကဲတများအနည်းရလျက်ရှင်နေကြပြီ။ဥပုသ္စံကဗရမညာကိုကောက်ယူလိုက်တယ်။ဗရမညာကမိကြီးကဲတများပူနေပြီးသူ့ရဲ့လက်ကိုလောင်ကျွမ်းသွားတဲ့အတွက်အလံတစားလှုပ်ချလိုက်ရာကျမ်းမြင့်ပေါ်တောက်ခနဲ့ကျသွားလေတော့တယ်။အဲဒီခိုင်မှာပဲခေါင်းမှာဆွဲလောင်နေတဲ့မိတောင်မိလေးရဲ့တခြားဝတ်တွေအနေတစင်အခန်းတစ်ခုလုံးမိတောင်တွေထားလာလေတော့တယ်။ဒါအပြင်ဗရမညာလုံးကျသွားတဲ့နေရာတိုင်းမှာလေမိလုံးတွေထွက်လာတာတွေ့ရတဲ့အတွက်တွေ့ကြများတွေကိုလောင်ကျွမ်းလေတော့တယ်။အရိကအိမ်ပေါ်မှာအိတ်နေတဲ့သူတွေနိုးလာကြပြီးမိကိုဝိုင်းဝန်းနှိမ့်သက်တော်လဲမနိုင်တော့ဘူး။နွေရာသီပူပင်ခြောက်သွေးရဲ့ချိန်ဖြစ်တဲ့အတွက်မိနဲ့ထိလိုက်တာနဲ့တဟုံဟုံတောက်လောင်လာလေရောတယ်။မိကိုနှိမ့်သက်လို့မရနိုင်မဲ့တည်ရဲ့ခါဥပုသ္စံတရားအခန်းထဲမှာထွက်ရန်တကားပေါက်ရှိရာကိုတော်လေရယ်။သို့တော်လေမိဆွဲနေတဲ့တကားမေတုံးကိုဘလို့မကင်လို့မရဘူး။ကဲကြပါအောင်လို့ဆိုပြီးတော့အော်ခေါ်နေတော့လေဘသူမှမကြတော့ဘူး။တအိမ်လုံးမိဟုံဟုံတောက်လောင်နေပြီဖြစ်တဲ့အတွက်အေဦးကမှအယံမမှုနဲ့အိတ်နေတဲ့ဦးမှုလူတို့လေခြေဦးတရားထွက်ပြကြရာတချို့လေအိမ်မောကနေတဆင်ပြုတ်ကြပြီးတော့ကျိုးပဲကုန်လေတယ်တချို့ပလိတ်တွေမှာလေတနတ်တွေတောင်မှမယူနိုင်မဲနဲ့ကြံခဲ့ရာမီးလောင်ရတဲ့ပါသွားလေတော့တယ်ဦးမှုညိုမှာပြင်းရင်လွှဲရတဲ့ဘယ်နေရာနေအောက်ကိုဆင်းရမယ်မသိအောင်ရှင်နေရာအောက်ဖက်တနေရာမှာအော်တန်တစ်ချက်ချလိုက်တယ်ရှောက်ပြေးမနေနဲ့မီးတောင်မီးလျံတွေကတအိမ်လုံးကိုပြတ်နေပြီဒီဘက်ကိုလာခဲ့အဲဒီအော်တန်ကြောင့်နောက်ဘက်ကိုသွားရအောက်ဘက်မှာမတက်ရက်ပြီးတော့အပေါ်မော့ကြည့်နေတဲ့မိမတယောက်ကိုတွေ့ရတယ်။တခြားမဟုတ်ပြီးမျက်နှာပိုင်းမှာဖန်ထားတဲ့မတ်သိမေဆိုသောမိမပဲဖြစ်ပြီး။ရှောက်ပြေးမနေနဲ့မလွတ်တော့ဘူး။အောက်ကိုသာခုန်ချလိုက်တော့
အိမ်လုံးလမ်းပြောတဲ့အတွက်ထွေထွေထူထူစမ်းစားမိတော့ပဲနဲ့အောက်ကိုခုန်ချလိုက်တယ်။အိမ်မှာအတော်မြင်တဲ့အတွက်အောက်ကိုရောက်တဲ့အခါခြေပုတ်တိုင်လဲပြီးတော့အမောင်ရဲ့အတွင်းကိုလိမ့်ဆန်းသွားလိုက်တော့တယ်။ဦးမုံညုံမာနေရာမှာမထနိုင်တော့ဘူး။အဲရီခိုင်ပါပဲရှောက်လာတဲ့ခြေတန်ချတဲ့အတွက်မော့ကြည့်လိုက်တဲ့အခါမတဲမေဆိုတော့မိမကိုတွေ့ရတယ်။ကျုပ်ကိုကြည့်ပါဦးခြေတော်ကျိုးသွားမလားမဆိုနိုင်ဘူးမထနိုင်တော့ဘူးဒါကတော့နင့်ပြည့်နေနေမယ်လေနေရတခြားလူတွေကမတရားလိုက်လုံနေတော့အကုသို့ကံရဲ့ဓာတ်ခတ်တာကိုခံရမှာပေါ့ဒီမှာငါမျက်နှာကိုတိတ်တိတ်ချာချာကြည့်စမ်းဦးမုံညူကအလန့်တကြားမော့ကြည့်လိုက်တော့အဲရီမိမမျက်နှာမှာစော့စွားနဲ့မတူပါဘဲနဲ့ကြောက်မက်ဖွယ်ရအသွေးမျိုးပြောင်းလာတယ်ငါနာမည်တင်းမေဆိုတဲ့အဓိပ္ပာယ်ကိုသိရလားနင်တို့လိုမတရားလုပ်နေတဲ့သူတွေအတွက်ပေမင်းပဲအမုံညုံမှာတဖြည်းဖြည်းနဲ့ကြောက်မက်ဖွယ်ကောင်းလာတဲ့အဲရီမိမရဲ့မျက်နှာကိုမြင်ရပြီးတော့သွေးပြတ်လို့မတက်ကြောက်ရွံ့နေရတယ်လို့လေအဲရီနေရာမှာထပြီးတော့ပြေလို့မရတော့ဘူးအတန်ကြာတော့အဲရီနေရာစီကနေကြောက်မက်ဖွယ်အတန်ကြီးပေါ်ထွက်လာတယ်အဲရီအော်ဒါရီတို့တော့မီးတောက်မင်းရံတွေချာမှဘယ်သူမှမကြနိုင်တော့ဘူးတကြီးအိမ်မီးလောင်တဲ့အတွက်မီးတက်ရံအတွက်ရွာသူရွာသားတွေရောက်လာတဲ့အခါဘယ်သူမှအနာကပ်လို့မရတော့ဘူးနဲ့တိုင်းငုတ်တာကြံနေလို့လေညနေပိုင်းရောက်လာတဲ့အခါမှာတော့အကုံဆယ်လောင်ပြီးတော့မီးရငိမ့်သွားလိုက်တော့တယ်။အဲဒီနေရာကိုဥပယုံဒေါ်တိုင်းချုံနဲ့နေမောင်တို့ရောက်လာတဲ့အခါမြောင်မွေးကိုမတူရတော့တဲ့ဖြင့်သူမတို့ထားတဲ့နေရာမှာလေပြာပုံဘဝရောက်နေလိမ့်ပြီ။အဲဒီမြင်ကွင်းကိုမြင်တဲ့အခါဥပယုံနဲ့ဒေါ်တိုင်းချုံတို့မှရိုးကြောင်မရဖြစ်ပြီးချုံဝဲချကငိုကြွေးလိုက်တော့တယ်။နေမောင်ရင်ထဲမှာလေမြောင်မွေးအတွက်စိတ်မကောင်းဖြစ်ပြီးတော့စိုးနဲ့ကြေကွဲလေးရှိတယ်။သို့တော်ဘာမှမတန်နိုင်တော့ဘူး။မီးလုံးကြီးတွေကထုတ်ဆန်းစွာနဲ့နေရာနှက်မှပေါ်ထွက်လာပြီးအဆောင်ဝေးကိုဆွဲကပ်လောင်ကြရာတကြီးဥဖုဆန်နဲ့စာတင်ကြီးဥမှုညူတို့နဲ့တခြားလူသမားတချို့ပဲကျွဲနှွားတွေပါပြက်စီဆုံရှုံချလိုက်တော့တယ်။ဥပယုံနဲ့ဒေါ်တိုင်းချုံတို့မှညာမွေးတယောက်မီးလောင်ရအတွင်ကိုပါသွားပြီလို့တတ်မှတ်ပြီးမြားစွာယူကြုံမြာဖြစ်နေကြတယ်။နောက်ထပ်တစ်ပတ်ခန့်ကြာတဲ့ချိန်မှာတော့ဒေါ်တိုင်းချုံမှထူးထူးဆန်းဆန်းအိမ်မက်တစ်ခုကိုမြင်မှန်းလိုက်တော့တယ်။အိမ်မက်ထဲမှာညာမွေးကိုပြန်တွေ့ရတယ်။အမေကျမကအရင်ဘဝရှိခဲ့တဲ့ဝတ်ကြွေကိုဒီဘဝမှာလာခဲ့ရတာပါအခုတော့တမီးရဲ့ဘဝဟောင်းကိုပြန်ရောက်သွားခဲ့ပါပြီအမေနဲ့အဖေကျမကိုတွေ့ကြနေဆိုရင်အတူတာကြောက်ထဲကကိုလာခဲ့ပါအဲဒီကြောက်ထဲမှာရှိတဲ့ကိုကိုနေမောင်နဲ့ဆရာကြီးဥပန်ကောင်တို့သိကြပါတယ်အမေတို့လာရင်တော့သူတို့နည်းကိုပါခေါ်လာခဲ့ပါနော်တခြားလူတွေတော့ဘယ်သူမှမသိပါစေနဲ့အမေတို့လာရင်ပြောစရာမှဆရာကြီးကိုပြောပြပါမယ်အဲလိုပြောဆိုပြီးတော့ပြန်ပြောင်းသွားလိုက်ရောလေအဲရီအိမ်မက်ချောင်းကိုဥပယုံကိုပြန်ပြောပြတဲ့အခါသူလည်းအဲလိုကဲတော့အိမ်မက်မက်ချောင်းပြန်ပြီးတော့ပြောပြလိုက်ရောလေအဲရီနောက်မှာတော့နေမောင်နဲ့ဥပန်ကောင်တို့ကိုခေါ်ပြီးတော့အတူရာချောင်းရှိရာကိုတစ်ခေါက်ပြန်သွားကြလိုက်ရောလေအတူရာချောင်းတွင်းကိုရောက်တဲ့အခါဥပယုံနဲ့ဒေါ်တိုင်းချုံတို့မှာညာစွာထိတ်လန့်ကြောက်ရွံ့နေကြတယ်ဘာမှမကြောက်ကြပါနဲ့ဒီနေရာကမြောင်မွေးရဲ့အရင်ဘဝနေရာဟောင်းဟင်နေရဟောင်းဟုတ်လားနေမောင်ဟုတ်ပါရဲ့မီးဆုံရှင်မဘဝတော်ကတူနေခဲ့တဲ့နေရပဲရှိမှကူပေါက်တခုရှိရလေအဲ့ဒီကူပေါက်ထဲမှာသူ့ကိုတွေ့နိုင်နေအဲ့လိုပြောပြီးတော့နေမောင်ကရှိမှဥဆောင်ပြီးတော့ခေါ်သွားလိုက်တော့တယ်ကူပေါက်ဝါကိုရောက်တဲ့အခါစကားပြူတောင်ဖို့ဖို့အရင်တွေ့ရတယ်စကားပြူတောင်ဖို့ဖို့တွေ့တဲ့အခါနေမောင်နဲ့ဥပန်ကောင်တို့နှစ်ယောက်ကကရုံးလိုက်တဲ့အခါနောက်မှလိုက်လာတဲ့ဥပုပ်ယုံနဲ့ဒေါ်သန်းချုံတို့ကပါကရုံးကြလိုက်တော့တယ်ကျွန်တော်တို့မီးဆုံရှင်မနဲ့တွေ့ရအောင်လာခဲ့ကြတာပါဖဖို့ဘူးတဲ့ဝင်သွားရင်သူနဲ့တွေ့ရပါလိမ့်မယ်အရင်ဘဝဟောင်းကဝေကျွေးကိုဆက်ပြီးပြီဆိုတော့သူ့ရဲ့ဘဝအတွက်ကိုပြောင်းနေပြီပေါ့အဲလိုပြောတဲ့အတွက်လေးယောက်သာဂူတွင်းကိုဝင်လာကြလေတယ်ဂူကြီးတစ်ခုလုံးမှာရခဲတစ်ခေါက်ကလာတော့ကလို့တိတ်ဆိတ်ငြိမ်တန်းနေတော့လေအနောက်ရှက်တွေတော့မတွေ့ရတော့ဘူးအတွင်ပိုင်းကိုရောက်တဲ့အခါချောကလက်ပေါ်မှာမီးဆုံတက်တွေနဲ့တဝင်းဝင်းတလန်းလန်းတောက်ပလေးရှိနေတဲ့ဗရန်များကြီးကိုတင်ထားပြီးသူတို့ဘက်ကိုကြောက်ခိုင်းကညီသက်စွာထိုင်နေတဲ့မီးဆုံရှင်မကိုတွေ့ရတယ်။နောက်မှကြေးစံကပဲရခဲတွေ့နေကြဖြစ်တဲ့မြောင်မွေးရဲ့ပုံစံမျိုးမဟုတ်ဘဲလှပဖွံ့ဖြိုးရရှိတဲ့ကိုယ်ခန္ဓာအချို့စားတိုင်းရှင်နေတာ။သူတို့ရောက်ရှင်နေမှန်းသိတော့မီးဆုံရှင်မကတဖြည်းဖြည်းနဲ့လှိမ့်လာတယ်။ဟမ်မြောင်မွေးလည်းမဟုတ်ပါလား။သူတို့မြင်လာရတဲ့မျက်နှာမှာအကြီးတန်လာတဲ့မြောင်မွေးမျက်နှာမျိုးမဟုတ်ဘဲလှပချုံမော်တဲ့အမျိုးသမီးတဦးရဲ့မျက်နှာမျိုးဖြစ်နေတယ်။ညာမွေညာမွေပဲမလဲဟိအမေရဲ့သမီးညာမွေကကျမပါပဲအမေရဲ့ဟင်ညာမွေကဘလို့ကနေဘလို့ဒီလိုချောမောလှပသွားတာလေအရင်ညာမွေက
จม้าเวจุยตะคู่แต่ปีเสียอะไรขนาดกูบ้าตุลบาริโอมิลาวได้ตัวเงี้ยมิลูมิลาวขันทาร์เรยูซินเองามิวเน่ลูบัวยาวเคบีบัวพยองโนเล่เวจุยแก่ชีเดตายมิลาวขยาบีบัวพยองเงียราวาอะคู่ทะลุบัวบลูปยาลาราเล่จม้ากะมิซงชิมาบัวรงะเจ๊ะจ๋าอาทอมูเรชีเล่นอกบิโรมิซงดะบรันมายะซวาริโอเลยาทาเรอะราจองเสียยามะเวจุยกันกอนาเนบัวฮองกะมันเนปุ่ยเยยุ่ยหีมิโอเปียนยาเกราวาดัดดาเพตตะมียอะเมโรเนเปียนไลตอลายิจม้าบอมาอะเผโรเมโรเยเจซูริอะมายชิบาเรดีเจซูริโอเลจม้าไม่บาวดาบิเมจม้ารออะเมโรเนเปียนไลโลมะยาโรวูจม้าตั่วเซมกานผิดจาบาเนอะเมโรตุ่ยเจนโลชิงจม้าลาตุ่ยโลยาดะโลအရေးကိစ္စရှိရင်လေကျမစီကိုလာလို့ရပါတယ်။နောက်ပြီးအဖေကိုမလိုက်ပြစီ။ဘာများလဲသမီးရဲ့အဖေကိုတခါခေါ်သွားပြီးတော့ပြခဲ့တဲ့တမွေးပေကြီးဟာသူ့ရဲ့တက်တန်းကုန်ပြီးမကြခင်မှာတစ်ချက်ပင်ဘဝကိုရောက်တော့မေ။အဲ့ဒီတမွေးပင်ကြီးကိုရရင်အဖေတို့အမေတို့တသက်မစင်းရတော့ဘူး။အဲ့လိုမှကြတော့ဥပယုံကခေါင်းကြီးပြယုံခေါင်းကြီးပြလိုက်လို့ရတယ်။သူ့အမူအရာတော့ချစ်လာတဲ့တမေးတယောက်လုံးဆုံရှုံခဲ့ရပြီးမှတော့တမွေးပင်ကြီးကိုလည်းစိတ်ဝင်စားဟမ်းမရှိတော့ဘူး။နောက်ပြီးဆရာကြီးစီမှာကိုနီမောင်ပေးထားတဲ့ရွှေသစ်တာရှိတယ်မဟုတ်လား။ရှိပါရဲ့ကွယ်တင်ထားပါရဲ့။အတွင်းမှာအဟိဗလာဆက်ရရဏကဘာဆက်ဓကကလကျန်၃ဆောင်ရှိရလေ။ဒီကျန်တွေကိုအများစုအတွက်အသုံးပြုပေးပါတော့ဆရာကြီး။ကောင်းပါပြီကွယ်။ကိုနီမောင်ကိုဘလို့ဆုံးဖြတ်ပါလေ။ကျွန်တော်ကဗာများဆုံးဖြတ်ပိုင်ခွင့်ရှိလို့လေ။ညာမွေးရမနေ့ပွင့်ဘဝကိုပြောင်းပေးမယ်။ကျွန်တော်ကကိုရှိမဘောင်ပြောင်းတာမှမဟုတ်တာကံတိုင်းမဲ့နေရတော့မှာပေါ့ကိုနီမောင်ရေကိုရှိမဘောင်ကပြောင်းမရောက်တော့လေကိုနီမောင်ဟာကိုရှိမမဲ့ကျမသိနေရပဲလေဒီတော့ကျမနဲ့ပဲအတူတူလာနေပါလားဟမ်ကျွန်တော်ကဒီမှာလာနေရမယ်ဒီလိုမဟုတ်ဘဲနဲ့မနေ့ပွဲကကျွန်တော်နဲ့လိုက်နေရောပို့ပြီးတော့မကောင်းဘူးလားကျမကလူများကြမှာနေလို့မသင့်တော်တော့ဘူးကို့ကိုထိပါစော်ကားလာလို့လေတိမခံနိုင်ရင်တစ်ဖက်သားဒုက္ခရောက်လိမ့်မယ်ဒီတော့ကိုနီမောင်မဲကျမနဲ့လာနေပြပါတော့ကျမတို့နေရာဘဝကကိုရွှေမောင်မန်နေပွင့်ဘဝတော့ကလေဂျားလူတွေနှောက်ရှက်လို့ချစ်လျက်နဲ့တေကွဲကွဲခွေရတယ်ညာမွေးပွဲရောက်တော့လေအခုတို့ကံကြွေးချောင်မစုံပြေးရဘူးအခုတော့ကျမတို့နေရာအေးအေးဆေးဆေးနေခွင့်ရပြီဆိုတော့ကိုနီမောင်လက်ခံမယ်မဟုတ်လားရေကျွန်တော်လာနေတော့ရောဖို့ဖို့ကလက်ခံမှာမလားဖို့ဖို့ကဒီမှာအမြင်မနေပါဘူးစကားပြောတောင်မှာပဲနေတာပါကိုနီမောင်အเจ้าကိုလည်းပြောပြပြီးတော့ဖဖို့စီမှာခွင့်ပန်ထားပြီးပါပြီ။ဒီလိုဆိုတော့လဲဝါတာစီရပေါ်မနေပွေရေကိုလဲမနေပွေနဲ့မခွဲချင်ပါဘူး။ဒီတော့ရွာကိုပြန်ပြီးတော့အမေအတွက်စီစဉ်စရာရှိရလေးတွေစီစဉ်ပြီးပြန်လာခဲ့ပါမယ်။ဒီစကားကြားရတာမနေပွေဝါတာလိုက်တာမောင်ရေ။ကိုရိုနီယောရဲ့ဖြစ်ကလည်းစမ်းကြရဲ့နော်။ဘဝတွေခြားခဲ့ပြီမဲ့အချစ်ကမခြားခဲ့ဘူး။စစ်မှန်တဲ့အချစ်ကြောင့်လဲအခုလိုစုံစည်းခွင့်ရခဲ့တာပဲဖြစ်မှာပေါ့နော်။အဲလိုပြောလိုက်ရမင်းနေပွင့်ရပြုံးပြီးတော့ခေါင်းကြီးပြန်လေးတယ်အဲ့ဒီနောက်သူတို့တွေ